저기 MMA 막 저런 게 막 무슨 이때 미니샤 막 아빠스 뭐 병이 이제 그렇게 야 야구 해주 말에 네 말로 저거와 이 아이언아 아이언 시즌 프로페서 se a mala na mexa toda mala na mexa com um pico lá ninguém não tem não só durante a season de massacre não então do ano de futuro ali na durante a season de massacre não mas na hora quando ele na hora de dar de dar ali a hora de dar ali e a hora de dar ali e a hora de dar ali ကမ္ဘာပူဇော်အနေနဲ့ကျွန်တော်ဆရာရဲ့ biography လေးကိုဒီနေ့တော့ပြောပြချင်ပါတယ်ဆရာဆိုလို့ဆိုလို့ရှိရင်ကျွန်တော်ဒီ Department of IRK Asia ဆိုတော့ Islamic Revealed Knowledge and Human Science Department မှာ Assistant Professor ဖြစ်ပါတယ်ကျွန်တော် IIM International Islamic University မှာပြီးတော့ဆရာဆိုလို့ရှိရင် Global Community Club ရဲ့ Advisor အရောက်ဖြစ်ပါတယ်ပြီးတော့ဒီMyanmar Intellectual Forum မှာလည်း President ရောင်းနေတဲ့တောင်းလို့လည်းပတ်ဖို့ရဖြစ်ပါတယ်။ဆရာရဲ့ဆရာရဲ့ပညာရေးဘက်ကောင်းနေတဲ့1980ခုနှစ်မှာကမရှင်နဲ့ရန်ကုန် University မှာ BSc ပြုလုပ်ရရှိခဲ့ပါတယ်။ထို့နောက်မှာတော့1988မှာ BA Science နဲ့ Doctor ကိုတက္ကသိုလ်ရန်ကုန်ပြုလိုက်မှာဆရာက BA ကိုရရှိခဲ့ပါတယ်။ထို့နောက်မှာတော့ကျွန်တော်ဒီ Master ဘွဲ့ကိုဒီInternational Islamic University in Shama Usuludi ne Cooperative Religion ဆိုရဲဖီမာဆရာမာစာဘွဲ့ရော PhD ဘွဲ့မှာတော့2013မှာမာစာဘွဲ့ရော2018ခုနှစ်မှာဆရာရရှိခဲ့ပါတယ်ဆရာရဲ့ဒီ experience တွေနဲ့တော့1988နဲ့1996မှာ UN World Food Program မှာ Professional Staff တွေနဲ့ Italy ကရောမူမှာအဲကျွန်တော်ဒီ Central Asian country နဲ့အနေနဲ့အဲ Central Asian country နဲ့ Africa ရဲ့ Asia ရဲ့နိုင်ငံတွေကိုပူဇော်ပြုနေတဲ့ဆရာတောင်းယူခဲ့ပါတယ်1998ကနေ2006မှာကျွန်တော်ဒီဒါဝူကုလုံပေါ့ကျွန်တော် Islamic University မြန်မာမှာဆရာက lecture ပြခဲ့ပါတယ်ဒီနောက်ပြီးတော့အဲ့ဒီအချိန်မှာအဲ့ဒီအချိန်တွင်းမှာဆရာဆိုလို့ရှိလို့ရှိရင်ကျွန်တော်ဒီJamia to Kulaba Islam Jama hai Secretary General ni phir le 2006 down ke ba tu na ma lo sia di 2006 ka ni sa lo yaku chei di to IRK Asia Islamic Revealed Knowledge and Human Science Department ma assistant professor ni le shi down tan saung lo sia ko sia ka phit ba de ni sia pyo me chaw ya lo di consequence of hate bladder and suspense we have tied in sia ပြောကြပြီးတော့ကျွန်တော်ပြန်ပါမယ်ဆက်။ بسم الله الرحمن الرحيم السلام عليكم ورحمة الله وبركاته أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم يا أيها الذين آمنوا اجتنبوا كثيرا من الظن إن بعض الظن إثم ولا تجسسوا ولا يغتب بعضكم بعضا أيحب أحدكم أن يأكل لحم أخيه ميتا فكرهتموه واتقوا الله إن الله تواب رحيم ये दाची नहीं जा रहे इस्लाम दाल नाम मुसलमान ये दाल नहीं जा रहे इंशाल्लाह ताला चुनाव दिने स्वेले दिन जा में टॉपिक आ रहा कॉन्सिक्वेंसेस ऑफ हेट ब्लंडर सस्पेंस हो गए टॉपिक पे मालूम भी हो या मत सोई ना अमाउ अमाने တန်တရားတို့ရဲ့ဤကုန်းဆိုတဲ့ topic နဲ့ကျွန်တော်ပြောကြမှာဖြစ်တယ်။အဲ့တော့ဒီ topic နဲ့ခိုင်းကြည့်တဲ့ဂျမ်းမြတ်ကုရ်အန်ရဲ့အာယတ်တော်နောက်ပြီးတော့ဟာဒီသ်တော်ဒါကလည်းအဖြစ်ဒီ contemporary period မှာဒီနေ့ကျွန်တော်တို့
جو نتوي نياري لو ميو ميو بادا توي توي چيني ميو ميو دي ني بتت بي لو جي تو ماري بادا دياري سوما تنا دي ني چنو ني كو كا دي ني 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 تين بيا بو شي اديكا يوي چيك كا سجاوا سجاوا دا لوكا جي ني دي كبا جي توي نا နေထိုင်ကြတယ်လူသားတွေအားလုံးတမိတဖကလည်းဝေဖွာသက်ဆင်းလာပြီဖြစ်တယ်အဲ့တော့ဒီလူတွေဟာမိမိတို့ရဲ့တတားရှိသမျှကာလပတ်လုံးအေးချမ်းသာရဆိုလဲနေထိုင်ပြီးတော့လူသဘာဝအရမိမိတို့ရဲ့အတွင်းမနောစိတ်တွေမှာဖြစ်တဲ့အမုန်းတရားအမားတရားတန်တရားတွေဒါတွေဟာလူဆိုတဲ့အတိုင်းမဖြစ်မနေသူရဲ့အတွင်းစိတ်မှာအော်တူဖြစ်လာတဲ့သဘောတရားတွေဒါတွေကြောင့်ဒီနေ့ကျွန်တော်တို့ကြုံတွေ့ရတဲ့ဒုက္ခတွေအဲလိုဖယ်ရှားပြီးတော့အေးချမ်းသာရတဲ့ဒီလောကကြီးကိုပြန်အောင်သွားနိုင်မယ်ဆိုတာမူတည်ပြီးတော့ပြည်ရွယ်ပြီးတော့ဒီနေ့ကျွန်တော်တို့လည်းဒီအကြောင်းလေးကိုပြန်ပြဆွေးနွေးတော့ဖြစ်တယ်အဲ့တော့ဒီမှာကျွန်တော်တို့အဓိကပြောချင်တဲ့ဒီကျမ်းမြတ်ကုရ်အန်ရဲ့လမ်းညွှန်မှုကလည်းခုနကကျွန်တော်ပြောခဲ့တဲ့အမုန်းအမားနဲ့စံတရားဆိုတာလူတွေမှာမထားတဲ့ဘူးဆိုတော့အလ္လာဟ်ရှင်မြတ်ကမိတ်မှထားတယ်။ ਇਜ တနေဘူးကစီရယ်မင်းအစွန်းအရာရာတိုင်းအရာရာတိုင်းကိုအတင်တို့ကမိမိတို့ရဲ့အတွေးမှာဒါတမျှအပေါ်မှာမဟုတ်ဘူးပြီးတော့ထင်ကြတယ်တွေးကြတယ်ပြောကြတယ်အဲ့ဒီလိုမလုပ်ပါနဲ့တဲ့ဝဂျစ်တနေဘူးဆိုတာရှောင်ရှားကြဒီနေရာမှာ ਇਜ တနေဘူးဆိုတာအဘိလူလေဆိုတော့အချို့ချို့တော့အတင်တို့ရဲ့အတွေးပေါ်တယ်ထင်မှတ်တဲ့အကြောင်းအရာအမားရင်းနေဖြစ်ပြီးတော့အပြစ်ထိုက်တယ်အင်းနာပါဒဇန်ဣစ်နောက်ပြီးတော့အလ္လာဟ်ရှင်မြတ်ကပြောတယ်ဝလာတဂျက်ဆဆုသူများတွေအတွင်းရေးတွေကိုလိုက်ပြီးတော့စုံစမ်းထောက်လမ်းမှုမလုပ်ပါနဲ့တဲ့ဝလာယက်တဘါဒူဘတ်တရားကိုစိတ်တော့ခရောက်ဒုက္ခရောက်အမုန်းပွားအောင်မလုပ်ပါအဲ့ဒီလိုလုပ်မယ်ဆိုလို့ရှိရင်တဲ့အပြစ်ကမဖြစ်ဘူးအယုဟိပ္ပအဟတုကိုအတင်းတို့လိုလားသလားတဲ့အတင်းရဲ့တေဆုံးသွားပြီးတော့အကိုညီရဲ့အသားကိုစားရတယ်အတူတူပဲဖြစ်အဲ့တော့တဏှာဖြစ်ပြောရမယ်ဆိုသူများရဲ့အတွင်းအကြောင်းတွေသူများရဲ့ဟာလာမတိစေခြင်းတဲ့အကြောင်းတွေကိုကျွန်တော်တို့အနေနဲ့တိအောင်လုပ်မယ်ပြီးရင်တခြားသူတွေကိုပြန်ပြောမယ်တဏှာဖြစ်တော့အရဘီလိုဂျီပါလို့ပြောဥဒူလိုတော့ဂျီပတ်လို့ပမာဏတော့အတင်းပြောတော့အတင်းပြောတဲ့အတွက်ကြောင့်ဒီနေ့ကျွန်တော်တို့မှာကြုံတွေ့ရတယ်အဲ့ဒီလိုဖြစ်မဲ့ဆိုရင်ဂျမ်းမြတ်ကုရ်အန်ထဲမှာမိန့်ထားတယ်အဲ့ဒါဟာအတင်းဟာမိမိရဲ့တေဆုံးသွားပြီးတော့ညီကိုရဲ့အသားကိုစားရတဲ့အတူတူပဲဖြစ်ဖကရီတူမူဟိုအလ္လမတ်ယွန်ဇီယာကောင်းဘရူဝတ်တာကိုစားမှာအဲ့ဒီအတွက်ကြောင့်ကျွန်တော်တို့အနေနဲ့ဒါကိုယူဆိုင်ပြီးတော့ရှောင်ရှားဖို့အတွက်လိုအပ်တယ်အဲ့တော့ဒီနေရာမှာကျွန်တော်တို့အခုပြောချင်တဲ့အဓိက topic ဖြစ်တဲ့အမုန်းရဲ့အမားရဲ့တန်တရားဒါကိုကျွန်တော်တို့ဘယ်လိုနားလည်သဘောပေါက်အဲ့တော့အမုန်းဆိုတဲ့သဘောကဘယ်ကဖြစ်လဲဆိုရင်တရားကိုတရားမကျင့်တဲ့ရန်လိုတဲ့အတွက်ကြောင့်ဖြစ်တဲ့သဘောရှိတနည်းအားဖြင့်အတွင်းစိတ်ထဲမှာမုန်းနေဆိုရင်သူ့ကိုမလိုလားတဲ့သဘောကိုပြရန်လိုတဲ့စိတ်ဖြစ်နေတာဖြစ်ရန်လိုတဲ့အတွက်ကြောင့်မဟုတ်အဲ့ဒီလူကိုကျွန်တော်အနေနဲ့မြင်ပြတယ်မတွေ့ကျွန်တော်မသိကျွန်တော်မပြောချင်တော့အဲ့ဒီစိတ်ကိုဖြစ်တတ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်အနေနဲ့မတွေ့ချင်မသိချင်မပြောချင်တဲ့လူကဆက်ပြီးတော့ကိုယ့်ကိုကြည့်ချင်ပြောချင်လာရင်အဲ့ဒီလူကိုရန်လုံးချင်ရန်ဝူးချင်တဲ့သူ့ကိုရက်ဆက်ချင်တဲ့စိတ်တွေကိုယ်နှလုံးသားထဲမှာပေါပေါက်လာတာတွေ့ရတယ်။အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကစိတ်ခက်တာစိတ်ခက်တာလာတဲ့ကမ္ဘာဒါကြောင့်စိတ်ခက်တာငါ့ချစ်ရဒီလူကငါ့တဲ့ငယ်တဲ့လူဖြစ်တဲ့ငါ့တဲ့အစဉ်သာနေတဲ့လူဖြစ်တဲ့ငါမတွေ့ချင်တဲ့လူဖြစ်တဲ့ငါမလိုချင်တဲ့လူဖြစ်တဲ့မိမိစိတ်ထဲမှာအကယ်လို့မိမိနေရရှိတဲ့ပါဝါရှိတဲ့မာနရှိတဲ့ဆိုရင်မိမိရဲ့ဘုံကပုံပြီးတော့ဝါးများလာပေးရအဲ့ဒီကကြာဘာဖြစ်လဲမိမိပါဝင်ခြင်းကိုအဲ့ဒီလူတွေအကုန်လုံးကိုဒိဋ္ဌိရှိတဲ့စိတ်ဖြစ်တယ်အဲ့ဒီကမှာဘာဖြစ်လဲရှစ်ဆက်ပြီးတော့အမုန်းနဲ့ပတ်သက်တဲ့ဖြစ်မှုတွေကိုလူတွေကကျူးလွန်တယ်အဲ့ဒီအတွက်ကြောင့်ဘာဖြစ်လဲတယောက်ကိုတယောက်ကိုတိတယောက်ပြိုင်တဲ့သလိုတွေဖြစ်လာတယ်တခါတခါကြာလို့ရှိရင်မိမိကအလိုလိုလုံးဆောင်မှုတွေစိတ်ထဲမှာဖြစ်လာဒီလူကိုတွေ့လာတဲ့ငါရိုက်ချင်ဒီလူကိုတွေ့လာတဲ့ငါတတ်ချင်စိတ်ထဲမှာအဲ့ဒီစိတ်ဖြစ်လာ
ไอ้รูปผิดแต่กาจ้ะတော့บ่ผิดเลยตะอู้จิ้นผิดไปซิตะพั่วจิ้นผิดไปซิบาดาตะอู้จิ้นผิดไปซิหนูမျိုးตะอู้จิ้นผิดซิအယောင်မထူတဲ့လူတွေအတွက်အမဲကအပြူပေါ့ဟာလားဘုရားဘာသာကအစ္စလာမ်ကိုအစ္စလာမ်ကနေပြီးတော့ဟိန္ဒူဘာသာကိုဒါမှမဟုတ်လို့ရှိရင်အပေါ်မှာအမေရဒီကိုရင်ကြားထဲမှာတယောက်နဲ့တယောက်မကျေနပ်ပြီးတော့တိုက်ခိုက်ခြင်းနဲ့စိတ်ဖြစ်အဲ့ဒီလိုအသာကြတော့စပြီးတော့ဆဲမယ်ပြောမယ်ကိုတိလက်ရောက်တိုက်ခိုက်မယ်တပ်ဖြတ်မယ်မိရှို့မယ်အဲ့ဒါတွေကဇက်တိုက်ဇက်တိုက်ဖြစ်လာတဲ့သဘောတွေရှိတယ်အဲ့ဒီကမှဘာတွေဖြစ်လဲသူ့ကိုတပ်သူ့ရဲ့ပစ္စည်းကိုမိရှို့သူပိုင်တဲ့ဟာလားအဖွဲ့အစည်းသူပိုင်တဲ့ဘာသာရေးဆိုင်ရာအဆောက်အအုံဒါတွေအကုန်လုံးကိုမတရားတစ်ဖြစ်သိမ့်ပိုင်မယ်မိရှို့မယ်ဖြတ်စည်းဖြစ်ဒါတွေကအမုန်းတရားတွေတော့ဖြစ်တယ်အဲ့တော့အဲ့ဒီအတိုင်းပဲအဲ့ဒါကပသက်နဲ့တယောက်နဲ့တယောက်ဟာလားမျက်မြင်ကိုတွေ့ပြောဆိုရုံနဲ့မကောက်ဒီနေ့ကကမီဒီယာခေရောက်မီဒီယာတိရောက်လာတဲ့အခါကျတော့ဘာဖြစ်လဲဆိုတော့လူတိုင်းလက်ထက်မှာလက်ဖုန်းရှိနေတယ်။လူတိုင်းလက်ထက်မှာ you can access to Facebook တွေရှိတယ် Twitter တွေရှိတယ် email တွေရှိတယ်။အဲ့ဒီကမှာဘာဖြစ်လဲဆိုတော့အဲ့ဒီကနေတဆင်တက်ပြီးတော့မိငုံငါတတ်မယ်။မိငုံငါဒုက္ခပေးမယ်။မိမိသားစုကိုငါထောင်လဲထက်ညာဆက်မယ်ချင်းချောက်စောင်းထင်မမှန်စကားတွေပြောမယ်။အဲ့ဒီခါကျတော့ဘာဖြစ်လဲဆိုလို့ရှိရင်အဲ့ဒီလိုလုပ်တဲ့အခါမှာအဲ့လိုပုံဆက်ခံရတယ်ချင်းချောက်ခံရတယ်မိမိရဲ့စိတ်ကတော့ကောင်းတာဖြစ်ပြန်စင်းလာကြည့်ကျွန်တော်လည်းနေတယ်ခင်ဗျားလည်းခင်ဗျားမှအင်အားရှိတယ်ပါဝါရှိတယ်ကျွန်တော်မှအင်အားမရှိဘူးပါဝါမရှိဘူးလူသားတစ်ယောက်ချင်းအနေနဲ့ကိုယ့်ကိုယ်ကိုပြန်ပြီးတော့ကိုချင်းစာစဉ်းစားကြည့်ကျွန်တော်ကိုချင်းချောက်ကျွန်တော်ခံစားရကျွန်တော်စိတ်ထဲမှာဘယ်လိုဖြစ်နေလဲဆိုတာနည်းနည်းလေးတော့ကိုချင်းစာလေးစီအဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်အပြစ်မရှိအပြစ်ရှာပြီးတော့ခံစားရတဲ့ရှင်ထဲမှာတသိမ့်သိမ့်နဲ့စိတ်ဒုက္ခရောက်လာတာလူသားပဲအဲ့ဒီလိုဖြစ်တဲ့အဲ့ဒီခါကျတော့ဘာဖြစ်လဲဆိုတော့နောက်ဆုံးမရတဲ့နောက်ဆုံးမှမတက်နိုင်တဲ့နောက်ဆုံးမှရှိတာနဲ့ပြန်ပြီးတော့လုပ်ချင်တဲ့စိတ်တွေဖြစ်တဲ့အတွက်တံပြန်တိုက်ခိုက်မှုတွေဖြစ်တယ်။အဲ့ဒီတံပြန်တိုက်ခိုက်မှုတွေကလူလူချင်းတိုက်ရုံနဲ့မကဘူး။ဒီနေ့အင်တာနက်ပေါ်မှာကြီးလာရှိတယောက်ကစရည်တယ်နောက်တယောက်ကအနောက်ကပြန်ရည်တယ်နောက်တယောက်ကအနောက်ကပြန်ရည်တယ်ရည်နေတဲ့လူကအနောက်ကထောက်ခံတဲ့လူတွေကအရှိကလူကဘာရည်ရွယ်ချက်နဲ့ရည်လဲဆိုတာကိုသူ့အနေနဲ့ဘာမှမသိရန်တမ်းပြီးတော့ခုနပြောခဲ့သူတွေအဲမဲမြင်နေဆိုလို့ရှိရင်ဟာချဆိုတဲ့ပုံစံမျိုးနဲ့ဖြစ်အဲ့ဒီဟာတွေကဘာဖြစ်လာလဲလက်တွေ့စာတွေ့ပေါ်လက်တွေ့ပေါ်ဗီဒီယိုနဲ့အတွေ့ပေါ်တိုက်ခိုက်မှုတွေဖြစ်လာတဲ့အတွက်ကြောင့်မလို့အလွန်မှပဲခံစားရတဲ့လူတွေကစိတ်ထဲမှာတောကတွေဖြစ်တယ်နောက်ပြီးတော့စိတ်ပိုင်းဆိုင်ရာချွေးချက်တွေဖြစ်တယ်တနည်းအားဖြင့် emotional ဖြစ်လာတယ် trauma တွေဖြစ်ခံစားမှုတွေကတအားကိုများတာဒါတွေကိုနားလည်ပြီအရိကမှာဘာဖြစ်လဲဆိုလို့ရှိရင်အခုနောက်တော့ကဲဒါကျွန်တော်တို့နိုင်ငံတိုင်းနိုင်ငံတိုင်းမှာဖြစ်တတ်တဲ့သဘာဝကိုကျွန်တော်ရှင်းပြပြဒီနေ့အမေရိကတို့လိုယူရိုပတို့လိုအင်္ဂလန်တို့မှာဖြစ်တယ်ဆိုရင်တယောက်နဲ့တယောက်တစ်ခွက်နဲ့တစ်ခွက်ရံဖြစ်ကြပြီးအုပ်စုလိုက်တိုက်ကြပြီးဆိုလို့ရှိရင်နိုင်ငံမှာငြိမ်းချမ်းမှုကိုအဓိကလိုအပ်တဲ့အစိုးရတွေကလည်းချက်ချင်းဝင်ပြီးတော့ဒါတွေကိုတားဆီးတာကျွန်တော်တို့တွေ့ရတော့အစိုးရနဲ့ရဲတပ်ဖွဲ့တွေကဝင်ပြီးတော့တားတဲ့အခါမှာလူထုကပြန်ပြီးတော့အဲ့ဒီရဲတပ်ဖွဲ့တွေကိုပြန်လည်းတိုက်ခိုက်တာကိုတွေ့ရဒါကတော့ internationalized universal truth အနေနဲ့ကျွန်တော်သင်ပြတနည်းအားတနိုင်ငံနဲ့ကိုကွပ်ပြီးတော့ကျွန်တော်သင်ပြနေခြင်းဟုတ်အမှန်မှန်ကအစ်လိုအမျိုးပြဿနာတွေဖြစ်လာပြီဆိုလို့ရှိရင်အစိုးရနဲ့အစိုးရရဲ့တာဝန်ခံမှာရှိတဲ့ပြည်ထောင်ဝန်ကြီးဌာနတို့ရဲတပ်ဖွဲ့တို့မှာအထူးပဲတာဝန်ရှိပြီးတော့ဒီပြဿနာကိုအချိန်မီထိန်းဖို့နိုင်ဖို့အတွက်ကိုလိုအပ်တယ်အဲ့ဒီလိုမဟုတ်ဘူးဆိုလို့ရှိရင်အဖွဲ့အစည်းတစ်ခုလုံးအမုံအမှန်နဲ့တန်တရားဆိုတဲ့အကြောက်တရားတွေရဲ့လွန်မှုမှုဟာနေရာတိုင်းနေရာတိုင်းမှာခံစားနေရရှိသွားတော့အနောက်သွားတော့မနဲ့နေနေညနေနေလက်ချိန်မှာငါ့ကိုရန်သူကလာပြီးတော့တိုက်ခိုက်မယ်ဆိုတဲ့အကြောက်တရားတွေကလောမှုနေတဲ့အတွက်လူတွေကအဲ့ဒီနေရာမှာနေဖို့အတွက်လုံခြုံမှုမရှိတော့တဲ့အတွက်ကြောင့်အဲ့ဒီမှာဘာဖြစ်လဲဆိုလို့ရှိရင် migration လို့ခေါ်တဲ့တနေရာကနေတနေရာကိုဟိုထွက်ပြေးတဲ့ကိစ္စတွေဖြစ်လာတယ်နောက်ပြီးတော့ internally displaced ဆိုတဲ့ဟာလာမိမိနိုင်ငံတွင်းမှာကတမျိုးကလည်းတမျိုးကိုတိမ်းရှောင်ပြီးတော့ထွက်ပြေးရတဲ့အဖြစ်တွေနဲ့ကြုံတွေ့ရတွေ့ရအဲ့ဒီလိုဖြစ်တဲ့အခါမှာဘာဖြစ်လဲဆိုတော့တနင်္ဂနွေတွင်းထဲမှာနေတဲ့အချိန်လုံးကမိသားစုတက်ဖို့ဘာသာကွဲတော်များနဲ့ချစ်ချစ်ခင်ခင်နေကြတဲ့အုပ်စုတွေကဒီနေ့နှစ်ချမ်းကွဲသွားတာကိုတွေ့ရတယ်။အဲသူတို့ကတော့ဘယ်အုပ်စုလဲဘာသာသူတို့ကတော့ဘယ်အုပ်စုလဲဘာသာဆိုပြီးတော့အဲ့လိုကွဲပြားသွားတာကိုတွေ့ရတယ်။အဲ့တော့နှစ်ထောင်နဲ့ချီပြီးတော့အချမ်းဆိုတာနဲ့အတူတူကနေထိုင်လာခဲ့တဲ့ကျွန်တော်တို့ရဲ့လူအဖွဲ့အစည်းကြီးဟာဒီနေ့အခုနပြောခဲ့တဲ့အမုံအမတ်တန်တရားတို့ရဲ့သားကောင်ဖြစ်လာပြီးတော့ဒီနေ့ကျွန်တော်တို့ကကွဲပြားသွားတဲ့မိမိနိုင်ငံတွင်းမှာအေးချမ်းတရားမှုရှိတော့တာကိုကျွန်တော်တို့တွေ့ရတယ်။အ
အဲ့တော့အဲ့ဒီလိုယုံကြည်မှုကင်းမွက်ပြီးတော့မျောလင်းချက်ကုံဆုံးပြီးတော့ဒုက္ခကြီးတွေဖြစ်လာတာဒါပဝိညာဉ်တစ်ခုလောဟာအန္တရာယ်တွေနဲ့ပြည့်စွက်နေတာကိုတွေ့ရတယ်။တခါပြန်ပြီးတော့ခံစားရတဲ့လူတွေရဲ့စိတ်ပြည့်စည်မှုကိုလည်းတစ်ပတ်ပြန်ပြီးတော့ကျွန်တော်တို့ကြည့်ကြအောင်အဲ့လိုထက်ခါတိုက်ခိုက်မှုတွေဆက်ပြီးဖြစ်လာမလားဆိုတာကိုအမြဲတမ်းတော့ကြရညလာအိမ်နေတယ်မနေ့ကကိုဘလူလာတက်မယ်ညတကားလာဖောက်ပြီဆိုတာနဲ့ရန်လူလာအဲ့ဒီလိုတွေသူတို့ထဲမှာ trauma တွေဖြစ်ဒါအလွန်မှပဲ warning เสียကောင်းလို့ကြောက်เสียလည်းကောင်းတယ်အဲ့တော့ဘလူတွေလည်းဘယ်အဖွဲ့ကလာမှာလဲဘယ်အုပ်စုကလာမှာလဲနောက်မိမိကိုဘယ်လိုတိုက်ခိုက်မှာလဲဘာတွေနဲ့တိုက်ခိုက်မှာလဲတိုက်ခိုက်မယ်ဆိုရင်ငါဘယ်လိုခံစားရမလဲငါသားသမီးတွေကဘယ်လိုလဲငါရဲ့မိဘတွေကိုငါယူပြေးသွားနိုင်ပါအဲ့ဒီလိုစဉ်းစားပြီးတော့ညှော်လင့်ချက်ပြီးကင်းဝေးလာပြီးတော့အဲ့ဒီအတိုင်းဝိုင်းထဲမှာနေခြင်းနဲ့စိတ်မရှိတော့ဘူးအဲ့တော့အချိန်မှာဘာဖြစ်လဲဆိုတော့မိမိကိုယ်ကိုမိမိယုံကြည်မှုမရှိတော့ဘူးမိမိမိသားစုကိုယုံကြည်မှုမရှိတော့ဘူးမိမိအစိုးရနဲ့မိမိရဲတပ်ဖွဲ့ကိုလည်းယုံကြည်မှုမရှိတော့တာကိုတွေ့ရအဲ့တော့နောက်ဆုံးမှာ desperate ပေါ့လုံးဝညှော်လင့်ချက်ကင်းမဲ့တဲ့အခါကျတော့တံပြန်တိုက်ခိုက်တယ်ကလေးစားလုပ်တယ်ပြန်ပြီးတော့အဲ့တော့ဘာဖြစ်လဲကျွန်တော်တို့ရဲ့ငြင်းရတဲ့လူအဖွဲ့စီကပျက်စီးလာတာအဲ့ဒါနေဖြစ်ရတာယူကျုံးမရတဲ့ကောင်မှာအရှက်ကြီးရှက်လာပြီးတဲ့ကောင်မှာအနေခံတဲ့ဘဝလူအလွတ်အလွန်ကိုကျွန်တော်တို့အနေခံရတဲ့လူအတိုက်ခိုက်ခံရတဲ့အုပ်စုတွေကစိတ်ပြက်လာတာကိုကျွန်တော်တို့တွေ့ရတာအဲ့တော့ဒါတွေကဘာကြောင့်လဲဆိုရင်အမုန်းဆိုတဲ့အခြေခံပုံမှာမူတည်ပြီးတော့ဖြစ်တာအဲ့တော့နောက်တစ်ခုကျွန်တော်ပြောတယ်ဒီအမုန်းတွေကဘာကြောင့်ဖြစ်လဲဆိုရင်အခုနဲ့ကျွန်တော်ပြောခဲ့တဲ့အင်နာဘတ်ဒဇွန်နီအစ်စမွန်ဆိုတနည်းအားဖြင့်ကြည့်မယ်ဆိုရင်ကျွန်တော်တို့ကအကြောင်းအရာတစ်ခုကိုယူဆချက်တွေကအမှန်တမ်းယူဆဖို့ဆိုတာကတစ်ခါတစ်ခါမှမဖြစ်နိုင်ဘူး။ဒါကြောင့်လည်းကျွန်တော်တို့အုံလုံးရဲ့တွက်ချက်မှုတွေကတစ်ခါတစ်ခါကြိုက်အမားတွေဖြစ်တယ်။ကျမ်းမြတ်ကုရ်အန်ကလည်းပြောတယ် "Inna ba'da zunni ismus" မင်းတို့ရဲ့အတွေးတွေကတစ်ခါတစ်ခါအမားတွေဖြစ်တယ်။အဲ့ဒါကြောင့်မို့အကြောင်းအရာတွေကိုယက်တိပြတ်မင်းတို့မဆုံးဖြတ်နဲ့အခြေအနေကိုတိတိကျကျလေ့လာ။အဲ့တော့ဘာကြောင့်မားတာ။အမားဆိုတာဘယ်လိုဖြစ်လဲဆိုတော့ဒီနေ့ကျွန်တော်တို့ Oxford Dictionary တို့ဟာလား University dictionary တို့ကိုကြည့်မယ်ဆိုရင်ဘာတွေ့ရလဲ။လုံးလုံးလျာမိုင်းရင်းတဲ့သဘောတွေရှိတယ်။အခြေမြစ်ကမိုင်းရင်းတဲ့သဘောတွေရှိတယ်။ဂယုမမူတဲ့အတွက်ကြောင့်မိုင်းရင်းတာဖြစ်တယ်။ကျွန်တော်တွေ့နေတယ်ဒါယောက်ျားလားမိန်းမလား။ဒါပေမဲ့ကျွန်တော်ဂယုမဆက်ဘူးရမ်းသတ်ပြီးတော့ကျွန်တော်ရဲ့အတုံးလုံးကမအတုံးလုံးကြားအတုံးလုံးကိုကျွန်တော်သတိမထားပဲတုံးလုံးနဲ့ရှေ့ပြီးပဲကျွန်တော်မကြိုက်တဲ့စိတ်ဖြစ်တယ်။ဒါဘာကြောင့်လဲကိုယ့်ရဲ့ဂယုမမူတဲ့အတွက်ကြောင့်မိုင်းရင်းတာဖြစ်တယ်။ဒါကိုကျွန်တော်တို့သိရတယ်အခုနောက်တခါစိတ်ရှုပ်ထွေးနေတယ်မှန်တော့မှန်တယ်လူလဲကောင်းတယ်ဒါပေမဲ့ကိုကစိတ်ရှုပ်ထွေးနေတဲ့အခါမှာအဲ့ဒီအချိန်မှာလည်းအမားဖြစ်တဲ့အတွက်ကြောင့်ဆုံးဖြတ်ချက်တခုကိုကျွန်တော်တို့လူချက်ချင်းမချတဲ့မှာလည်းတွေ့ရတခါတခါကျဲကိုမှာကအထင်းကိုမရှိအထင်းကိုဆိုတာကပညာနဲ့ထိန်းကိုတာရှိတယ်ပဝင်းရင်နဲ့ထိန်းကိုတာရှိတယ်မိတ်ဆွေအပေါင်းအသင်းရောင်းရင်းကဘေးကနေလိုက်ပြီးတော့ထိန်းကိုတာရှိတယ်အဲ့တော့တခါတခါကျဲလုံးကြီးဖြစ်နေတယ် unilateral ဖြစ်နေတယ်ဆိုရင်အမှန်ကိုမတွေ့တတ်ဘူးအဲ့ဒါကြောင့်မလို့တယောက်တည်းဘရောမှမဆုံးဖြတ်ဖို့အတွက်ကိုလည်းအရေးကြီးတယ်မိမိကတိုင်ပင်ရလောရှင်မြတ်ကလည်းကျမ်းမြတ်ကုရ်အန်ထဲမှာမိန့်ကြားတာရှိတယ်ဝါအမရုဟုမ်ရှူရာမင်းတို့ပူပေါင်းပြီးတော့မှဆုံးဖြတ်ချက်ချတအူးတဲ့တအူးတဲ့ငါတက်တယ်ငါတိတယ်ဆိုတော့မာမနာစိတ်တင်နေငါပဲနားလဲလို့ဆိုအမားရဲ့ညာကြီးချုပ်တွေ့တတ်တာတွေ့ရအဲ့ဒါအတွက်ကြောင့်မလို့ဒီနေရာမှာအမားရဲ့သဘောလေးတွေကိုအဓိကပြောရမယ်ဆိုရင်တော့အသိပညာခင်းမဲ့မှုတွေကြောင့်မိုင်းရင်းနဲ့အမားရင်းပြန်လည်ဖြစ်စင်လို့မရတယ်မာရင်းဖြစ်တဲ့အတွက်ကြောင့်အစ္စလာမ်ဒါနနာရဲမှာကျွန်တော်တို့ကဘာလို့အဲ့လဲဆိုလို့ရှိရင်ဖလဘူလ်အိလ်မ်ဖရီဒတ်အလာကုလ်မွတ်စလင်မွတ်စလမန်နဲ့မွတ်စလမန်နဲ့ပညာကိုမဖြစ်မနေလေ့လာဖို့အတွက်လိုအပ်တယ်လို့တမန်တော်မြတ်ကအဲ့ဒီအတွက်ကြောင့်လမ်းညွှန်မှုပေးခဲ့တာရှိအဲ့တော့ခုနပြောခဲ့တဲ့အမုန်းကြောင့်လည်းအမားတွေဖြစ်တယ်အမားကြောင့်လည်းအမားကြီးတွေဖြစ်တယ်တခါတခါကျတော့တန်တရားကြောင့်လည်းအမားတွေဖြစ်တာကိုကျွန်တော်တို့တွေ့ရငါကိုသူစငါကိုသူဒုက္ခပေး။ तू မဟုတ်ရဲ့လား။ဘလူလာပြီးတော့ဒုက္ခပေးသွားတာ။ဒါကိုကျွန်တော်တို့တွေမသိ။ရမ်းတမ်းပြီးတော့အခုနပြောလို့ဒီကောင်မဲဖြစ်မှာကွာဆိုပြီးတော့ကျွန်တော်တို့ပြန်ပြီးတော့သူ့ကိုပြန်လဲတိုက်တယ်။နောက်ဆုံးကြည့်လိုက်တဲ့အခါကျတော့ तू ဒုက္ခပေးတာမဟုတ်ဘူး။ဒုက္ခပေးတာကနောက်တစ်ယောက်။အဲ့တော့အမားလုပ်ပြီးတော့ကိုကရန်ရှာတဲ့တော့ကိုပဲဒီနေရာမှာဒုက္ခရ။အဲ့တော့အဲ့ဒီတန်တရားကတခါတခါကြလို့ရှိရင်နှစ်နဲ့ချီပြီးတော့ကိန်းအောင်တက်တယ်။အတူတူပြင်းလင်းရကြရတယ်ပေါ့။အငါးယောက်ကြာနောက်မိမတစ်ယောက်လည်းများမှားလိမ့်မယ်။မာနီလေဆိုတခါတည်းမေးပြီးတော့ဘလူနဲ့မားလေတခါတည်းလိုက်သွားရှင်းအဲ့ဒီလိုမဟုတ်ဘူးမြုံနေမြုံနေမြုံနေပြီးတော့နှစ်နဲ့ချီတဲ့အခါကျတော့ပြဿနာဘယ်လိုမှရှင်းလို့မရဘူးဘုဘက်မှာနောက်မိန်းမလေးကကလေး၄-၅ယောက်ပြအဲ့တော့
တော့ဒီမိမကတော်တော်နောက်ကြတယ်အဲ့တော့အဲ့ဒါမျိုးကိုမဖြစ်လဲဆိုတော့တန်တရားကနေပြီးတော့နောင်တရရနောင်တဆိုတာကအချိန်မီရရင်တိတ်ကောင်းတယ်နှောင်းမှရတဲ့နောင်တကကြတော့ဘယ်လို့မှပြင်လို့မရတဲ့အတွက်ကြောင့်တန်တရားရှိရင်ချက်ချင်းရှင်းလိုက်တာအကောင်းဆုံးပဲဖြစ်တယ်လို့ပြောချင်တယ်အဲ့တော့အမှန်မှန်ကတော့မိမိရဲ့အသိစိတ်ထဲမှာမာယွင်းနေတာဖြစ်တယ်ဆုံးဖြတ်ဖို့အတွက်ကိုမဝမရဖြစ်နေဟေးငါယောက်ျားကမေးလိုက်သူများကဟိုစိတ်ဆိုးမလားအဲ့ဒီလိုဖြစ်တယ်အဲ့တော့အမှန်မှန်ဆိုရင်ဇာအကြောင်းရှိတန်တရားကိုဖြည့်ရှင်းတဲ့အဲ့တော့ဒီနေရာမှာကျွန်တော်အနေနဲ့ကအခုနကျွန်တော်ပြောခဲ့တဲ့ဒီအမုံအမားနဲ့တန်တရားကြောင့်ဒီနေ့ကျွန်တော်တို့ကအတိုင်းဝဲအားလုံးနဲ့မှာပြဿနာဖြစ်မီဒီယာအတိုင်းဝဲမှာတော့တရင်အတိုင်းဝဲမှာတော့စီးပွားအတိုင်းဝဲမှာတော့နိုင်ငံရေးအတိုင်းဝဲမှာတော့လူမှုရေးအတိုင်းဝဲမှာတော့ပညာရေးအတိုင်းဝဲမှာဘယ်နေရာမှာမဆိုအဲ့ဒီလိုဖြစ်နေတဲ့အတွက်ကြောင့်ပထမဆုံးအနေနဲ့ကျွန်တော်တို့မီဒီယာနဲ့တရင်အသင်းကိုကြည့်လိုက်လို့ဆိုရင်မိမိတို့ကအကြောင်းအရာတွေကိုအဖြစ်တစ်နှစ်တိတိကျကျမမှန်ကန်တာမစူးစမ်းမလေ့လာပဲနဲ့ဒီနေ့အခုနပြောခဲ့တယ်ငါ free ရေးလို့ရတယ်ဆိုပြီးတော့ Facebook ကလည်း free ဝင်လို့ရတယ်ဆိုပြီးတော့အကုန်လုံးကသိတဲ့မြတ်စိတ်ထဲမှာထင်မြတ်ကိုလိုက်ပြီးတော့ကျွန်တော်တို့ရေးတယ်အဲ့တော့သူများရေးတဲ့ဥစ္စာကိုကျွန်တော်ကမြင်လိုက်ဟာဒီနေ့ဘာဖြစ်သွားပြီဘာမှမမေးတော့အဲ့ဒီလူကိုပြန်ပြီးတော့မမေးတော့ဥမာအဖြစ်ကျွန်တော်ကပြောလိုက်တယ်အာဟိုဒီနေ့တော့ခေါင်းကဟိုကလေးမြောက်ကိုတွေ့အာကောင်းလေးနဲ့ကောင်းမလေးမြောက်ကိုတွေ့ရေးလိုက်အခုနပြောလို့သူတို့နှစ်ယောက်ကတင်မြားတယ်။ဒါမှမဟုတ်သူတို့နှစ်ယောက်ကအတွဲတယ်။အာနောက်ကနေလေဟောဒီကောင်ကြီးကပြီးတော့ပဲအစ္စလာမ်ဘာသာကတမ်းပြထားတာကိုသူတို့မျိုးအပြင်မှာတဲနေကြတယ်။နောက်တစ်ယောက်ကကွန်မန့်နေ။နောက်တစ်ယောက်ကကွန်မန့်နေ။အဲ့ဒီလိုနဲ့ကွန်မန့်နေ15ခုလောက်ဖြစ်သွား။15ခုလောက်ဖြစ်လေပြီလို့ကျွန်တော်ကပြန်ပြီးတော့ပထမဆုံးရေးတယ်လို့ဆိုတော့ဟာဒုက္ခပဲ။ငါကဒါကိုမသိပဲအထင်နဲ့ဒါဟာအတွဲဆိုပြီးတော့ငါကရေးလိုက်။ပြန်ပြီးတော့ကွန်မီတယ်ဟဲ့ကောင်ကြီးငါသားမအောင်ဘူး။ဒီကွန်မန့်လေးကမင်းရဲ့အတွဲလားမင်းရဲ့ကြီးစားလား။အစ္စတဂ်ဖီရူလ္လာဟ်ဆီယာဟီဒါကျွန်တော်ရဲ့မြမလေးပါကျွန်တော်ကဆမာကျွန်တော်ကဆမာကြီးအောက်တနဲ့တောက်ရောက်15ရောက်ဆိုလို့မှအဲ့တော့ပထမဆုံးမားတဲ့လူကကျန်တဲ့လူအားလုံးရဲ့ဂုဏကိုယူရမှာဖြစ်အဲ့ဒီအချိန်ကျရင်ဒါကိုကျွန်တော်တို့ကအဲ့တော့သူများကြီးတာကိုကြားကောင်းတယ်မြင်ကောင်းတယ်ထင်ကောင်းတယ်ဆိုပြီးတော့လိုက်ပြီးတော့အနောက်ကလည်း support လုပ်နေတဲ့လူတွေအားလုံးကဒီဂုဏထဲမှာပါသွားတယ် television မှာမြင်တဲ့ကမှာဖြစ်ဖြစ် Facebook မှာဖြစ်ဖြစ် Twitter မှာဖြစ်ဖြစ် email မှာဖြစ်ဖြစ်ထင်ရတဲ့ရန်ပန်းရဲ့ထောက်ကမ်းရဲ့ backing တွေလို့အဲ့ဒီလိုလောက်တာကိုကျွန်တော်တို့ကဘာခေါ်လဲဆိုလို့ရှိရင် backbiting လို့ခေါ် backbiting ဆိုတာကဘာလဲဆိုရင် Islam သာသနာမှာပါပြောတယ်လူတယောက်ရဲ့မဟုတ်တဲ့အကြောင်းကိုပြောခြင်းရေးခြင်းတင်ပို့ခြင်း SMS ပို့ခြင်းအဲ့ဒါကို backbiting ဒီပါဆိုပြီးတော့ပြောနောက်တစ်ခုကသူများအကြောင်းဟုတ်တာကိုရေးရင်လည်းအဲ့ဒီဥစ္စာကိုအဲ့ဒီလူကကြားတဲ့အခါမှာမနစ်တဲ့အဲ့ဒါကို cylinder လို့ခေါ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်အဲ့ဒါကိုကျွန်တော်တို့နေနမီမာဆိုပြီးတော့ Arabic အဲ့ဒါအကြောင်းမလို့ကောင်းတာကိုလည်းကျွန်တော်တို့အနေနဲ့မပြောရဘူးမကောင်းတာကိုလည်းမပြောရဘူးအဲဒါပေမဲ့ခုနပြောလို့သူ့ရဲ့သတ်မှတ်ချက်ကလေးတွေတော့ကျွန်တော်ဆက်လက်ပြီးတော့သင်ပြမယ်ဒါမှမဟုတ်ရင်နောက်တစ်ခါကျတော့ဘာပြောလဲဆိုတော့ခုနကျွန်တော်ပြောသူခကောင်မလေးနဲ့ကောင်းလေးသွားနေတယ်ကျွန်တော်က story လုပ်လိုက်အဲ့ဒါကိုဘာခေါ်လဲဆိုတော့နမီမာ story telling လို့ကျွန်တော်တို့အတွဲဆိုပြီးတော့ story လုပ်လိုက်အနောက်ကလူတွေကဆက်ပြီးတော့ comment တွေအဲ့ဒါလည်းကျွန်တော်တို့မှာမှားနေ။အဲ့ဒါကြောင့်မို့ဒီအချက်၃ချက်ကဒီနေ့ကျွန်တော်ရဲ့ topic မှာအခြေခံအချက်ဖြစ်လာတဲ့ backbiting နဲ့ cylinder နဲ့ storytelling ကိုကျွန်တော်တို့ပြောကြည့်။အဲ့တော့အတင်းပြောတာအရမ်းလွယ်တယ်။ဒါကကျွန်တော်ခုနဥပမာပေးပြီးပါ။ကောင်းလေးနဲ့ကောင်မလေးသွားနေတယ်။ကျွန်တော်ပြောလိုက်တယ်ဟဲ့ဒီဥစ္စာကအတွဲပဲ။နောက်တော့မဟုတ်ဘူးဆိုတော့ကျွန်တော်တွေးရတယ်။ဒါကြောင့်မို့အဲ့ဒီလိုမဖြစ်ဖို့အတွက်ကိုကျွန်တော်တို့ဒါကိုသဘောထားသဘောပေါက်ရအောင်။အခုနပြောတယ်ငါပတ်စံပြောက်သွားသူရအနေယူလိုက်တာပဲဖြစ်အမှန်မှန်ကပတ်စံကအထားမှားတယ်အဲ့ဒီမှာထားနေရတဲ့နေပြီးတော့ dex ကိုထည့်တယ်ချက်ချင်းကျွန်တော်တို့လူတယောက်ကိုအပြစ်မြင်လိုက်အဲ့ဒီလိုလည်းမဖြစ်ဘူးအဲ့ဒီအတိုင်းပဲခေအလိုက်ဘယင်းတွေရဲ့အချိုက်အလိုက်အထက်အရာရှိတွေရဲ့အချိုက်အလိုက်ဒီနေ့အချင်းတွေအမှန်ကိုမသိပဲပြောဆိုရေးသားနေတာကိုကျွန်တော်တို့တွေ့ရငါကအကြံပေးအခုနပြောခဲ့သလိုဘယင်းကဒီလိုလိုချင်တယ်အမှန်မှန်ကိုယ့်ရဲ့အသွင်းစိတ်ထဲမှာကိုတိနေတဲ့အမှန်တရားဟာဒါပဲအပြင်ငါရဲ့ဘယင်ကပြောတယ်မေဒီအတိုင်းလို့ဆိုတော့ပညာရှိရတယ်သူရဲ့ position ကိုဆက်ထိန်းထားဖို့ဒီနေရာမှာသူဆက်လက်ပြီးတော့နေထိုင်ဖို့အတွက်ကိုဘယင်ရဲ့အကြိုက်လက်ဥပဒေကိုပြောင်းရင်လည်းပြောင်း constitution ကိုပြောင်းရင်လည်းပြောင်းအဲ့ဒီအတိုင်းသူတို့ကလိုက်ပြီးတော့လုပ်ရတာရှိအဲ့ဒီအတွက်ကြောင့်မလို့တနည်းအားဖြင့်ကြည့်မယ်ဆိုလို့ရှိရင်ဒီနေ့ငါရှမ်းနိုင်ငံရဲ့တမရပူတင်းကိုကြည့်မယ်ဆိုရင်ဒီပူတင်းကဘာလုပ်လဲဆိုတော့သူ့နိုင်ငံမှာရှိတဲ့ bank တွေနောက်ပြီးတော့ဒီ economic institution တွေအားလုံးကဘာလုပ်ထားလဲဆိုရင်သူရဲ့လူယုံတွေကိုထည့်တာအဲ့တော့လူယုံတွေကိုထည့်ထားတဲ့အတွက်ကြောင့်နိုင်ငံတကာနိုင်ငံမှာကငွေဟာအဓိကငွေကြေးအင်ဟာအဓိကအဲ့ဒီနိုင်ငံရဲ့စီးပွားလေပတ်မှုကအဓိက
ဒီစီးပွားလက်ပတ်မှုရဲ့ဘာနေဟာပရုလက်ထက်မှာရှိတယ်။အဲ့ဒီငွေနဲ့သူကနိုင်ငံရဲ့ပါဝါနဲ့နိုင်ငံရဲ့အာဏာကိုသူဆက်ပြီးတော့ထိန်းတယ်။အဲ့ဒီဥစ္စာကပူတင်ရဲ့အလွန်မှကောင်းကောင်းနဲ့ထွက်ချက်ရှိတဲ့အတွက်ကြောင့်မလို့သူ့အနေနဲ့ဟာလာယူကရိန်းပိုင်တဲ့ခရိုင်းမီးယားကျွန်းကိုအတင်းအဓမ္မသိမ်းတော်များတဲ့ရုရှားနိုင်ငံမှာရှိတဲ့ 75% ပြည်သူလူထုကမထောက်ခံမှုသို့တော့အဲ့ဒီနိုင်ငံကိုလေပတ်နေတဲ့ရန်ဒီယာကြီးဟာနော်အဲ့ဒီရန်ဒီယာရဲ့ငွေကြေးအင်အားပူတင်ရဲ့လက်ထက်မှာရှိတဲ့အတွက်ကြောင့်မလို့မဖြစ်သွားလဲဆိုတဲ့အခါကျတော့ဒီနေ့ဒီအာဏာဟာပူတင်လက်ထက်မှာရှိနေတာကိုကျွန်တော်တို့တွေ့ရတယ်။အဲ့ဒါကြောင့်မလို့ဒီနေ့မှာနောက်တစ်ခုကအမားဖြစ်တဲ့အခါမှာအမုန်းဖြစ်တဲ့အခါမှာတန်တရားရဲ့တားကောင်ဖြစ်တဲ့နေရာမှာဥပမာတစ်ခုကျွန်တော်ပေးခြင်းအဲ့တော့ဥပမာကဘာပေးရှင်လဲဆိုလို့ရှိရင်ဒီအကြောင်းအရာကကျွန်တော်အနေနဲ့လုတ်ပြောလို့လည်းမရဘူးဒီအကြောင်းအရာကဗိုလ်ချုပ်အောင်ဆိုင်ရဲ့လုတ်ချမှုအကြောင်းနဲ့ပတ်သက်ပြီးတော့တန်တရားသားကောင်ဆိုတာကိုကျွန်တော်ဒီနေရာမှာတင်ပြတယ်အဲ့တော့ဒီဟာကိုဘုရုဝအေယာမရီဂျန်ရဲ့အတွက်တဲ့အမှတ်30မှာနေမင်းဆိုတဲ့စာရေးဆရာကရေးသွားတယ်အဲ့ဒီနေမင်းဆိုတဲ့စာရေးဆရာက1988ခုနှစ်အရေးတော်ပုံမှာဖြစ်တဲ့အကြောင်းအရာမှန်တယ်များကို BBC ကိုသတင်းပို့တဲ့အတွက်ကြောင့်ထောင်ထဲမှာ10နှစ်လောက်နေခဲ့ရတယ်အဲ့တော့သူထောင်ထဲမှာနေတဲ့အခါမှာသူကဘုရုကိုတွေ့တယ်ဆိုတဲ့အခါ1989ခုနှစ်အင်းစင်တောင်တိုက်အခန်း6အဲ့ဒီမှာပြည်သူရဲဘော်မှာဒါဝင်ယူခဲ့တဲ့ဘိုဆက်ရံကိုဘိုခင်မောင်ကိုသူတွေ့တယ်။သူကဘာပြောလဲဆိုတော့ငါတော့တည်လူပဲတဲ့။အဲ့တော့နေမင်းနဲ့မိရမှာမင်းကိုအတိတ်အကြောင်းပြောချင်တယ်။ဘိုကျောင်းအောင်ဆန်းကိုတတ်တာဘုရုလဲဆိုရင်မသိလား။ဘာကြောင့်လဲဆိုတော့ငါအဲ့ဒီအချိန်တုန်းကဒီနေရာမှာအတိတ်ကကြတဲ့အရေးပါတဲ့ပြည်သူရဲဘော်ပြည်သူရဲဘော်ဆိုတာကဘာလဲဆိုဘိုကျောင်းအောင်ဆန်းရဲ့တနည်းအားဖြင့်သူ့ရဲ့တတ်ရှိအဲ့ဒီအတိုင်းပဲကျွန်တော်တို့ social media ရဲ့တက်ရှိတယ်ဥမာဦးကျော်မြင့်တို့ပါတို့ပိုင်းတဲ့တက်တယ်ရှိအဲ့ဒီအတိုင်းပဲဂလိုဘူးဆော့ရဲ့တက်တယ်လည်းရှိအဲ့တော့အဲ့ဒီအချိန်မှာမဖြစ်လဲဆိုလို့ရှိရင်အဲ့ဒီမှာကျွန်တော်တို့နောက်တစ်ခုပြောချင်တာကအောင်ဆန်းကိုဘယ်သူတက်တယ်လဲဆိုတဲ့ဥခင်မောင်ရေးထားတဲ့စာအုပ်ထဲမှာလည်းဒီအကြောင်းကိုတိုးတိုးတိတ်တိတ်ပြီးရေးထားတာကိုကျွန်တော်တို့တွေ့ရအဲ့ဒီမှာကျွန်တော်ပြောချင်တာကဒီ1946ခုနှစ်ကမြန်မာနိုင်ငံရဲ့ဒီနိုင်ငံရေးအတွက်အလွန်အရေးပါတဲ့အချိန်ဖြစ်အဲ့ဒီအချိန်မှာကဒီဥစောဆိုတာဘလို့ဥစောပေါ့ဒါကျွန်တော်အားလုံးရဲ့ပါဇက်ထဲမှာတည်တယ်။သူကတစ်ချိန်လုံးကအောက်တန်းရှင်းအောက်တန်းရှင်းတွေကလည်းအတက်တန်းရှင်းတွေကလည်းနိုင်ယုံဝင်တည်သူကဖြစ်တယ်။အဲ့ဒီအချိန်မှာဆိုလို့ရှိရင်ဘီယင်ကန်ဆာဒေါ်မန်စမစ်ဆိုတာရှိတယ်။အဲ့တော့ဆာဒေါ်မန်စမစ်ကအဲ့ဒီအချိန်မှာသူကမြန်မာနိုင်ငံဟာလွတ်လပ်ရေးပြင်ရမယ်အခြေအနေမျိုးတွေကိုဖြစ်နေတဲ့အခါကျတော့အင်္ဂလိပ်ကဆက်ပြီးတော့ဒီနိုင်ငံကိုလွတ်လပ်ရေးမပေးချင်ဘူးဆက်ပြီးတော့ထိန်းထားတယ်။ဒါပေမဲ့ဘိုကျော်ဟွန်ဆန်းနဲ့သူတို့မှရှိတဲ့ပြည်သူတွေရဲ့အင်အားကိုကြီးတဲ့အခါဒါကိုပြန်ပြီးတော့တန်ပြန်ဖို့အတွက်ဥစောကိုနေနေထားတဲ့အာဖရိကတိုက်ယူဂန္ဒါကနေနေပြီးတော့9နှစ်ပြည့်ပြီသူ့ကိုနေနေတာအဲ့ဒီကနေဘိုကျော်အောင်ဆန်းကိုတန်ပြန်ဖို့အတွက်အတိုက်အခံဖွဲ့စည်းတစ်ခုဖြစ်လာဖို့အတွက်ဥစောကိုအဲ့ဒီယူဂန္ဒါကနေနေပြီးတော့မမာပြည်ကိုပြန်ပြီးတော့အဲ့ဒီမှာကျွန်တော်တို့တွေ့ရတယ်အဲ့ဒီနေရာမှာကျွန်တော်အတိအကျအထူးပြောချင်တဲ့နေရာကဒီဥစောနဲ့ဘိုကျော်အောင်ဆန်းရဲ့ကြားထဲမှာနားလည်မှုလွဲမှားအခြားခြားသောအဖွဲ့အစည်းတွေဖြစ်တဲ့ပြည်သူ့ရဲဘော်အဖွဲ့ကို socialist အဖွဲ့တွေကအများကြီးပြအဲ့ဒီမှာလှုပ်လှုပ်ခဲ့တာကိုသိရတယ်။အဲ့ဒီနေရာမှာကျွန်တော်တို့ဓတိထားနေတယ်လူကြီးတွေပေါ့။တစ်ချိန်လုံးကကျွန်တော်တို့ရန်ကုန်မဆွေဆိုတာအဲ့ဒီအချိန်လုံးကသူကပါလို့လဲဆိုတော့ socialist အုပ်စုလက်အောက်မှာအရေးပါတဲ့တာဝန်ကိုတည်ယူထားတယ်။အဲ့တော့ဒီအခုနကကျွန်တော်ပြောခဲ့တဲ့ဘိုးခင်မောင်ဘော်ဘိုးဆက်ရံကသူကဘာလို့လဲဆိုတဲ့အခါကျတော့ပြည်သူ့ရဲဘော်အဖွဲ့ကရှိတယ်။အဲ့တော့သူတို့နှစ်ယောက်ကဒီကျွန်တော်တို့ဒီရန်ကုန်ဘတ်ဆွေနဲ့ကိုဆက်ရံကဒါဒီသူကနေမင်းကိုပြောခဲ့တယ်ထောင်ထဲမှာတိုက်ထဲမှာပြောခဲ့သူကဘာပြောလဲဆိုတော့သူတို့နှစ်ယောက်ကဒီမကိုလန်းမြေဒီကုန်းရဲ့မကိုလန်းတိတ်မှာရှိတဲ့အဲ့ဒီစပေးစံကသူတို့နှစ်ယောက်ချင်းရချင်းပြီးတော့တွေ့တဲ့အခါကျတော့ကိုဆက်ရံအခုနပြောတဲ့ရန်ကုန်ဘတ်ဆွေကကောင်းကောင်း treat လုပ်တယ်မြေဒီမှာခဏစားနေတော့ငါလုပ်ဆရာလေးရှိသေးတယ်ဆိုပြီးတော့အဲ့ဒီမှာရန်ကုန်ဘတ်ဆွေကဘာလုပ်လဲဆိုတော့ခဏအပြေထွက်အပြင်ထွက်သွားပြီတဲ့အခါမှာသူကဘာလုပ်လဲဆိုလို့ရှိရင်ဒီခုနပြောခဲ့တဲ့ကျွန်တော်တို့ဒီပြည်သူရဲဘော်အဖွဲ့ရဲ့ဒီကားတွေထိန်းသိမ်းထားတဲ့နေရာကိုသူသွားပြီးတော့အဲ့ဒီကကားတစီးကိုယူပြီးတော့ဒီပြည်သူရဲဘော်အဖွဲ့ရဲ့ယူနီဖောင်းကိုသူကိုဝတ်ဝတ်ပြီးတဲ့အချိန်မှာသူဘာလုပ်လဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီပြည်သူလွတ်တော်ဘက်ကိုသူသွားပြီးတဲ့အခါအဲ့ဒီအချိန်မှာဦးစောကစာဟုပရနဲ့တွေ့ပြီးတဲ့ပြန်ထွက်လာတဲ့အချိန်မှာမြင်းဒီကုန်းလမ်းထိပ်အဲ့ဒီရန်ကုန်ဘတ်ဆွေကနေပြီးတော့အခုနပြောခဲ့တဲ့ဥစောနဲ့အဖွဲ့အဲ့ဒီအချိန်မှာသူတို့ကတနက်နဲ့ပြစ်ဥစောကိုလောက်ချင်တယ်အဲ့တော့တနက်နဲ့ပြစ်တာပြစ်ပြီးတဲ့အခါမှာဥစောဒဏ်ရာရတယ်မျက်စိမှာကြီးစားနေမှာတိတော့အဲ့လိုတိသွားတဲ့အခါမှာဒီရန်ကုန်ဘတ်ဆွေတို့အဖွဲ့ကပြန်ပြီးတော့ဒီဘက်ကိုလာပြီးတော့ခုနဘိုဆက်ရောင်ကိုလာပြီးတော့တွေ့ဘိုဆက်ရောင်နဲ့လာပြစ်တဲ့အခါကျတော့သူကပြောပြအေးဘိုဆက်ရောင်ငါတော့ဥစောကိုလောက်ချင်လိုက်တယ်
تیم دیروز هم تیم. اما بسیاری از آنها هی باشه میتونم سلوشیه. تا کاره بوند هم تاونه پیدا. پاملو میتونه نبیده. اما من علی گریگا بسیاری از آنها همون هم باشه تا دیاشیه. پیا. لامه دینیا ما باشه لاله سوده کجا؟ این اوسوگا نگو بروا میاتی یانچانی ناله. اما پیاچی لیگا کجا؟ گونا پیوکره. پیدو یه بکا پیدو یه بک آداریا بچو آسانگا رنگا بو لکچه موتور چوبان لاسیه کانزاجی چی؟ اری چه تچه گوچو نبیاچی ما تندیاس؟ اما من بچو آسانگا اری چی ما تاوالی نام اومرو بارون جارونه اری چی ما تو اسیوی لو نیله چی ما بچو آسانگا میلایی اری چی ما بچو نیم اومرو بچو نیم میل بچو نیم یه دی تو نه اوسو بروتالی چرا مدتی اومیا؟ اما من بچو نیم و اری چی ما سوشیلی اوسوی شیرا چند دویا چنانی نه لابه میمان تو پیاده بیرو پیاده نمیام اوسو نیه بچو آسانو بو پیاده بیرو تانگویا لیزنه کوگونه سلایلا سکویه نیم لکشن تپیاده نمیام اگونا پیوگه چه دیه پاوی نیه سو بیرو نیمیگا یه اولی جانه تویتی اما تونزه ما چنانو یه ثارا بو دویا چنانی نه پیوره کام اگونا پیوگه لللو چنانو پیولو بیا چنانی نه اثاو ثانه چنانو پیاره بچامو رو به بعدا وی مسو داغو تیجی نیست و دو مسو لیلا تی نیست دیگه او پل میاد چنانی نه لاو به دنیا ما شد چنانو پیاده اما دنیا ما ادی لو پی لای ما پی تن دیا پی دوام نه و تو دادا تو نه و دا پلو دادا اما چنانی نه آمانه آمانو پلو میاد اما ادی یکا جلوشی نه و تو به تا دامه سوگر یاندا میرو چنانو پیامبر تو تو پیام داد تا باور بکی. اری تو جام می‌تان دیه سوزو چینو یاد بده. اما گو می‌یاد می‌نو. اما گو چولو می‌یان لو می‌پی چو می‌تاکای می. تا پیک بود وگو وی ملی رو. تنیا دی کام کان آبا گو چولو نه دوباره پی. اره اینو پی لازمیه. لودیا با پی تو کو تا کالو نه تو یه نلونه ما. اما سه دسته پی. سه کالو نه اما سه دسته پی. اکاو تیار لونه لوشی. نلوم نه تکولوم نه می‌بیم. نه تکه آپیل لپورت به گودوگا و می‌ملیرو. آپیل لپیا الان یانو لوی دواره دوباره بچن لپیا. اجا باجا مونه لی لپیه. اگونا بود دودا موها یانو رسید. اری تو جام پیده. اره دی مگا چنان رو دی بگم بازای نه دی تیسا لیبا سوله چه بچن آنیه. چی کامیرو بیم پیوچه. ini cerita tu pecah ni ada duka aja aja, macam lelu belu sih, kali yang sandal ni jauh pi lah pasu ni wah, cerita tu buat apa nama sushi lah, piya, sandal ni jauh cerita tu macam duka lah pi, ngada lo jine dia awam yang ngaji awam dome, ngapoi lo jine ngamui lo jine ngatai lo jine, ngadi memang lo jine, ini sih sandal ni jauh dulu ya, coba muri tu, ati kone تایدی شیزه، ما تایدی شیزه، یا نمی شیزه، ما یا نمی شیزه. ادی لو چوب آموزی لوده بچه، چون رو سیت ما، سیت دوکا، کودکا رو چون بیا پی. ادی بچه ما رو بودا بازم، باگو پیاده لش. میمی رو یه دوکا رو کیم ویجی دسی. میمی رو یه سناری رو پیش آیا. ادی لو سناری رو پیش آب رو بگو. میمی رو بالو یانه، بوانا پایا، تیا آتو. ادی لو تیا آتو مسولش ناسوم پیت نیبانو. یام نسبیه. ایت سال دیباه چیگان چه دیما؟ پویا دادن، گوگا بادن، زابی دیو. لیلا میشین چند رو پیا. اره این دوکا چیله ما؟ ادیکا پیتنا تیاره. چون تون باشیه سوبرو. ای شیخ سادیلو پره. ای اسلام ساسوجی دباغ. اره گو زن زن زمین سوبرو. زن سوراگا باره. میمیروه میه اینجا. اری تو جا بودیا نمیتونم بیه. ما این لوچینه. آمیه لوچینه، آتای لوچینه، لودیا چه کاره؟ اینه میان لابسه، شوی لوچینه، غوی لوچینه، اری تو اگه تایجامه، کایجامه، یا آمیجامه، چوگانجامه، ناپدیا چه کار؟ اینه یا بی، حالا شوی لیا بی، غوی لیا بی، اره با لوچینه ل، این آمیجینه، میما یا آمیشامه، تو چه ایت میما گو میان یا آمیجما، اره دینه میما تو جام یا پیاره، سپولی پیاره، جام یانیله، میادی شیرا بچن رو بیا، اری تو جام دی ایا تو ما بلو لو بیرو چنو رو یا یو نیسه لوری گا با پیلی سه ناما باو آشی ناما آن آشی ما دی ایا تو مسلمو یا او یو نیسه
ဒီနေ့ကဘာမှာရှိနေတဲ့နိုင်ငံတိုင်းနိုင်ငံတိုင်းရဲ့ဟာလာဝေးပေါ်ပွဲတွေဆွေးနွေးပွဲတွေနောက်ပြီးတော့ဒီနိုင်ငံရေးလုပ်ရက်တွေအားလုံးမှာကြည့်ဘယ်လိုလုပ်ပြီးတော့ဒီပါဝါကိုငါရအောင်လုပ်ရမလဲဆိုတဲ့နီလာမျိုးစုံနဲ့ဂျိုးပါလာကိုကျွန်တော်တို့တွေ့ရအဲ့တော့လွယ်မယ်နဲ့စန္ဒပြည့်ရင်ဖြစ်မဖြစ်ရင်ဖြစ်တဲ့နီးနဲ့သူတို့ချင်းသုံးကြတာတွေ့ရအမှန်နဲ့နီးနဲ့ရရင်ရမရလို့ရှင်ဘယ်နီးနဲ့ပဲဖြစ်ဖြစ်မမမမရအောင်ယူဖို့အတွက်ကိုသူတို့ဂျိုးပါလာအဲ့ဒီအတွက်ကြောင့်မို့လို့အခုနပြောခဲ့တဲ့စန္ဒဆိုတာအလုံးမဲ့အကျိုးပြုတတ်တယ်အလုံးမဲ့ကြောက်စရာလည်းကောင်းတဲ့အတွက်ကြောင့်မို့ဒီစန္ဒကိုဖယ်ရှားနိုင်မယ်ဆိုရင်နိဗ္ဗာန်ကိုရောက်မယ်ကြောင့်ပြောထားတာကိုကျွန်တော်တို့တွေ့ရဒါပေမဲ့အစ္စလာမ်ဘာသာမှာလည်းကြတော့ဘာပြောလဲဆိုတဲ့ကမိမိရဲ့စန္ဒပတ်ဖြစ်ရတန့်ပြန်ရနောက်ပြီးတော့ဟလာလ်ဖြစ်ရမန်ကန်နဲ့နီးနဲ့ရှာပွေရမယ်ဆိုရှာပွေနိုင်တယ်ဆိုလို့ရှိရင်အဲ့ဒီကမန်ကန်နဲ့ဘဝကိုတိဆောက်နိုင်ပြီးတော့အေးချမ်းတဲ့အခြေအနေကိုရနိုင်တယ်ဆိုပြီးတော့လည်းပြောပြတာကိုကျွန်တော်တို့တွေ့ရအဲ့တော့အဲ့ဒီလိုမဖြစ်ဖို့အတွက်ကိုကျွန်တော်တို့ကဥပမာအဖြစ်လူတိုင်းလူတိုင်းဟာနော်လူတိုင်းလူတိုင်းဟာမိမိတို့ရဲ့လူအခွင့်အရေးကလေးတွေကိုလိုက်နာမယ်ဆိုရင်အခုနပြောတဲ့ပြဿနာတွေမတက်တော့ကျွန်တော်လည်းလူလည်းခင်ဗျားလည်းလူလည်းခင်ဗျားလည်းစားချင်တာပဲခင်ဗျားလည်းအိတ်ချင်တာပဲကျွန်တော်လည်းအိတ်ချင်တာပဲအဲ့တော့ခင်ဗျားလည်းဒီနိုင်ငံသားဖြစ်မယ်ကျွန်တော်လည်းဒီနိုင်ငံသားဖြစ်အဲ့တော့အခုနပြောခဲ့တဲ့ဒီကမ္ဘာကုလသမဂ္ဂရဲ့ဒီ International Human Rights မှာပေါ်ပြထားတဲ့ဒီအချက်ကလေးတွေကိုကျွန်တော်တို့အနေနဲ့လိုက်နာမယ်ဆိုရင်ဘာတွေလဲကြည့်မယ်လူတိုင်းလိုက်နာရမယ်မြစ်တာစေတနာသနာတရားတွေလူတိုင်းကလက်ခံထားရမယ် Ethical Value တွေပြောတာနော်တနည်းအားဖြင့်ဆိုလို့ရှိရင်ကျွန်တော်တို့ရှင်မှာမိဘဝိတ္တရားရှင်နဲ့သာသမီဝိတ္တရားရှင်နဲ့တပည့်ချင်းကိုဆရာချင်းကိုမိတ်ဆွေချင်းကိုလင်းချင်းကိုမယားချင်းကိုအလုပ်မှချင်းကိုအကြီးအကဲချင်းကိုအဲ့ဒါတွေအားလုံးက၅ပါး၅ပါးဒီကျွန်တော်တို့ရှင်မှာငယ်ငယ်လေးကကျွန်တော်တို့ကိုသင်ပေးတယ်ပြည်သူနေတိဆိုလို့ရှိရင်ကျွန်တော်တို့အခြေခံအကြောင်းကိုရောက်သွားတာလည်းဒါလေးကိုသင်ပေးတယ်အဲ့တော့ဒီလိုဟာမျိုးပြည်သူနေတိတွေတတ်ထားတယ်နားလည်ထားတယ်သိထားတယ်ဒီတွေဟာဘယ်တော့မှတခြားလူတယောက်ကိုဒုက္ခပေးခြင်းနဲ့စိတ်နှလုံးသားထဲမှာဘယ်တော့မှဖြစ်တာမှမဟုတ်ဘူးဆိုတာသိရနောက်အခုနပြောခဲ့တဲ့လူခွင့်ရဲ့ပြည်ညာ73 74 55 66 78ကိုကြည့်လူတိုင်းကမိမိနေခြင်းတဲ့နေရာမှာနေလို့ရအမေရိကန်မှာပဲနေနေမြန်မာပြည်မှာပဲနေနေမလေးရှားမှာပဲနေဒါသူ့မှာနေထိုင်နိုင်တဲ့အခွင့်အရေးသူ့မှာပေးဖို့ပေးထားမှာရှိရနောက်အဲ့ဒီနိုင်ငံကနဲ့သူထွက်သွားမယ်ပြန်လာမယ်တရားဝင်တဲ့နီးလန်းနေနဲ့သူ့ကိုလုတ်ပိုက်ပြီးပေးဖို့ရှိနောက်ပြီးတော့နိုင်ငံတကာနိုင်ငံမှာအပိနေခံရတယ်နေလို့မရဘူးထိုင်လို့မရဘူးဆိုရင်အဲ့ဒီနိုင်ငံကနဲ့ဆိုပြီးတော့အခြားနိုင်ငံတွေထောက်ပါသွားခွင့်သူ့မှာရှိပြီးလဲပြရဖြစ်နောက်ပြီးတော့မိမိနှစ်သက်တဲ့နိုင်ငံသားကိုသူ့အနေနဲ့ခံယူလို့ရအဲကျွန်တော်ပြောနေတာ international เนาะဒါ international human rights ရဲ့အခွင့်အရေးတွေကိုကျွန်တော်ပြောပြတယ်အကယ်လို့မိမိနိုင်ငံနဲ့ကိုက်ညီတယ်ဆိုရင်မိမိလက်ခံလို့ရတယ်ဒါမှမဟုတ် international အခုနပြောတဲ့အခွင့်အရေးကိုမိမိဒါကိုနားလည်နိုင်လို့ရှိအဲ့တော့မိမိအနေနဲ့နိုင်ငံသားရွေးချယ်ခွင့်မပယ်ဖြတ်နိုင်သူရွေးချယ်ဝင်မှုလည်းငင်းပယ်နိုင်လို့မရှိဘူးကျွန်တော်အနေနဲ့မြန်မာနိုင်ငံသားအဖြစ်ကိုကျွန်တော်ရွေးချယ်တယ်ကျွန်တော်ကိုမြန်မာနိုင်ငံသားအဖြစ်ကနေမြန်မာပြည်မှာမွေးတယ်ကျွန်တော်အနေနဲ့ထိုက်ကျွန်တော်ကိုငင်းပယ်လို့မရှိဘူးအဲ့ဒီအတိုင်းပဲအွေရောက်တဲ့သူတိုင်းကမိမိရဲ့စန္ဒသဘောအတိုင်းပဲနှိမ့်သက်သက်သူရှိရင်လက်ထပ်မင်္ဂလာဆောင်နေတယ်ဘာသာမရွေးလူမျိုးမရွေးမိမိနှိမ့်သက်ရကိုရွေးချယ်ပြီးတော့မင်္ဂလာဆောင်နေတယ်ဒါ International Human Rights နိုင်ငံတကာနိုင်ငံရဲ့ဥပဒေကိုကျွန်တော်ပြောနေတာဟုတ်အဲ့ဒီအတိုင်းပဲအဲ့ဒီနိုင်ငံမှာရှိတဲ့အစိုးရတိုင်းအစိုးရတိုင်းအဲ့ဒီနိုင်ငံသားတွေကာကွယ်ပိုင်ခွင့်ရှိတယ်နောက်ပြီးတော့အဲ့ဒီနိုင်ငံသားတိုင်းကလွတ်လပ်စွာတွေးခေါ်ပိုင်ခွင့်ရှိလွတ်လပ်စွာရွေးချယ်နိုင်ခွင့်ရှိလွတ်လပ်စွာမဲပေးနိုင်ခွင့်ရှိအဲ့ဒီအတိုင်းပဲမိမိရဲ့ယုံကြည်ရာဘာသာလိုက်တရားဟောပိုင်ခွင့်တွေပေးရနောက်ပြီးတော့သင်ကြားပိုင်ခွင့်တွေပေးရဘာသာရေးကြောင်းတွေကိုဖွင့်ဝင်ပေးရအဲ့ဒါပါသူတို့အုပ်စုလိုက်ဘာသာဝင်တွေလိုက်နောက်ပြီးတော့ ethnic races တွေအလိုက်သူတို့မှာအဲ့ဒီအခွင့်အရေးတွေပေးဖို့အတွက်လိုအပ်တယ်အဲ့ဒီအတိုင်းပဲကျွန်တော်အနေနဲ့မောင်အမဟာဝိဇ္ဇာရေးထားတဲ့မြမယဉ်ကျေးမှုဆိုတဲ့စာအုပ်ကိုလေ့လာတဲ့အခါသူတို့ဒီလူချင်းဝင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့မှာမြမယဉ်ကျေးမှုအစဉ်အလာနဲ့ထုံးတမ်းမှာအလွန်ပဲစိတ်ချမ်းပြေပွေကောင်းတဲ့အချက်တွေကိုတွေ့ရအဲ့တော့မြန်မာပြည်မှာမွေးဖွားတဲ့မိမိဘာသာဝင်ကိုဆိုပေါ့အဲ့ဒီမောင်မမဟာဝိဇ္ဇာရဲ့စာပေကိုလေ့လာပြီဆိုရင်အလွန်ပဲကျွန်တော်တို့စိတ်ချလာတယ်ကောင်းတာဒါတွေကပင်ဖြစ်လို့မရလူချင်းဝင်လူတာဝန်ရှိတယ်လူမှုရေးတာဝန်ရှိတယ်တန်ရှင်းရေးတာဝန်ရှိတယ်တကူရေးတန်ရှင်းရေးတာဝန်ရှိတယ်အဲ့
تری دائم اسلام بعد ما له حدیث تو دی ما تکون جی الای حدیث دی شی لوتیا ته ما تانشی شی ا تای ما تانشی شی ا پاو وین جی ما تانشی شی م نای ما تانشی شی ا رو دی میما یین چی مو ما لا ره ا تو جا بودا با دا ی لو مو ی سان یا نان نیو مو ری ها اسلام تا دنا ی لو مو ی سان یا نان نیو مو ری ها ا تو بے پھت نی دا مو چن رو پی یا دا جا مو لو ethical and moral value တွေ ਨੇ ပတ်သက်လာရင် ਬਾਦਾ ਸੁਰਾ ਵਾਚਾਮੂ ਮਸ਼ੀ ਬੇਨੇ ਅਟੂ ਅਣੀ ਬੇ ਸੋਮਾ ਠਾਰਾ ਲੇ ਕੋ ਚਨੋ ਰੋ ਪੇਆ ਦੇ ਤੇ ਜਾ ਅਲੂਮਾ ਬੇ ਚਨੋ ਰੋ ਅਟੂ ਲੋ ਵਾ ਲੇ ਠਾਈ ਨੇ ਮੋ ਟਵੈ ਅਖਵੇਂ ਯੇ ਦੇ ਨਿਆਜੀ ਸ਼ੀ ਲੇ ਸੁਰਾ ਕੋ ਚਨੋ ਰੋ ਟਵੇ ਅਵੇ ਸਾ ਇਸਨਾ ਮਾ ਲੇ ਥੋਲੀ ਲਗਾ ਅਤੇ ਯੇ ਅਵੇ ਮਤਾਈ ਨਮਾਜ਼ ਪੜ ਲੋ ਬੇਆ ਨਿਮਾ ਬਾਦਾ ਮਾ ਲੇ ਥੋਨੀ ਅਟਾਈ ਮੇ ਪਿਓ ਠਾ ਮਿਮੀ ਯੇ ਅਵੇ ਕੋ ਤਾਂ ਸ਼ੇ ਸਿੰਜੇ ਹਾਂ ਠਾ ਮੇ ਪਾ ਵਿੰਜ ਕੋ ਤਾਂ ਸ਼ੇ ਸਿੰਜੇ ਜੇ အထွေထွေတန်ရှင်းစင်ကြဲခြင်းအထွေထွေမှာဆိုမိမိတောက်တုံးနေတဲ့ခွက်မိမိရဲ့လက်မိမိရဲ့ပစ္စည်းမိမိရဲ့အိမ်မိမိရဲ့အဝိစာအားလုံးကတန်ရှင်းနေရမှာဖြစ်ပါတယ်အဲ့ဒီတိုင်းမဲ့တာယာဆိုပြေးတာဝင်၊ကုညီဆောင်ချောင်းရေးတာဝင်၊လုံချုံရေးတာဝင်၊ကာဝယ်ရေးတာဝင်ကြည်စမ်းလာမြမလူပေါင်းပါဒီတာဝင်တွေဟာအစိုးရမင်းနဲ့တာဝင်ရှိတဲ့လူတွေအားလုံးပြည်သူပြည်သားတွေအခုနပြောခဲ့တဲ့လုံချုံမှုနဲ့စေချမ်းသာမှုရှိအောင်ဖန်တီးပေးဖို့တောင်းရင်ရှိအဲ့တော့ဒီနေရာမှာနောက်တစ်ခုကျွန်တော်ထပ်တင်ပြချင်တာကမြန်မာဘာသာနဲ့မြန်မာယဉ်ကျေးမှုပါရှင်မဟာရထတာရရဲ့ရိုးလ်ကအလုံးမပဲကြီးမားတဲ့နေရာကလည်းပေါင်းနေတာကိုတွေ့ရသူကလည်းပါပြောလဲဆိုသူရဲ့ဆုံးမစာလေးကိုကျွန်တော်တို့ဆယ်တန်းလုံးကလည်းတင်ခိုင်းရတယ်ဖတ်ခဲ့ရတယ်နော်စာပေဒီမှာကြည့်မယ်ဆိုလို့ရှိရင်ရှင်မဟာရထတာရရဲ့ဆုံးမစာအခုမှပြောခဲ့တယ်ဘယ်ပေါင်းစုံကနေလဲပါဝင်တာကိုကျွန်တော်တို့တွေ့ရအချို့သာနှုတ်စကားပြားစကားတို့ညီညာခံရကြစေခက်ရန်ဒေါသမာနထိတ်ချုပ်တည်ရည်တည်ရဲ့ရှောင်ကျင်ကြကြည်စမ်းဘလောက်ကိုတိရောက်တဲ့စကားလေးလဲဆိုကြည်သတ္တဝါတို့ဟာသာနာတနာသူတော်ကောင်းကိုပေါင်းဖော်လက်ကြသတ္တဝါအတူတိုင်းကိုတနာတဲ့နော်ဒုက္ခမပေးရဘူးတိရစ္ဆာန်လေးတွေကတော့မှတနာတဲ့လေဆိုလူတွေဆိုတာကတော့ဘလောက်တနာထိုက်တယ်ဆိုတာကျွန်တော်တို့ဘာသာဝင်တိုင်းဘာသာဝင်တိုင်းကနားလည်သဘောပေါက်ရအဲ့တော့ရှင်မဟာရထတာရဗုဒ္ဓဘာသာဝင်ဟာလာကျွန်တော်တို့စာဆိုပညာရှင်ဘုန်းတော်ကြီးတော်ဖြစ်အဲ့တော့ဒီနေရာမှာကျွန်တော်တို့အစ္စလာမ်သာသနာဝင်တွေကအလွန်မှပဲတန်ဖိုးရှိတဲ့ဒီစကားတွေတန်ဖိုးကြီးကြီးနဲ့နားလည်သဘောပေါက်ဖို့ဒီအပေါ်မှာကျွန်တော်တို့အနေနဲ့ကအလုပ်လုပ်ဖို့အတွက်လိုအပ်ကျွန်တော်တို့ respect လုပ်ဖို့အတွက်လိုအပ်တယ်ဒါဟာကျွန်တော်တို့နားလည်အဲ့တော့မှန်တဲ့စကားလူမိုက်ကိုရှောင်းအဆုံးစကားဆေးရည်တိုင်းတော်အလှည့်စားနေတတိမပုတ်အတင်းမပြောမြစ်တာကင်းအောင်မလုပ်ဘူးအဲ့တော့အတင်းပြောတဲ့အတွက်ကြောင့်မြစ်တာကိုကင်းသွားကျွန်တော်ခုနပြပြခဲ့တယ် back biting gibat အစ္စလာမ်သာသနာမှာလည်းပြောတယ်အတင်းကိုရှောင်းပြအဲ့တော့ဒီနေရာမှာရှင်မာရထတာရရဲ့ဆုံးမစကားနဲ့ဂျမ်းမြတ်ကုရ်အန်ရဲ့အတင်းစကားမပြောနဲ့ဆိုတဲ့အတွက်ကြောင့်ဘလောက်ကျွန်တော်တို့အဟောစရာကောင်းလို့တူညီတဲ့အတွေးခေါ်တယ်ပညာရှင်နဲ့ပညာရှင်နိုင်ရဲ့မိမိတို့ရဲ့အသိပညာထဲမှာရှိနေတယ်ဆိုတော့ကိုအောင်အောင်စာကျွန်တော်ရဲ့ research မှာတွေ့ရတယ်ပဲเนาะအလိုမဲ့ကျွန်တော်ဝမ်းသာပြောပြတယ်အဲ့ဒီတိုင်မဲ့အယောင်းအဝယ်မှန်ဒီကိုလိုက်လောဘမဖက်နဲ့အယောင်းအဝယ်မှာလည်းဒီလိုပဲဟာရမ်ကိုမလုပ်နဲ့အစ္စလာမ်ကဒီမှာလည်းပြောပြဗုဒ္ဓဘာသာမှာလောဘကိုမဖက်မိမိတယောက်ထဲပိုင်မယ်မိမိတယောက်ပဲလုပ်ချင်တယ်အဲ့ဒီလိုမလုပ်ပါနဲ့မကောက်မကျစီးပွားဥစ္စာမိုင်းရကိုသာလုပ်ကြလေမန်တော့ချင်မန်တော့ချင်ဖြူစင်နှလုံးသွင်းလာလေစာပြေစကားဖတ်ကြမှန်လေအလိမ္မာစာမှာရှိပေတည်းစာများများဖတ်စာတွေဖတ်မှသာလေမိမိတို့ဟာလူကောင်းသူကောင်းတွေဖြစ်မှန်ကန်စာပြောဆိုဆုံးဖြတ်တွေးတွန်းနိုင်တာကိုတွေ့ရအဲ့ဒီတိုင်မဲ့ကာလောင်သမီးဆုံးမတုတ်တဲ့ဇေယစကားမိဘတရအစင်လိုက်လာကျင့်သုံးကြတယ်အဲ့ဒီတိုင်မဲ့ကျွန်တော်တို့ရဲ့ဟလာဗုဒ္ဓဘာသာထဲမှာဆရာတော်ဥပါဏိတဆိုအင်္ဂလိပ်လိုလည်းသူစာအုပ်တွေအများကြီးရေးဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့သူရေးတာရှိတယ်။အဲ့တော့သူ့ရဲ့ဒီစာအုပ်ထဲမှာကျွန်တော်လေ့လာတဲ့မိလူမဆိုဖယားတရားတန်ခါ၃ပါးကိုစီးကပ်ပူဇော်တာမယ်ဆိုရင်အဲ့ဒီလူတွေကဗုဒ္ဓဘာသာနဲ့ဖြစ်။တနည်းအားဖြင့်ကြည့်မယ်ဆိုလို့ရှိရင်တစ္ဆာ၃ပါးဖြစ်တယ်။ဖယားတရားတန်ခါကိုယုံကြည်မယ်ဆိုရင်သူတို့တွေကဗုဒ္ဓဘာသာဖြစ်။အဲ့တော့အဲ့ဒီဗုဒ္ဓဘာသာဝင်နိုင်ဗုဒ္ဓဘာသာဝင်နိုင်ကငါးပါးတိလကိုစောင့်သိရပေါ့။ဒါဟာလည်းငါးပါးတိလမတက်တူတက်ဘူဝဲမမူမယူသေးစားအိညာမမမူသားမစိုးသူများတက်ကိုမတက်ရမဖိုးရအခုနပြောအရက်သေးစားမတောက်စားရအခုနပြောခဲ့တယ်
့မိမဲသားသမီးကိုမဖြတ်စီရနောက်ပြီးတော့မူသားစကားမဆိုရအဲ့တော့ဒီဟာဗုဒ္ဓဘာသာဝင်တိုင်းကဒါကိုလိုက်လာတယ်ပဲအစ္စလာမ်သာသနာထဲမှာလဲစူရာအယ်ဖူရ်ကာနော်စူရာနံပါတ်25အာယတ်နံပါတ်67ကနေအာယတ်နံပါတ်69ခုနှစ်အထိကိုကြည့်မယ်ဆိုရင်အခုပြောခဲ့တဲ့ဒီအခုနောက်ပြောခဲ့တဲ့ပြည့်ညက်တော်၅ပါးကိုတွေ့ရတဏိယဖြစ်ဝလာတကူလူနာနဖ်ဆလတိဟာရမ်အလ္လာဟူအီလာဘီလကတူရဘာတကူမတပ်ပါနဲ့ဝလာယဇ်နူသူများရဲ့သားသမီးကိုမစော်ကားပါနဲ့ဟမ်အခုနောက်ပြောပြဝလာယရှာဒူနာဇူရာလိမ်မပြောပါနဲ့လိမ်ပြီးတော့တရားရုံးမှာပြောပြီးတော့မထွက်ဆိုပါနဲ့အဲ့ဒီလိုဟာမျိုးကျွန်တော်ပြောပြထားတာကိုတွေ့ရတယ်အဲ့တော့ဒီဟာကလည်းအလွန်မှအရေးပါတဲ့အချက်ဖြစ်။နောက်ခုနကကျွန်တော်ပြောခဲ့တဲ့ဘုဒ္ဓဘာသာထဲမှာခုနဆရာတော်ဥပနိတ္တကပြောထားတယ်။အခုနပြောခဲ့တဲ့သစ္စာလေးပါ။လူတွေဟာဒီလောကကြီးထဲကိုရောက်လာတာစန္ဒာတွေအတွက်စန္ဒာတွေကိုလည်းရင်းနဲ့ဒုက္ခတွေဖြစ်တယ်။ဒုက္ခကိုဖယ်ရှားပြီးတော့ကျွန်တော်တို့အနေနဲ့ meditate လုပ်တယ်။ဘဝနာပွားမယ်ဆိုလို့ရှိရင်နိဗ္ဗာန်ကိုရောက်နိုင်တဲ့အကြောင်းကိုရေးထားတာကိုကျွန်တော်တို့သိရတယ်။ဒါပေမဲ့နိဗ္ဗာန်ကိုရောက်ဖို့အတွက်ဘုဒ္ဓဘာသာရဲ့အဆုံးအမအနေနဲ့မှာတော်ရုံတန်ရုံကြိုးပမ်းမှုနဲ့တော့မရောက်တနည်းအားဖြင့်မဂ်ဂင်၈ပါးလို့ခေါ်တဲ့ဒီသစ္စာ၈ပါးကိုနော်ကျွန်တော်တို့ဓတိထားရမယ်လေ့လာရမယ်အဲ့ဒီအပေါ်မှာကြိုးပမ်းမယ်ဆိုရင်တော့ခုနပြောခဲ့တဲ့ကျွန်တော်တို့ဒီ enlightenment လို့ခေါ်တဲ့မိမိရဲ့ဒီ looking and looking ကြောင့်ပေါ့နော်နိဗ္ဗာန်ကိုရောက်မယ်ဆိုတဲ့အကြောင်းကိုသင်ပြတယ်အဲ့ဒါကဘာလဲဆိုလူတိုင်းလူတိုင်းကားတဲ့မိမိရဲ့တွေးတွန်းမှုမှန်သမျှကမှန်တယ်ရဒါအခြေခံမဲ့အစ္စလာမ်သာသနာမှာလည်းဒါပဲပြောအမြဲတမ်းမင်္ဂန်နဲ့အခွင့်မင်္ဂန်နဲ့အလုပ်မင်္ဂန်နဲ့အသည့်မင်္ဂန်နဲ့ဇဂမင်္ဂန်သောအာယုမင်္ဂန်နဲ့ဘဝအကြီးကိုရှောက်တာတနည်းအားဖြင့်ဟလာလ်ကိုပဲစားရနောက်ဝိနည်းအမြဲရှိရအဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီမှာဗာတွေ့ရတယ်ဆိုဘုဒ္ဓဆင်မှာပြောထားအခုနောက်ပဲမက်ကင်ရှစ်ပါးကိုဒီမှာပြန်ပြီးတော့ရှင်းပြနံပါတ်၁ကဗာပြောတယ် resist evil မကောင်းတဲ့စိတ်တွေဝင်လာရင်ရှိုက်တန်စိတ်တွေဝင်လာလို့ရှိရင်မိမိကိုအမှားပဲကိုယူသွားမဲ့စိတ်တွေရှိရင်ဒါကိုတွန်းလိုက်ရ resist လုပ်ရနောက်တစ်ခုကဘာလုပ်ရမလဲဆိုရင် free your mind of evil မိမိအတွေးထဲမှာရှိုက်တန်စိတ်တွေဝင်လာရင်အဲ့ဒါကိုဖယ်ရှားရ evil ဆိုတာမကောင်းတဲ့စိတ်တွေဝင်လာ work for the good of others တနည်းအားဖြင့်ဆိုလို့ရှိရင်မိမိရဲ့ဘဝအခြားသူတွေရဲ့အတွက်ကြိုးပမ်းခြင်းသူများကိုအကျိုးရှိစေမယ့်အလုပ်တွေ charity အလုပ်တွေအဲ့ဒါတွေအတွက်ကိုကျွန်တော်တို့အချိန်ပေးဖို့လိုပါတယ်။ No respect the line တနည်းအားဖြင့်မြင်ဆိုလို့ရှိရင်လူတိုင်းလူတိုင်းတစ်တော်တိုင်းတစ်တော်တိုင်းသူတို့ရဲ့အသက်အိုးအိမ်စီးစင်ကိုကျွန်တော်တို့အနေနဲ့ကာကွယ်ရမယ်စောင့်ရှောက်ရမယ်။ Know the truth အမှန်တရားကိုအမြဲတမ်းနားလည်အောင်လုပ်ပါ調査ပါရအောင်ယူပေးပါအဲ့ဒါကျွန်တော်တို့ဒီနေရာမှာတွေ့ရတာ။နောက်တစ်ခုက Say nothing to hurt others မိမိရဲ့စကားတစ်ခုညောင်းအခြားသူတယောက်မတိခိုက်စေအောင်တော့ကြိုးပမ်းပေးပါနော် practice meditation အခုနကျွန်တော်ပြောခဲ့တဲ့အတိုင်းလေဟာလာမိမိတို့အနေနဲ့ဘဝနာပွားရဟာလာ meditation လုပ်ရအဲ့ဒါအခြေခံဒီအချက်တွေအားလုံးကကျွန်တော်တို့ Islam သာသနာမှာလည်းလမ်းညွှန်မှုပြတာကြည့်ရတနည်းအားဖြင့်ဆိုလို့ရှိရင်အာဘုဒ္ဓဘာသာရဲ့အခြေခံထားတဲ့အချက်ကဘာလဲလို့ဘယ်လိုရှိလဲကံနဲ့ကံရဲ့အကျိုးအဲ့တော့ကံဆိုတာကိုဘုဒ္ဓဘာသာမှာဘယ်လိုရှင်းပြထားလဲဆိုလို့ရှိရင်နော်ကောင်းမှုလုပ်ကောင်းကျိုးရမကောင်းမှုလုပ်မကောင်းကျိုးရအကျင့်မျိုးစေ့ကိုစိုက်ပျိုးထိုအသီးကိုတုံးဆောင်ရဤဆိုပြီးတော့ဗုဒ္ဓရဲ့ဒီဆုံးမစကားကိုကျွန်တော်တို့ဒီမှာအတုံးချချင်။ဘာကြောင့်လဲဆိုတော့မိမိကတရတိကိုပြိုးရင်တရတိဆ ਾਇ ရ။ဒါပေမဲ့မိမိပြိုးတာကတမယာတိမျောနေနေတာကတရတိဆိုတော့ဒါဟာဘယ်လိုမှမဖြစ်နိုင်။အဲ့တော့ဒီစကားကဗုဒ္ဓရဲ့ဆုံးမစကားဖြစ်။အဲ့ဒီတည်းမဲ့ကျမ်းရဲ့ကုရ်အာန်မှာလည်းပါတယ်။အင်နာဆာယကုလရှက်မင်းဘယ်လိုကျိုးပန်းလဲကျိုးပန်းတဲ့အပေါ်မှာမူတည်ပြီးတော့မင်းအကျိုးသက်ရတယ်ဗျာအခုနောက်ပြတယ်အင်နလ္လဇီနာအာမနူဝါအမီလုဆောလီဟာမင်းတို့ရဲ့ကောင်းမွန်တဲ့အလုပ်တွေကိုလုပ်မယ်ဆိုလို့ရှိရင်ဖလာဟုံအဂျရွန်ဂိုင်ရုမမနူမင်းတို့မမျော်လင့်ထားတဲ့အောင်မြင်မှုတွေဂျန္နတ်ကိုမင်းတို့ကိုပေးမယ်ဆိုပြီးတော့အလ္လာဟ်ရှင်မြတ်ကပြောပြတာအဲ့တော့ဒီညမှာကဘာပြောကလေးဆိုလို့ရှိရင်ကံဆိုဒီမှာအလုပ်ပဲအလုပ်ဆိုဒီမှာကံပဲဆိုတာကိုကျွန်တော်တို့အနေနဲ့ပြောကြည့်အဲ့တော့ဒီညမှာတချို့တွေကကာယကံနဲ့အလုပ်တွေလုပ်တာရှိတယ်ဝစီကံနဲ့လုပ်တာရှိတယ်မနောကံနဲ့လုပ်တာရှိတယ်အဲ့ဒီတိုင်းနဲ့အစ္စလာမ်သာသနာမှာလည်းပါပြောတယ်ကျွန်တော်ပြောတယ်အီမန်ယူလာလာအီလာဟ်အီလာဟ်မုဟမ္မဒ်ရာဆူလူလာနောက်ကနေပြောလိုက်အီမမ်အဘူဟနီဖာကပါပြောလဲဆိုတဲ့အခါကျတော့မဟုတ်ဘူးတဲ့မင်းအနေနဲ့ကာယကံဝစီကံမနောကံနဲ့လာအီလာဟ်အီလာဟ်ကိုဖတ်မ
မာတာနေမူမင်အစစ်မှာဖြစ်မှာတဲ့အဲ့တော့နှုတ်ကနဲ့အီမန်ဘီလာဘီလစ်ဆာနီဝကလ်ဘီဝယဒီဟောချီတာမနောကဝဇီကကာယကသုံးခုစလုံးနဲ့အီမန်ယူမတာနေအော်လောရှိမြတ်ကအသိဉာဏ်နှလုံးသားထဲမှာရောက်အဲ့ဒီအတိုင်းပဲခုကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်လောကထဲမှာကြည့်ဘုရားဘာသာမှာမိမိရဲ့ကံအပေါ်မှာမူတည်ပြီးတော့အယုတ်အလတ်အမြတ်တထေစိရတာဒါတွေအားလုံးကသူ့ရဲ့ကံကြောင့်ဖြစ်ကြတယ်အတိတ်ဘဝကံမှာဘာတွေကောင်းတာလုပ်ခဲ့လဲဒီဘဝမှာသူတို့ရတယ်ဒီဘဝမှာကောင်းတာလုပ်မယ်ဆိုရင်ပိတ်ဆို့ပံကာလမှာလည်းသူ့အနေနဲ့ကောင်းတဲ့ဘဝကိုရအဲ့တော့ဘုရားဘာသာရဲ့အဆုံးအမအရာဒီဘဝမှာလူတွေကိုဒုက္ခပေးမယ်တတ်မယ်ဖြတ်မယ်မီးရှို့မယ်ဆိုလို့ရှိရင်မိမိရဲ့ပစ္စုပန်ကံမှာဘာဖြစ်မလဲဆိုတာကိုကျွန်တော်တို့အနေနဲ့သင်ခန်းလာရတယ်။ထိုနည်းအတိုင်းနဲ့အစ္စလာမ်သာသနာမှာလည်းဒီနေ့ကျွန်တော်တို့လူတစ်ယောက်ကိုဒုက္ခပေးတယ်၊သူ့ကိုတတ်တယ်၊သူ့ကိုဖြတ်တယ်၊သူ့ကိုလုတ်တယ်ဆိုရင်ကျွန်တော်တို့အနေနဲ့ဒီလောကမှာလည်း၊ဒုနီယာမှာလည်းခံစားရမှာဖြစ်တယ်လို့အာခီရတ်မှာလည်းကျွန်တော်တို့အနေနဲ့ခံစားရမှာဖြစ်တာကိုကျွန်တော်တို့တွေ့တယ်။အဲ့တော့သူချိုးရဲ့ကျွယ်ဝတဲ့ချမ်းသာတဲ့ဆင်းရဲတဲ့အသက်ရှည်တဲ့အသက်သူတဲ့လှပတဲ့ယုတ်မလောက်ပညာရှိတဲ့တချို့ကပညာမရှိဟောဒါတွေအားလုံးကဒါကျွန်တော်အနေနဲ့ on the basis of buddhism ပေါ်မှာကျွန်တော်တို့လေ့လာထားတာလေးတွေတွေ့ရတဲ့ပြန်ကိုကျွန်တော်တင်ပြထားခြင်းဖြစ်အဲ့တော့ဒီနေရာမှာကအကယ်လို့ပေါ်လေကျွန်တော်အနေနဲ့မားလဲဆိုရင်လည်းကျွန်တော်ပြောပါကျွန်တော်လက်ခံလို့ပြောတာဖြစ်ဖြစ်နော်အဲ့တော့ဒီနေရာမှာဒီကံရဲ့အကျိုးပေးကိုကျွန်တော်ဖော်ပြပေးတဲ့အခါဒီကံကြောင့်ဘဝတွေမှာပြောင်းလဲတတ်တဲ့အကြောင်းကို950နိဗ္ဗာန်ဆိုတာနော်ဒီကျွန်တော်တို့ဒီဖေယားလောင်စင်မင်းရဲ့ဒီအဲကျွန်တော်နေတဲ့ reference နဲ့ပေးလိုက်ကျွန်တော်လေ့လာထားတဲ့စာအုပ်ကဥလကေစံညုပ်ဦးရေးတဲ့950နိဗ္ဗာန်တော့လက်ရေးစင်ဝိတုညာအမှတ်5ကိုကျွန်တော် reference လုပ်တာကဲလို့ကျွန်တော်မားမယ်ဆိုရင်ဒီစာအုပ်ကိုကျွန်တော်တို့ညွှန်းထားတဲ့အတွက်ကြောင့်ဒီစာအုပ်ရအောင်ကျွန်တော်ပြောချင်တယ်။အဲ့တော့ဒီနေရာမှာဖရာလောင်းစင်မင်းရဲ့အဆွဲကိုဖြတ်ယူတဲ့မုဆိုးဇက်ကိုကျွန်တော်အနေနဲ့ဥပမာပေးချင်တယ်။နော်လူတွေဟာမိမိရဲ့ကံကိုကျူးလွန်တဲ့အတွက်ကြောင့်ဘုရားဘာသာမှာဒီလိုဒုက္ခရောက်နေဆိုတာဒီမုဆိုးဟာနော်ယေရှုတည်ယေရှုကံသူတို့အကြောင်းဆိုတဲ့စာအုပ်ကိုဒီဥလာကျင်ရေးတာ။အဲ့တော့ဒီနေရာမှာကျွန်တော်ပြောချင်တဲ့သဘောကဒီမိုးဆိုးတယောက်ကတနေ့တော့တောထဲကိုသွားတာအဲ့ဒီတောထဲမှာစင်မင်းဆိုတဲ့စင်တွေရဲ့ဘယင်ပေါ့စင်ပေါင်း10,000ကိုသူကဟဲ့လားဥဆောင်ပြီးတော့ဘယင်လုပ်ပြီးတော့နေအဲ့ဒီစင်မင်းရဲ့နာမည်ကတီလဝနာဂရာဇဆိုပြီးတော့ခေါ်အဲ့ဒါမဲ့သူကအသေးအဖွဲ့နဲ့နေတဲ့ကောင်မှာကြာတဲ့ကောင်မှာကျတော့သူ့အနေနဲ့အခုနပြောတဲ့ဘုဒ္ဓဘာသာကိုနောက်ပြီးတော့ဘဝနာပွားဖို့အတွက်အခက်အခဲဖြစ်လာတဲ့ကောင်စင်မင်းကသူ့ဟာနဲ့သူတည်တတ်တော့မှတနေရာမှာသူတည်တတ်တယ်အဲ့ဒီမှာပဲသူနေအဲ့ဒီမှာပဲသူ့အနေနဲ့လုံးဝချင့်ချာပြီးတော့ဘောနာပွားတယ်အဲ့တော့ဒီမိုးဆိုးကတရေကြတော့တောထဲမှာသူကတောလိုက်ရင်လမ်းဖြောက်ပြီးတော့အခုနပြောတဲ့စင်မင်းနေတဲ့နေရာကိုရောက်အဲ့တော့စင်မင်းကိုသူကမြစ်တာရက်ကစင်မင်းကျွန်တော်အနေနဲ့ကျွန်တော်လူရဲ့လူရောက်ကိုပြန်ညင်တယ်အတဲ့အနေနဲ့ကျွန်တော်ကိုလမ်းပြအဲ့တော့စင်မင်းကလည်းပြောတယ်ငါအနေနဲ့ရှောင်ပါတယ်ဆိုမှဒုက္ခရောက်တဲ့လူလမ်းပြောက်တဲ့လူပြန်ရောက်လာတယ်အဲ့တော့မထူးဘူးအဲ့ဒီစင်လူကငါအနေနဲ့လမ်းပြောက်ကိုလိုအပ်တယ်ဆိုအဲ့ဒီဒီမိုးဆိုးကိုပေါ်ပြီးတော့လူတွေသွားရရဲ့ဒီပို့လိုက်မိုးဆိုးကမြို့ထဲရောက်စင်မင်းဆိုတဲ့တိုင်းစင်ကောင်းအောင်ဆိုတဲ့အတိုင်းစင်ရဲ့အဆွဲတော်တော်ကိုရှည်ပြီးတော့တော်တော်ကိုလည်းလှဒါပေမဲ့အဲ့ဒီမိုးဆိုးရဲ့အကြံဟာတော်တော်ပက်ဆက်မိုးဆိုးကြီးသူကဒီစင်မင်းကိုတွေးပြီးတဲ့အခါမပြောလဲဆိုတဲ့အခါငါစိတ်ထဲမှာဒီစင်မင်းရဲ့အဆွဲကိုရိုက်ရင်ငါငွေချေးကောင်းအောင်ရောက်တော်ထဲမှာလည်းသွားတယ်ဟမ်ငါတို့တလောက်အမဲလဲလိုက်ဘာမှလည်းမရဘူးအော်မတူဘူးဒီစင်မင်းရဲ့အဆွဲကိုရရင်ကောင်းမယ်ဆိုပြီးတော့နောက်တစ်ခေါက်ကျတော့သူတော်တဲ့သွားပြီးတော့စင်မင်းနေတဲ့နေရာကိုသွားတယ်။သွားပြီးတော့စင်မင်းကိုပြောတယ်စင်မင်းခမရအလုံးမပဲနော်ကျွန်တော်တို့ကူညီတတ်တဲ့သူဖြစ်ပါတယ်။အဲ့တော့ကျွန်တော်ဘဝအလည်းအကက်ကဲရှိတယ်ဒုက္ခလည်းရောက်စာဝိနေရေးလည်းမပြေဘူး။အဲ့တော့အတင်းရဲ့သာကုဏပြောတယ်တဝက်တော့အဆွဲကိုဖြတ်ပေးလိုက်မကောင်းဘူးလား။အဲ့တော့စင်မင်းကလည်းပါပြောတယ်အော်ငါဒီဘဝမှာတတ်နိုင်မလား။နော်ရတယ်အကျိုးကျေးဇူးလေးလည်းလုပ်လိုက်မယ်အလိုတိုင်းလည်းဖြစ်ပါသေးတယ်အဲ့တော့မိုးဆိုးရဲ့ငါ့ရဲ့အဆွေကိုဖြတ်ပါလေဆိုပြီးတော့သူ့ရဲ့တပတ်တော့အဆွေကိုဖြတ်ပြီးမိုးဆိုးနဲ့ယူသွားတဲ့ရောင်းစားတဲ့မြို့ပေါ်မှာရောင်းစားပြတဲ့ကငွေကုန်တဲ့ကကျတော့လွယ်လွယ်နဲ့ငွေရတဲ့အနေထားကိုတည်လာတဲ့ကဂျေဇုရှင်ကိုသူ့အနေနဲ့ဂျေဇုတင်ရမှာမတည်တော့ဘူးထပ်ပြီးတော့ပြန်အဲ့တော့ဆင်မင်းရဲ့နောက်ကျတဲ့အဆွေလေးတပတ်ကိုပေးလိုက်မကောင်းဘူးကဲကဲရယူသွားလေ
အဲ့ဒီလိုနဲ့နောက်ဆုံးမှာဘာဖြစ်လဲဆိုတော့ဆင်မင်းရဲ့ရှိတဲ့နောက်အဆွဲတစ်ခုလုံးပေါ့အရင်အမြင့်အထိကိုဖြတ်ပြီးတော့ယူသွားတယ်ယူသွားလိုက်တဲ့အခါကျတော့အဲ့ဒီဒီဇက်တော်ထဲမှာသာရှိတဲ့အရာနောက်ဆုံးအဆွဲကိုဖြတ်ပြီးယူတဲ့အချိန်မှာအဲ့ဒီမဟုတ်ဆုံးညင်ညူလိုက်တာဆိုပြီးတော့အဲ့ဒါနဲ့အဆုံးသတ်တာကျွန်တော်တွေ့ရအဲ့တော့ဒီနေရာမှာကျွန်တော်ပြောချင်တဲ့သဘောကဘာလဲဆိုတော့ယေရှုရှင်မြစ်တာရှင်အဲ့ဒီယေရှုရှင်ကိုကျေးဇူးလို့ရှိတယ်အဲ့ဒီလိုဟာမျိုးကြောင့်ရတဲ့ဆိုတဲ့အကြောင်းကိုကျွန်တော်ပြောချင်ဒုတိယဆက်တော်အနေနဲ့အခုနဦးလှခင်ရေးတဲ့အထက်မှာဘိမတင်နာဆက်ဆိုပြီးတော့ဒါလေးကိုကျွန်တော်ဥပမာအနေနဲ့တင်ပြယေရှုရှင်ကိုကျေးဇူးတဲ့တနည်းအားဖြင့်မိမိရဲ့အလုပ်မကောင်းရင်နောက်ဘာဖြစ်တတ်တယ်ဆိုတာလူတွေကိုဒုက္ခပေးမယ်ပြဿနာရှာမယ်မလိုလားအပ်တဲ့ဟဟဟနော်တတ်တာဖြတ်တာအဲ့တော့ဒီလိုလုပ်ခဲ့ဆိုရင်ဘာတွေဖြစ်နိုင်တယ်လဲဆိုတာဘုရားရဲ့ဘဝအတွေ့အကြုံများကျွန်တော်တို့လေ့လာထားတဲ့အားလေးတွေပြောချင်ဒီပြီးမတင်နာဆိုတာကဘယ်လိုလဲဆိုတော့ဒီကျွန်တော်တို့ဒီခုနပြောခဲ့တဲ့ဗာရာဏသီမှာယမနမင်းအုပ်ဆိုးနေတဲ့အချိန်မှာအဲ့ဒီဗာရာဏသီမြို့မှာသူကရကန်းကိုခတ်ပြီးတော့လုတ်တဲ့လူဖြစ်တာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့အဲ့ဒီနေရာမှာဘာဖြစ်လဲဆိုတော့ဒီယမနမင်းရဲ့သားတစ်ယောက်ရှိသူနာမည်ကဆူလနဂတ်ဂဟပဏိတာဆိုတယ်ဒါပေမဲ့အဲ့ဒီပဏိတာဒီမင်းသားအယက်တော်တော်ပုဒါမဲ့သူက78ပါးသောအထာရတအသက်တည်တက်မြောက်ပြီသူကအခုနပြောခဲ့တဲ့နိုင်ငံတော်ကိုပြန်ရောက်ပြန်ရောက်လာတဲ့အခါကျတော့သူ့ရဲ့နိုင်ငံမှာသူကဘာတွေ့လဲဆိုတဲ့အခါငါတို့ပုတဲ့ဒီမင်းသားလေးဘီလိုလုပ်ပြီးတော့အလောက်အကန့်ကောင်းနေနေရာကောင်းနေရတယ်အဲ့တော့ငါအနေနဲ့ရဲ့အပေါင်းလဲကောင်းမယ်ညနာလဲလာပါမယ်အဲ့ဒီလူတယောက်ကိုရှာပြီးတော့အဲ့ဒီလူကအရှိကနေပြီးတော့ကိုရေးပြတယ်တကယ်တော့ထုတ်เสียရှိရင်ငါကလုပ်မယ်ဆိုတဲ့ပုံစံမျိုးနဲ့အခုနပြောခဲ့တဲ့ဆူလနကမင်းသားကအဲ့ဒီလူကြံရပြီးတော့မြို့ထဲမှာလူလိုက်ရှာရှာတဲ့အခါကျတော့သူကရက်ကန်းတယ်ဘိမတင်နာကိုအဲ့တော့ဘိမတင်နာကိုတွေ့တဲ့အခါကျတော့သူကပြောပြသူ့ရဲ့အချက်ဘိမတင်နာကလည်းငါရက်ကန်းရက်ဘာမှလုပ်မဖြစ်ဘူးအဲ့တော့မထူးဘူးကွာအဲ့တော့မင်းပြောတဲ့အချက်ကလက်ခံဆိုပြီးတော့ပြောတဲ့အခါကျတော့အဲ့တော့ဘိမတင်နာကဘယင်ကြီးသွားတယ်သွားပြီးတော့ပြောတယ်ဘယင်ကြီးကျွန်တော်အနေနဲ့78ပါတော့အတာရတအတက်လေးကိုကျွန်တော်တက်ကျွန်တော်ကိုကြိုက်တဲ့အလုပ်ခိုင်းကျွန်တော်အကုန်လုံးကျွန်တော်လုပ်မယ်အာကောင်းပြီဒါဆိုလို့ရှိရင်မင်းကကွာစစ်သူကြီးခန့်ဒါသူ့ကိုခန့်ခန့်နေတော့တကယ်တမ်းအနောက်ကတကယ်တမ်းတိုက်ရခိုက်ရတယ်လုပ်တယ်လုပ်တာကဘယ်လိုလဲခုနပြောခဲ့တဲ့ဆူလာနကမင်းသားလောက်ပါသူကအရှိကနေဟန်ပြလိုက်တနည်းတော့ဘီလိုဖြစ်လဲဆိုတော့နေပြီးတော့မှအလွန်ကြီးမားတဲ့ကြားကြီးတခုရောက်အဲ့ဒီကြားကြီးကဒုက္ခပေးတယ်လူတွေကိုတတ်တယ်စားတယ်ဖြတ်တယ်အဲ့ဒီကတော့ဘယင်းကပြောတယ်ဟေးပြီးမတင်နာမင်းအဲ့ဒီကြားကိုသွားပြီးတော့မင်းတတ်စမ်းဆိုပေးလိုက်အဲ့တော့ပြီးမတင်နာလည်းဟုတ်ကဲ့ကျွန်တော်သွားပါမယ်စကားလည်းမင်းပုံမှာအကျုံးထိုင်ပြီးတော့သွားဒါပေမဲ့အနောက်ကဘူးပါလဲအခုနပြောခဲ့တဲ့ဆူလာဒနာမင်းသားလေးကပါအဲ့တော့တကယ်တော့တိုက်တာကဘာလို့လဲဆိုတော့အဲ့ဒီမင်းသားကတိုက်တယ်ပြီးမင်းသေးနာကပြန်လာတယ်ဘယင်းကြီးကျွန်တော်ကြားကိုတိုက်တယ်အဲ့ဒီအတိုင်းပဲနောက်တစ်ချိန်ကျတော့နေပြီးတော့မှကျွဲကြီးလို့ပေါ့အဲ့ဒီကျွဲကြီးကဒုက္ခအဲ့ဒီအတိုင်းပဲမင်းသားလေးကသူ့ကိုသွားပြီးတော့တတ်တယ်ဒါပေမဲ့နောက်ဆုံးတစ်ခေါက်မှဘာဖြစ်လဲဆိုတော့အဲ့ဒီနိုင်ငံကအခြားဘယင်းစကားကပြီးတော့တိုက်ခဲ့တယ်တိုက်ခဲ့တဲ့အခါကျတော့ပြီးမင်းသေးနာကိုပြောတယ်မင်းသွားပြီးတော့တိုက်ဒါပေမဲ့အဲ့ဒီအချိန်ကျတော့ပါလေလူသူအပေါင်းကရဘူပါရီရောစစ်သားတွေအများကြီးပါတဲ့ကတည်းကသူ့အနေနဲ့ဟာဒီနေရာမှာမဖြစ်လာလို့ဆိုတဲ့ကတည်းကမင်းသားကိုပြောတယ်ဒီတစ်ခေါက်တော့လူတွေအများကြီးလဲဘယ်လိုလုပ်အချောမဟုတ်ဘူးတဲ့မင်းသွားမင်းနောက်ကနေနေပြီးတော့ဟာလိုက်လာပြီးတော့အကုန်လုံးကိုရင်ဆိုင်ပြီးတော့တတ်ဆိုအဲ့ဒီလိုပြောတယ်အဲ့ဒီလိုပြောတဲ့ကကြတော့သူကဘယင်ကိုပါပြောလဲဆိုတော့ဂုံယူတယ်ပေါ့ဘယင်ကြီးနော်တဲ့ကြီးနော်တိုက်တာဖြတ်တာတတ်တာခတ်တာမန္တညကျွန်တော်ပဲလုပ်တာကျွန်တော်ပဲလုပ်တာဆိုပြီးတော့အဲ့ဒီလိုပြောအဲ့ဒီလိုပြောတဲ့အခါကျတော့တကယ်တမ်းလုပ်ပြီးနေတူကဒီမင်းသားလေးကအနောက်ကနေပြီးတော့အကူအညီလုပ်ပြီးအဲ့နောက်ဆုံးတကယ်တိုက်တဲ့အခါကျတော့ဘယင်ကိုယ်တိုင်ရောစစ်သားတွေရောပုံလာတဲ့အခါကျတော့ပြီးမတင်တာကအရှိမတူတော့အမင်းသားလေးရဲ့အဖြစ်မှန်တွေကိုတည်တဲ့အခါကျတော့ဘယင်ကလည်းပြောလဲဆိုတော့အော်ပြီးမတင်တာမင်းဟာတကယ်တော့ဒီလိုပါပြီးတော့ကိုယ့်ရဲ့ကျေးဇူးရှင်ကိုဒီဒုက္ခပေးတာလေအဲ့ဒီလိုမလုပ်သင့်ဘူးတကယ်တမ်းမင်းအတွက်ကတော့နောက်ကနေဒီမင်းသားကလိုက်ပြီးတော့လုပ်ပေးနေတာမင်းကဂျေဇုရှင်ကိုအဲ့ဒီလို
ဒုက္ခမပေးနဲ့ဆိုပြီးတော့ဒီကအဖြစ်မှန်ကိုသိတဲ့အခါကျဘုမင်းသားကိုပြောတယ်မင်းဟာအကုသိုလ်မင်းမှာအရေးချင်းနေရှိနေတာပဲအဲ့တော့မင်းကငါစစ်သူကြီးတကယ်ခန့်ဒီမတင်နာကိုယကန်းသမားကိုယကန်းဘွားကိုသွားတော့ဆိုတော့သူ့ကိုပေးမနောက်ကိုတော့ထုတ်လိုက်တာတွေ့ရအဲ့တော့ဒီနေရာမှာလည်းကျွန်တော်တို့ကပါလဲဆိုတော့ဂျေစုတင်ထိုက်တဲ့လူဂျေစုမတင်ရင်ဗုဒ္ဓဘာသာရဲ့950ဤဘတ်တော်တွေလည်းပါတယ်အဲ့ဒီလိုဒုက္ခတွေကြုံပေးရတွေ့ရနောက်တစ်ခုကပါလဲဆိုတော့သစ္စာကရဆတ်ဆိုပြီးတော့ဂျေစုမေညာထိုသူအားထင်ရပျက်စီးမည်ဆိုပြီးတော့ဒီထဲမှာပြောတယ်ဒုက္ခကုမာရမင်းသားဆိုတာဒါကျွန်တော်တို့ငငယ်တွေရတယ်ကြားမှုတယ်အဲ့တော့ဒီမင်းသားကတော်တော်ဆိုးတာတော်တော်ကိုရက်ဆက်တယ်တော်တော်ကိုကြမ်းတမ်းတတ်ရဖြတ်ရမှာဝင်မလေးဘူးအဲ့ဒီလိုမျိုးသူ့ကိုနန်းတော်ထဲမှာလည်းဘူးမှမကြိုက်အဲ့တော့ဘယင်ကြီးကလည်းဗာပြောလဲဆိုတဲ့အခါကျတော့ဒီမင်းသားကိုအမြဲဆုံးပါဒီလောက်ဒေါသမထွက်ဘူးဒုက္ခရောက်အောင်မလုပ်ဘူးဒါပေမဲ့တနည်းပြလို့ဖြစ်လဲဆိုတော့ဒီဒုက္ခကုမာရမင်းသားကသူ့ရဲ့အပေါင်းအဖော်တွေကိုခေါ်ပြီးတော့မောင်းမနေလေကျွန်တော်တို့မြစ်ဆက်မှာသွားပြီးတော့ရေချိုးရေချိုးတဲ့အခါမှာမိမတွေကဒီမင်းသားကိုတားငါတို့ဆက်နောက်ဆုံးအကြံပေးတယ်အဲ့တော့ဒီအကြံရဲ့ဒီမင်းသားကိုရေထဲကိုတွန်းချလိုက်ဘာလို့လဲအခုဝိုင်းပြီးတော့မင်းသားကိုရေထဲတွန်းချတယ်မင်းသားကရေထဲကိုကြောက်မျောသွားတယ်အဲကဲပေါင်းပူပေါင်းဆိုတော့သူ့ကိုအကောင်လုံးကမုန်းနေတယ်ဆိုတော့ဘာလို့မှသူ့ကိုမချစ်ဘူးအဲ့တော့ရေထဲမှာမျောသွားတယ်အဲ့ဒီလိုမျောရင်းမျောရင်းနဲ့ဘာဖြစ်လဲဆိုတဲ့အခါကျတော့တစ်တုံးတစ်တုံးကမျောလာအဲ့တော့မင်းသားကပေါ့ပြီးတော့တစ်တုံးကိုဖက်တယ်ဒေါက်တာကမှမင်းသားအဲ့တော့တစ်တုံးပေါ်မှာသူကမျောပါသွားရင်ပြပါသွားရင်လည်းဘာဖြစ်လဲဆိုတော့အဲ့ဒီချိန်လေငုံတိုင်းကလည်းတိုက်နေတယ်အဲ့တော့ခြေတကောင်ကဘာဖြစ်လဲဆိုတော့သူ့ရဲ့အသက်စင်အတိုက်စရက်ကပြတ်နေတယ်အဲ့ဒီခြေတကောင်ကလည်းရေထဲကိုသူကကျတယ်ကြည်ရတဲ့အဲ့ဒီတစ်တုံးလေးကိုသွားပြီးတော့ဖက်တယ်အဲ့တော့မင်းသားနဲ့ကြည်ရအဲ့ဒီတစ်တုံးလေးပေါ့ခဏကြာတဲ့အခါကျတော့ကျွတ်တယ်ပေါ့ကလည်းတခါတည်းရေထဲကပါလာပြီးတော့နှိဆက်ရတစ်တုံးလေးပေါ့အဲ့ဒီတိုင်းမှာဘွေတကောင်ကလည်းမျောပါတော့သူတို့၄ယောက်ကတစ်တုံးလေးထဲမှာ၄ယောက်ကမျောနေအဲ့ဒီလိုမျောနေရင်တဏှာရောက်တဲ့အခါကျတော့ကန်းဆက်တစ်ခုနဲ့နှီးတဲ့ရတဲ့တပါကသူကအဲ့ဒီနေရာမှာသတင်းတော့အဲ့တော့ယတိကအဲ့ဒီဟာကိုတွေ့တဲ့အခါကျတော့အော်ဒုက္ခရောက်လာတဲ့ဒီတတော်ဝါလေးပေါ့နော်ငါအရင်ကကဲတဲ့နေဆိုပြီးတော့ခက်ရခက်စင်းတဲ့ရေထဲကိုသွားပြီးတော့ဒီတစ်တုံးနဲ့ဒီတတော်ဝါလေးရောက်ကဲတင်ပြီးတော့လာကမ်းပတ်ကမ်းဆက်ကိုရောက်တဲ့အခါကျတော့ဒီဖုံးဒီယတိကမလုပ်လဲဆိုတဲ့အခါကျတော့အခုနပြောခဲ့တဲ့ကြီးနောက်ပြီးတော့ကျွတ်တယ်၊မွေတယ်ပထမဆုံးသွားပြီးတော့ရှိတဲ့အစာလေးတွေပြလာပြီးတော့အာဒီတတော်ဝါလေးတွေငယ်တယ်ပေါ့နော်သူတို့ကိုအရင်ကျွေးမှုတယ်ကျွေးမွေးလိုက်တဲ့အခါမှာအခုနပြောခဲ့တဲ့ဒုက္ခကုမာရမင်းသားစိတ်ထဲမှာအတော်မခံမရက်ဖြစ်ဒီယတိငါလုံးမင်းသားကိုပထမအဦးဆုံးဂယုမဆိုင်တယ်ဘယ်လိုလုပ်ပြီးတော့များဒီတတော်တွေကိုတွားပြီးတော့ဂယုဆိုင်အေးငါတော့မင်းဖြစ်ဒီယတိကိုတော့ပြန်ပြီးတော့ဆုံးမလိုက်အောင်ပဲဆိုပြီးတော့စိတ်ထဲမှာတေးထားနော်တေးထားပြီးတော့အဲ့ဒီလိုနေရင်းနဲ့အကုန်လုံးနည်းနည်းပါးပါးစားတော့ပြီးကြားမှာတဲ့အခါကျတော့တခါတည်းဒုက္ခကုမာရမင်းသားမိမိရဲ့မြို့ကိုပြန်သွားတယ်ဟုတ်ရတဲ့ကကြတော့ခုနပြောခဲ့တဲ့ဒီဘယင်ကလည်းအသက်ကြီးတဲ့ကကြတော့နောက်ဆုံးသုံးဆောင်တိုင်းကဒေါက်တာကုမာရမင်းသားကဘယင်ဖြစ်ဘယင်ဖြစ်လာတဲ့ကကြတော့ငါဘယင်ဖြစ်ပြီအဲ့တော့ဒီယတိကိုခေါ်ပြီးတော့ငါအနေနဲ့ဆုံးမမယ်ဆိုပြီးတော့ဒီယတိကဒီနေ့မြို့ထဲလာတဲ့ကမှာဒီယတိကိုခေါ်ပြီးတော့ယတိကိုပြောတယ်နေမို့ငါတို့ကနေမမိလာတဲ့တုံးလေးနဲ့ဒီထဲမှာမျောလာတဲ့ချိန်မှာငါဟာမင်းသားဖြစ်တာကိုငါ့ကိုယ်ကအရင်မကျွဲဘူးအခုနပြောခဲ့တဲ့သရိစံဒီကိုအရင်ကျွေးတယ်ဆိုပြီးတော့သူ့ကိုတံပြန်ပြီးတော့ဒုက္ခပေးဖို့အတွက်ကြိုးစားတာတွေ့ရတယ်။ဒါပေမဲ့အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့ဘုနာငွေလို့ကျွတ်တော့ဒီအချိန်မှာလာပြီးတော့ရသေးကိုကယ်ဆယ်သွားတယ်။အဲ့ဒီဒုက္ခပေးတဲ့မင်းသားသူ့ဟာမြေမြိုပြီးတော့ပြေသွားတာကိုကျွန်တော်တွေ့ရတယ်။အဲ့တော့ဒီအကြောင်းအရာသုံးခုဟာအလွန်မှပဲဟာကျွန်တော်တို့ခင့်နဲ့ပြန်ပြီးတော့ရှင်းကြည့်မယ်ဆိုဒီအဲ့ငါလည်းဒီဘတ်တော်လာဒီပုံမြင်နေတာဒီကျွန်တော်တို့ကံကံကိုအကျိုးပေးတယ်ဆိုတော့ဗုဒ္ဓဘာသာရဲ့ဒီဗုဒ္ဓဘုရားရဲ့နော်ဘဝမှာဖြစ်ဖြစ်ခဲ့တဲ့စတိုရီတွေကိုပြန်ပြီးတော့ဒီတိပိဒကထဲမှာအပိုင်း၃ပိုင်းရှိတာကိုကျွန်တော်တို့တွေ့ရတယ်အပိုင်းတစ်ပိုင်းမှာကခုနပြောခဲ့ we need it rules and regulation ကိုပေါ်ပြတာတွေ့ရနောက်တစ်ပိုင်းမှာကပါခုနပြောခဲ့တဲ့ဘုရားရှိခိုးနဲ့ပတ်သက်တဲ့အကြောင်းတရားတွေကိုဖော်ပြတာ။တတိယမှာအကြတော့ခုနပြောခဲ့တဲ့ဒီပုံမြင်နေနဲ့ပတ်သက်ပြီးတော့ဖော်ပြတာကိုကျွန်တော်တို့တွေ့ရတယ်။အဲ့ဒီမှာက
ကျွန်တော်တို့ဘယ်လိုမှမဲ့တရားကြစီရကောင်းတဲ့အချက်တွေကိုကျွန်တော်တို့ပြရအောင်နောက်ဆုံးဒီ950နိဗ္ဗာန်ပါတယ်အလိုမဲ့ဒီခေတ်ဒီကာနဲ့ကိုက်ညီတဲ့ပုံမြင်လေးတစ်ပုဒ်ကိုကျွန်တော်တို့ပြရအောင်အဲ့ဒီပုံမြင်ထဲမှာဒေဝနာဆိုတာကိုကျွန်တော်တို့ကြားမှုဒီဝနာကဘယ်လိုလဲလို့မေးမယ်ဆိုရင်ရသောတရားရဲ့အကိုဖြစ်ဒီအခုနပြောခဲ့တဲ့စေတုတ္တရမင်းသားရဲ့ဇနီးတော်ဖြစ်တယ်ရသောတရားရဲ့အကိုဒေဝတ္တသူကလည်းဒီဗုဒ္ဓကဘုရားဖြစ်လာတဲ့ချိန်ဒေဝတ္တကလည်းအဲ့ဒီလိုပဲဘုရားဖြစ်တယ်အဲ့တော့ဘာလို့လဲဆိုတဲ့အခါကျတော့ဘုရားအနာကိုအမြဲသွားပြီးတော့သူကပြောတယ်ငါ့ကိုလေတရားဟောခွင့်ပေးပါဟဟလာဗုဒ္ဓဟာလူမအသက်ကြီးနေပြီအဲ့တော့ကျွန်တော်ဟောခြင်းဒါမဲ့ဘာဖြစ်လဲဆိုတော့ဗုဒ္ဓမှာလက်ယုံနှစ်ဦးရှိတယောက်ကရှင်သာရိပုတ္တရာလို့ခေါ်တယ်နောက်တယောက်ကရှင်မဟာမောဂ္ဂလလို့ခေါ်တယ်မိမိရဲ့ညာလက်ယုံနဲ့ပဲလက်ယုံအဲ့ဒီနှစ်ပါးကိုပဲတန်တော်တော်တွေကိုဟလာမိမိအနေနဲ့တရားဟောခွင့်ပြုတာခွင့်ပြုထားတာကိုတွေ့ရအဲ့တော့ဒီဝဋ်ထပ်ကိုကြားတော့တရားဟောခွင့်တောင်းတော်များလဲအဲ့တော့ဒီခုနပြောခဲ့တဲ့ဒီဗုဒ္ဓဘုရားဟာသူကတိတဲ့အတွက်ကြောင့်ဒီလူဟာမထိုက်တန်တဲ့အတွက်မထိုက်တန်ကိုတာကိုမတောင်းနဲ့ဆိုပြီးတော့ပြောတဲ့ပုံဒီဝဋ်တ်ကဘုရားရှင်အလုံးမပဲစိတ်ဆိုးပြီးတော့တတ်ဖို့အတွက်ကို၃ကြိမ်ကြိုးစားတာကိုကျွန်တော်ပြရအောင်အဲ့တော့ပထမတစ်ခုကနာဂာကိရိစင်ကိုတည်ရည်တိုက်ပြီးတော့တက်ခိုင်းတာကိုကျွန်တော်ပြရအောင်အဲ့ဒီမှာလည်းသူမအောင်မြင်ခဲ့ဒုတိယချက်ကကြောက်တောင်ပေါ်ကနဲ့ကြောက်တုံးကြီးတွေနဲ့တွန်းချဒီဝဋ်တ်ကဘုရားရှင်ကိုတတ်ဖို့ကြိုးစားတယ်တတိယချက်ကတောင်းချင်းမှလေးသမားတွေကိုအတုံးပြုပြီးတော့ပြစ်တတ်ဖို့အတွက်ကြိုးပါအဲ့ဒါလည်းမအောင်ဘူးအဲ့လိုမအောင်မြင်တဲ့အခါကျတော့သူ့အနေနဲ့အကျဉ်းကြီးနဲ့တော့မရဘူးအဲ့တော့အချို့ခုနပြောခဲ့သူတော်ကောင်းအောင်ဆောင်ပြီးတော့သူ့အနေနဲ့ဗုဒ္ဓဘာသာပြောလဲဆိုတော့ကျွန်တော်အနေနဲ့တန်ဃာတွေနဲ့ပတ်သက်ပြီးတော့ဤနေတရားငါးမျိုးကိုကျွန်တော်အနေနဲ့အဲ့တော့ဘာလို့လဲဆိုတော့ तू ကတန်ဃာတွေကိုဂိုင်းခွဲဖို့အတွက်ကြိုးပါကြည့်နော်တန်ဃာတုဆိုတာကအခုနပြောခဲ့တယ်တလုံးနဲ့တစ်ဖွဲ့နဲ့တစ်စီးနဲ့ဘုဒ္ဓဘုရားရဲ့သင်္ချာပြတာမှုအောင်တဏှီတမှုတဲ့ရှိရမယ်ဗျာဒီဝဋ်တ်ကနောက်ဆုံးအကြံမရတဲ့သူကိုယ်တိုင်ဘုရားဖြစ်ခြင်းတဲ့ခါကျတော့အခုနပြောခဲ့တယ်တန်ဃာတုကိုဟာလာခွဲဖို့အတွက်ကိုသူချိုးပါတယ်အဲ့တော့သူကပါပြောတယ်အချက်၅ချက်ကိုပြပြယဟန်နေမြို့မှာမနေရဘူးတောချောင်းမှာနေစေသင်္ကန်းသုံးတဲ့အထက်ပို့ပြီးတော့လက်မခံရပိပိတဲ့ဆောင်းကိုမစားရတဏှာနဲ့မိမိရမိမိဆောင်းရှာပြီးတော့ချက်ပြုတ်စားရပန်းတကူတင်ငန်းကိုလာဝေးရယဟန်ကလည်းအာလုံးတက်တက်လို့စားရဆိုတော့အဲ့ဒီလိုနီးနေကျွန်တော်ဖတ်ရတဲ့အထက်မှာတန်ဃာပေါင်း900ကျော်တော့ကဒေဝတာရဲ့အနောက်ကိုလိုက်သွားတာတွေ့ရတဏှာပြည်တန်ဃာတွေကိုဂိုင်းခွဲကိုကြိုးစားတဲ့အတွက်နောက်ဆုံးမှာဒေဝတာကမြေမြူပြီးတော့တည်တဲ့ပြည်အဝစီကိုလာနေဆိုပြီးတော့အဲ့ဒီကျမ်းတွေထဲမှာရှိပါတယ်တွေ့ရနောက်ဆုံးမှာတန်ကြီးတပြီပါကဘယင်ကလည်းမားနေမားနေတဲ့ဘယင်ကိုတည့်ရတာနဲ့အဖွဲဝင်တွေအုပ်စုတွေပြည်သူတွေအားလုံးကလိုက်ပြီးတော့အမန်တရားကိုပြစ်ပယ်ပြီးတော့အမန်အနောက်ကိုလိုက်တယ်ဆိုအဲ့ဒီလိုတနိုင်ငံလုံးကပြတ်သုံးရတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဒီမှာကိတဝုစာဇတ်တော်ကျွန်တော်ညီပြောပြအဲ့ဒါကဘာလဲဆိုလို့ရှိရင်ဂေါရဝတိမြစ်ကုံပဝတိမြို့ကောပဝတိတိုင်းမှာတန်တကြီးဆိုတဲ့ဘုရင်ကြီးရှိအဲ့ဒီဘုရင်ကြီးရဲ့ဥယျာဉ်တော်ထဲမှာကျွန်တော်အနေနဲ့ဒါကို short လုပ်ပြီးပြောချင်တာနော်အဲ့ဒီထဲမှာမှာရှိတယ်ဆိုလို့ရှိရင်ကိတဝုစရရတိဆိုတာကသူရဲ့ follower 600လောက်တယ်အဲ့ဒီထဲမှာသူကအနန်းကိုကျင့်သုံးနေတာကိုကျွန်တော်တို့တွေ့ရအဲ့တော့အဲ့ဒီအနီးနားမှာရှိတဲ့အဲ့ဒီနေရာမှာမှာတွေ့ရတယ်ဆိုတဲ့အခါကျတော့ဒီအခုနပြောခဲ့တဲ့ဒီကောပဝတိမြို့ကြည့်တဲ့ဘယင်တန်တကေမင်းကြီးကသူ့ရဲ့နိုင်ငံပတ်ဝန်းကျင်မှာရှိတဲ့လူတွေအားလုံးကသူ့နိုင်ငံမှာအလုံးမဲ့တာယာဝါပြောတာအဲ့တော့အကုန်လုံးကလာပြီးတော့ဒီနေရာမှာပျော်ပါကြမိမိရဲ့နိုင်ငံထဲမှာအလဲမြို့အလဲတက်တဲ့အခုနပြောခဲ့တဲ့လာတာဆောင်ကြီးလိုအလုံးကြီးမတဲ့ဟာလာကျွန်တော်တို့အဆောက်အုံကြီးစောက်ပြီးတော့အဲ့ဒီထဲမှာပြည်သူစာမတယောက်အလုံးချိုးမအလုံးလှပတဲ့ပြည်သူစာမတရားဝင်နေထိုင်ခွင့်ပြုတာအဲ့တော့အဒီနာပေါဝင်ကြီးမှာရှိတဲ့မင်းတွေကလည်းလာပြီးတော့ပျော်ပါကြတယ်တွေ့တယ်။တနေ့အခါကျတော့ဘယင်ကအဲ့ဒီပြည်တန်းလာမှလို့လေစိတ်ထဲမှာအလုံးမပဲသူ့အနေနဲ့ကအခက်အစင်မပြေဖြစ်တဲ့အခါကျတော့သူ့ကိုအဲ့ဒီနေရာမှာမောင်းထုတ်လိုက်
hey ni mo ma di ya ne phyo le aro peter ga ma ga le a di ya ne dollar le thwat paw naw so pan nyan le twa lai ka cha lo tu ga bru ko twa twi le so a khu na kitta wisara rati le twi a di yati ka le tu na pyo de tu ga a di ma taya chin thong ni le ka taya ba tu ga chin thong ne twa tu ko tu pyu pyin mo so la ga sa pin ni ga le che chin swe ni ga le che so chi ya shwa ka ke အဲ့တော့ဘာဒေါ်လာလည်းထွက်ငါ့ကိုဘယင်ကတရားနဲ့ပယ်ချလိုက်အဲ့တော့ဘာလို့လဲဆိုတော့အဲ့ဒီရသေးမျက်နှာတည့်တဲ့ရေတပုတ်ရေတွေနဲ့သူ့ပေါ်ပက်တယ်ထွေးတယ်အခုနသွားလိုက်တာနဲ့စကြစ်တွေနဲ့လည်းပြစ်ပေါက်ပြစ်ပေါက်ပြီးတဲ့အခါကျတော့သူ့အနေနဲ့ခြေငတ်ပြီးတော့သွားထိုင်အဲ့ဒီလိုပဲသူဒုက္ခပဲခဏကြာတဲ့အခါကျတော့ဘယင်ကအချိန်အစံကြာတဲ့အခါကျတော့ဘယင်ကမေးတယ်အေးခုနပြည်သာမမရောက်ပါဘာဒီလိုလိုပဲစစ်ကောင်းပြီသူ့ကိုငါတို့ပြန်ပြီးတော့နေရာထားမယ်။ဘာဖြစ်လို့လဲ?အခုနပြောလို့လူတွေလိုင်းသူ့ကိုမတွေ့ဘူး။အဲ့တော့ပြည်တော်ဓမ္မကိုပြန်ပြီးနေရာထားတယ်။နောက်တစ်ခေါက်ကျတော့ဝင်းကြီးတစ်ပါးကလည်းဘာဖြစ်လဲဆိုတဲ့အခါကျတော့အဲ့ဒီဝင်းကြီးကလုံးပြုတ်သွား။လုံးပြုတ်သွားတော့ဝင်းကြီးကပြည်တော်ဓမ္မကိုမေးတယ်။ဟေးနင့်ကိုဘယ်ကယာဓုချလိုက်တဲ့ဘယ်လိုချုပ်ငန်းနေပြန်ပြီးတော့ဒီယာဓုကိုပြန်ရ။ငါ့ကိုအခုဘယင်ကလုံးပြုတ်လိုက်ပြီ။ဟာတွေ့ပါလေ။တော်ရဲ့ဘူးရင်တော်ထဲမှာတရားထိုင်နေတဲ့ယတိကိုတွားပြီးတော့မိမိရဲ့အာလုံရေတွေပေါ့မျက်နှာသိရေတွေပေါ့သတွေးတွေပေါ့တွားသွေးတယ်နေနေနဲ့အဆင်ပြေတယ်ဟာဟုတ်လားဆိုပြီးတော့ဝင်းကြီးလည်းအခုနပြောတဲ့ channel ကိုတွားပြီးတော့ခုနပြောတဲ့တရားထိုင်နေတဲ့ယတိကိုအာလုံရေတွေပေါ့မျက်နှာသုတ်ရေတွေပေါ့သတွေးတွေပေါ့ထွေးတော့အထွေးပြီးတဲ့ကကြာတော့ခုနတိုင်းပဲခဏကြာတဲ့ကကြာတော့သူ့ကိုဘယင်ကဟေးမင်းတော်လိုက်ကောင်အဲ့ဒီမိကစိတ်ဆိုးလို့မင်းကတော့ပြန်ထုတ်လိုက်အဲ့တော့မင်းကပြန်ခါအခါခါမိတဲ့ကတော့မိကြီးလည်းခုနကအစီအပြေပေါ့အဲ့ဒါနဲ့နောက်တစ်ခေါက်ဘာဖြစ်လဲဆိုတဲ့အခါကျတော့အဲ့ဒီကုန်းပတ်ပေါ်ဒီမျိုးပါဝင်းရင်မှာရှိတဲ့ဘယင်တွေကလည်းပြီးတော့လာတိုက်ကိုလို့အဲ့ဒီလိုလာတိုက်ကိုလုပ်တဲ့အခါကျတော့တန်တကယ်မိကြီးကစဉ်းစားမတို့ဘီလိုလုပ်ရင်ကောင်းမလဲအန်ဒီကလည်းကင်းဝေးပြီးတော့ရန်သူတွေကိုနိုင်ဖို့အတွက်ကမတို့ဘီလိုလုပ်ရအဲ့ဒီချိန်ကျတော့ခုနဝင်းမင်းကအလုပ်ပြုတ်သွားတဲ့ဝင်းမင်းအလုပ်ပြန်ရတဲ့ဘာလို့ဘယင်းကြီးလဲကျွန်တော်အကြံတစ်ခုပေးပြပါဘာကြံလဲဘယင်းကြီးမမိလာဟိုပြည်တန်ဇာမကိုဘယင်းကြီးအလောက်ကဖယ်လိုက်ပြီးတော့ပြန်ပါချောက်ကနေတည်တာပြည်တန်ဇာမရဲ့အလောက်ကတော်တော်မှန်တော့အခုနကပြောတဲ့ယသိကိုအဲ့ဒီလိုလောက်တဲ့ဆက်ကြောင့်သူအလောက်ရဟာဟုတ်လားအဲ့ဒီလိုဆိုငါဘယ်လိုလို့လို့ရကျွန်တော်လေးသူနီး၎င်းပဲနေတယ်ဘယင်းကြီးမမိလာကျွန်တော်ကိုအလောက်ကဖြုတ်လိုက်ပြီးတော့ကျွန်တော်ပြည်တန်ဇာမကိုပြီးတော့ကျွန်တော်လည်းအဲ့ဒီလိုပဲသွားလို့တယ်ဒါဆိုရင်လည်းငါ့ကိုတိုင်းတစ်ပါးပြည်သားတွေလာတိုက်အဲ့တော့ငါတို့အနေနဲ့ကဒီလိုလုပ်တဲ့ဘွားအခုနပြောတဲ့အခုနရဟန်းတော်ကိုသွားပြီးတော့ကျွန်တော်တို့လုပ်သလိုသွားလို့အဲ့တော့ဘယင်းကလည်းသူကလည်းစစ်နိုင်တယ်စစ်နိုင်နေတဲ့ခါကျတော့သူကသွားတယ်သွားပြီးတဲ့ခါကျတော့ဘာလုပ်လဲအခုနပြောတဲ့ယသိကိုအမျိုးဆုံးသူဒုက္ခအမျိုးဆုံးခုနတရေတွေနဲ့ဖြစ်တယ်ခုနတို့အဲ့လိုလုပ်တဲ့ခါကျတော့နောက်ဆုံးလုပ်ပြီးတဲ့ခါသူစစ်သွားတိုက်တဲ့ခါမှာသူကဘာဖြစ်လဲဆိုတော့စစ်နိုင်တော့တာတွေ့ရတယ်အဲ့တော့ဘယင်းကြီးစစ်နိုင်တဲ့အခါကျတော့တိုင်းသူပြည်သားတွေကလည်းအားလုံးကလည်းဝမ်းသာပြီးတော့အကုန်ပျော်ရွှင်မြူးတူးနေကြအဲ့လိုမြူးတူးနေကြတဲ့အခါကျတော့ခုနဒီကိတ္တဝိစရယတိရဲ့ဆရာတော်ဖြစ်တယ်ယတိတွေရဲ့ကောင်းတော်တရဘင်ကယတိကြီးကဒီအကြောင်းကိုသိတယ်လေသိတော့ဩငါတပည့်ယတိဒီပေးသံသာမကောဝုံမင်းကောဘယင်းကောတိအပြင်ကိုတိုင်းသူပြည်သားတွေအားလုံးကပြန်ပြီးတော့ဒီလိုတိုက်ခိုက်တယ်အဲ့တော့မဖြစ်ဘူးသူ့အနေနဲ့မလုပ်လဲဆိုတော့ရှစ်ကိုပြီးတော့အခုနပြောတဲ့အရက်လေးဘက်မှာရှိတဲ့နတ်မင်းသားနတ်တွေအားလုံးကိုတိုင်ကြတိုင်ကြတဲ့အခါမှာအခုနပြောတဲ့အာကာတဆိုးတို့ဘုံမဆိုးတို့ယုတ်ကဆိုးတို့အဆရှိတဲ့နတ်တွေအားလုံးကိုသူ့အနေနဲ့ကတိုင်တန်းပြီးတော့ဒီဘယင်ကောဒီတိုင်းလူပြည်သားတွေကောဒီအခုနပြောတဲ့ယတိတွေယဟန်တွေကိုဒုက္ခပေးတဲ့လူတွေကိုပျက်စီးပါစေတော့ဆိုပြီးတော့သူတို့အနေနဲ့ဆုတည်တဲ့အခါမှာအဲ့ဒီမှာရှိတဲ့ဒီနတ်ခုနကျွန်တော်ပြောခဲ့တဲ့ယုတ်မဆိုးတို့အာကာဆိုးတို့ဟာဘုံမဆိုးတို့ကမိုးကြီးဆင်မိုးရွာချပြီးတော့အဲ့ဒီတိုင်းပြည်ပြတ်သုံးသောင်းသူတို့လောက်လာကျွန်တော်တို့တွေ့ရအဲ့တော့ဒီမှာအပြစ်ကြီးဆင်မိုးကပထမဆုံးရေမြန်းများပါတဲ့မိုးကိုချတယ်။အော်လူတွေကဝမ်းသာတော့ဟာမိုးတွေတအားရွာတယ်ဆိုင်းရင်စပါးတွေကောင်းလာပြီးအရင်ကဝမ်းသာဒုတိယချက်အနေနဲ့ကပါလဲဆိုတော့တဲချူမိုးတွေရွာချတယ်။အော်မိုးတွေရွာတော့ဂျန်တွေဖြစ်လာတော့တဲတွေနဲ့မိုးရွာချတော့ဒါလည်း okay ဒါပဲဒီလူတွေဝမ်းသာတတိယမိုးကိုကြတော့ပါလဲဆိုတော့ပန်းမိုးတွေကိုကြွားချဟာပန်းမိုးတွေဆိုတော့လဲစူပြီလာပေါ့ဆိုပြီးတော့သူတို့ပို့ပြီးတော့ဝမ်းသာအဲ့ဒီခါကျတော့ငွေအတပြာမိုးတွေကိုဇရုတ်ထမိုးအနေနဲ့ကြွားချပစ္စမမျိုးအနေနဲ့ကကြတော့ရွှေငွေနှုတ်ဝိယန္တနာတွေမိုးတွေကိုကြွားချအ
အခုနပြောခဲ့တဲ့စတ္ထမအနေနဲ့အဲ့ဒီအချိန်ကြောင်မှာလက်နဲ့မူကြီးကိုသွားချအဲ့မှာလူတွေထိကြခိုက်ကြဖေးကြခြေကြကြောက်တုံးကြီးတွေပါတဲ့မိုးကိုတိုက်မိကြီးခဲမိုးကိုရွာချတယ်တဲမိုးကြီးကိုရွာချလိုက်တဲ့ကျွန်တော်ကန္ဓာပုံမဝတီမြို့ကြီးဟာတဲကန္ဓာဒီနေ့ကျွန်တော်တို့အိန္ဒိယကိုသွားကြည့်မယ်ဆိုလို့ရှိရင်အခုနပြောခဲ့တဲ့ဒီတဲကန္ဓာရလို့ဖြစ်နေတဲ့မြောက်ပိုင်းမှာအဲ့လာကြီးကိုကျွန်တော်တို့တွေ့ရတယ်ကျွန်တော်သိရတယ်အဲ့တော့ဇက်ကိုပြန်ပေါင်းကြည့်မယ်ဆိုလို့ရှိရင်အခုနကျွန်တော်ပြောခဲ့တော့ဒါကတော့ဘုဒ္ဓဘာသာရဲ့950ဤဘတ်တော်တွေလာတဲ့သဘောတရားလေးကိုကျွန်တော်ပြောပြတယ်အဲ့တော့ဒီဟာကဒီဇက်တော်ကိုကျွန်တော်တို့ဒီမြမပြည်မှာအလွန်နာမည်ကြီးတဲ့ကျွန်တော်တို့ဆရာတော်တစ်ပါးရှိတယ်အဲ့ဒီဆရာတော်တစ်ပါးကကျွန်တော်တို့ဆရာတော်ညာနေတရာဆိုညဉ့်ညာမျိုးမှာဒီတရားကိုဟောခဲ့တယ်ဆိုတော့ကျွန်တော်အနေနဲ့အဲ့ဒါကိုလေ့လာအဲ့တော့ဒီနေရာမှာဒန်ကေဘယင်ကြီးရတယ်ဘုပ္ပစီကိုကြားတယ်အဲ့တော့ဒီဟာလေးကိုပြောပြခြင်းနဲ့အဓိကရည်ရွယ်ချက်ကဘာလဲဆိုတဲ့အကြောင်းကြတော့ဒီနေ့ကျွန်တော်တို့နိုင်ငံတွေမှာကလူတယောက်ကမိုင်းအဖွဲ့အစည်းတွေကအဲ့ဒီလူကအာဏာရှိနေတော့သူ့အနောက်မှာအကွန် support လုပ်တခါအဲ့ဒီအဖွဲ့အစည်းကလူအုပ်စုတိုင်းလူအုပ်စုတိုင်းကိုသူကရောင်းမှုတဲ့အခါကျတော့တနိုင်ငံလုံးကလိုက်ပြီးတော့အမားတွေလုပ်တဲ့ဒီလိုဟာမျိုးတွေကြုံတွေ့ရတယ်တွေ့ရတယ်တွေ့ရတာဒါမျိုးတွေကံကံဤအကျိုးပေးဆိုတဲ့အတိုင်းပဲဒီဗုဒ္ဓဘာသာမှာသင်ပြထားတဲ့အချက်တွေကိုကျွန်တော်တို့ကြည့်လို့ရှိရင်လေ့လာလို့ရှိရင်သိရတယ်ဒါကြောင့်မလို့ကံကောင်းရင်အလုကောင်းအလုကောင်းရင်ကံကောင်းတာကိုကျွန်တော်တို့တွေ့ရတယ်တွေ့ကြောင်းကံကံရဲ့အကျိုးဗုဒ္ဓဘာသာမှာရှိတယ်လို့ပဲအစ္စလာမ်သာသနာမှာလည်းခုနကျွန်တော်ပြောခဲ့တဲ့ရှမ်းမြတ်ကုရ်အန်ရဲ့အာယတ်ဖြစ်တဲ့အင်နာဆာယုကူလရှက်အတင်ပြလို့ကောင်းကောင်းချိုးပန်းထားတယ်အတင်းရဲ့ချိုးပန်းမှုနဲ့အရေးချင်းနဲ့အဆင့်တန်းလိုက်အတင်တို့ရဲ့အောင်မြင်မှုကိုရရှိပေးရဒုတိယနောက်ဆုံးဒီဗုဒ္ဓဘာသာရဲ့တင်ကြားပြသမှုနဲ့ပတ်သက်တဲ့သဘောတရားတွေသိလာတဲ့အခါကျွန်တော်အနေနဲ့အချင်းလေးပေါ့လေယာမတိလနဲ့တတတိလေးအကြောင်းကိုပြောချင်ပါတယ်ကျွန်တော်တို့အားလုံးသိ right ဒီအကြောင်းနဲ့ပတ်သက်ပြီးကျွန်တော်တို့အားလုံးသိဒါပေမဲ့အရေးကြီးတဲ့အချက်ကလေးကိုကျွန်တော်ဒီနေရာမှာပြောပြအဲ့တော့ဒီနေရာမှာကဒီဒတ္တဂီရီဆိုတာရာဘာနာဆိုပြီးတော့ကျွန်တော်တို့စာပေတွေမှာပေါ်ပြတယ်ပြရတယ်ဒီဟိုပြီကိုအုတ်ချုပ်တဲ့ဟာလာဘယင်ဖြစ်ဒီရာမနဲ့တိရာဟာမင်္ဂလာဆောင်တယ်ဒါပေမဲ့အဲ့ဒီနိုင်ငံမှာသူ့ရဲ့အကြီးကိုဝင်းခွဲကသူ့ကိုမလိုလားတဲ့အတွက်ကြောင့်ပြည်ညံပေးတဲ့အခါသူတို့အနေနဲ့ကတော်တဲ့ကိုလာနေရတယ်အဲ့တော့အဲ့ဒီအကြောင်းတွေကိုကျွန်တော်တို့ဇက်တော်တွေနဲ့ပမာပြရလာတဲ့လူဆိုလို့ရှိရင်ယာမမေတ္တာဇတ်တော်နော်အကယ်လို့တော့မကြည့်တော့တယ်လီဗီရှင်းမှာပြဇာတ်အပြင်နဲ့ကြည့်ကြည့်ရမယ်မကြည့်ရရင်အခုနပြောခဲ့တဲ့စာအုပ်စာပြီးမှဖတ်ရအောင်အဲ့တော့အခုနပြောခဲ့တဲ့တီရာဟုပေါ့နော်တီရာဆိုတာကယာမရဲ့ဇနီးဒတ္တဂီရီကစီလုံးကျုံးကိုယူသွားတယ်အဲ့တော့ဒီနေရာမှာအခုနကျွန်တော်ပြောခဲ့တဲ့လူတိုင်းလူတိုင်းမှားတဲ့အချက်ကအခုနပြောခဲ့တဲ့နေမြေမြေကိုပိုင်ဆိုင်လူတဲ့အတွက်မှားတာရှိတယ်ဥစ္စာကိုပိုင်ဆိုင်လို့တဲ့အတွက်မားတာရှိတယ်။မိမကိုပိုင်ဆိုင်လို့တဲ့အတွက်မားတာရှိတယ်။တတကိရိယာစီလုံးချုံအလွန်တရာပြီးတော့မှဒီကျွေဝစီပွားရေးအလွန်မအစဉ်ပြေတဲ့တိရိလင်္ကာနိုင်ငံတော်ကြီးကိုအုပ်ချုပ်ရတဲ့မင်းအဲ့ဒီမင်းဟာအခုနပြောခဲ့တဲ့မိမတယောက်တရားကြီးရှိစေမတရားကြီးရှိစေဗျာယူသိမ့်ပိုက်တဲ့အပေါ်မှာနောက်ဆုံးဘာဖြစ်လာလဲဆိုတော့စီတိရိလင်္ကာကျွန်းတနိုင်ငံလုံးဟာဘယ်လိုဖြစ်သုံးသွားရလဲဆိုတော့ကျွန်တော်တို့လေ့လာဖို့အတွက်ဒီမှာတင်ပြခြင်းဖြစ်အဲ့တော့ဒီနေရာမှာရာမကိုအဓိကကူညီတာကဟနုမန်လို့ခေါ်တဲ့မြောက်မင်းဖြစ်အဲ့တော့ဒီမြောက်မင်းကဒီအကြောင်းအရာတွေကကျွန်တော်တို့အနေနဲ့ကလီဆယ်ပြီးတော့လည်းပြောလို့မရရာဇဝင်မှာစာတင်ထားတဲ့အတွက်ကြောင့်ဒါကိုကြည့်ခြင်းအဖြစ်မိမတယောက်အတင်းယူဖို့ကြိုးစားတဲ့ဒတ်တဂီရီအမှန်တရားကိုညင်းဆယ်ပြီးတော့ညင်းပယ်ပြီးတော့မတရားလုပ်ခြင်းနဲ့အတွက်အမှန်တရားရဲ့ဒဏ်ခတ်မှုပေါ့အခုနကျွန်တော်တို့ပြောခဲ့တယ်ဟနုမန်ဟာမိမိရဲ့အမိကိုသူတို့မိရှို့တဲ့အပေါ်အဲ့ဒီအမိနဲ့လိုက်ပြီးတော့တမျိုးလုံးကိုလိုက်ပြီးတော့သူကဝိပတ်တဲ့ကံမှာဘာဖြစ်လဲဆိုတော့ဒန်းတော်တွေကောအခုနကကြောင်းတွေကောကံတွေကောအခုနကပြောလို့အရက်တွေကောအားလုံးကမိလောင်ပြီးတော့တနိုင်ငံလုံးပြတ်သုံးသွားရတယ်ပြေးတယ်အဲ့တော့အဲ့ဒီညမှာပါလဲဆိုတော့အမားကိုကျူးလွန်အခုနကပြောခဲ့တယ်ကံကိုကျူးလွန်တဲ့အထွက်ကြောင့်မို့လို့မျိုးသမီးတယောက်ကိုမယူထိုက်တဲ့မျိုးသမီးတယောက်ယူတဲ့အတွက်ကြောင့်မို့လို့နိုင်ငံတစ်ခုလုံးပြတ်သုံးရတဲ့အကြောင်းကို
ဥပမာပေးပြီးတော့ကျွန်တော်အနေနဲ့ပြောခြင်းဖြစ်တယ်အဲ့တော့ဒီအတိုင်းပဲဒါကဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပြတာဖြစ်ဟိန္ဒူဘာသာထဲမှာလည်းအလွန်မှပဲအစ္စလာမ်ဘာသာနဲ့နော်အချို့အချို့တော့အချက်အစိတ်ပိုင်းတွေမှာတူညီတာလို့ကျွန်တော်တို့တွေ့ရတယ်ဟိန္ဒူဘာသာရဲ့ concept မှာအရေးကြီးတဲ့အချက်၄ချက်ရှိတာကိုကျွန်တော်တို့တွေ့ရပထမအချက်ကဘာလဲလို့ပြောရင်ကာမလို့ကာမဆိုတာကလည်းတနည်းအားဖြင့်ကာမပဲဗုဒ္ဓဘာသာနဲ့ရှင်ကြည့်မယ်ဆိုရင်အတူတူပဲသူကလည်းမိမိကောင်းတာလို့ရင်ကောင်းတာမကောင်းတာလို့ရင်မကောင်းတာကံကံရင်အကျိုးပေးမယ်ဆိုတာကိုပေါ်ပြတာတွေ့ရတယ်အဲ့တော့ဒုတိယအချက်ကဘာလဲဆိုလို့ရှိရင်စံစရာလို့တနည်းအားဖြင့်တန်တရားပေါ့ဗမာလိုပြောမယ်ဆိုရင်အင်္ဂလိပ်လိုကတော့သူတို့မလုပ်လဲဆိုတဲ့ကအခုနပြောခဲ့တဲ့ S ကို T နဲ့ပြောင်းလိုက်ဗမာအံကွက်မှာအခုနစံစရာကတန်တရားဆိုတန်တရားလည်းပတ်ပြီအခုနဗုဒ္ဓဘာသာထဲမှာ950ဘဝပေါင်းလည်းပတ်တယ်ဟိန္ဒူဘာသာတွေထဲမှာဒီနှစ်ဒီခေတ်မှာအတေဟာကောင်းတာလို့ရင်နောက်ခေတ်မှာတိတဲ့ကောင်းတဲ့ဘဝကိုရောက်နောက်ခေတ်မှာတိတဲ့ကောင်းတဲ့ဘဝကိုရောက်ဒါမှမဟုတ်ဒီခေတ်မှာသူများကိုတတ်မယ်ဖြတ်မယ်နောက်ဘဝမှာတိတဲ့ဆိုးတဲ့အခြေအနေကိုရောက်မယ်ဆိုတာကိုပြောပြဒါကတော့ဒုတိယအချက်တတိယအချက်ကဘာလဲဆိုလို့ရှိရင်ဓမ္မလို့ဓမ္မဆိုတာကဗမာလိုပြောရင်ဓမ္မတနည်းအားဖြင့်တရားကိုတရားမှာကကောင်းတာကိုလို့ကောင်းရာကိုညွန်းကောင်းရာကိုစားအဲ့တော့ဟိန္ဒူမှာလည်းအဲ့ဒီ concept ရှိအဲ့ဒီလိုဟာမျိုးကောင်းတာတွေလုပ်မယ်ကောင်းတဲ့တန်တရားတွေလိုချင်တယ်ကောင်းတဲ့ဓမ္မကိုကျင့်သုံးမယ်ဆိုလို့ရှင်နောက်ဆုံးမှာမုက္ဆာလို့ခေါ်တဲ့ liberation လို့ခေါ်တဲ့လွတ်မြောက်မှုကိုရမှာဖြစ်ဒါကြောင့်မလို့ဟိန္ဒူရဲ့ Hinduism ရဲ့ concept မှာသူကလည်းသူ့ရဲ့ဘာသာဝင်တွေကိုဗာညွန်ပြရဲဆိုအတင်တို့ကအမြဲတမ်းကောင်းတာတွေးကောင်းတာလို့ကောင်းတာစားမယ်ဆိုရင်ကောင်းတာဖြစ်မှာအဲ့တော့ဒီနေရာမှာကတချို့တချို့တော့အပိုင်းလေးတွေကအစ္စလာမ်သာသနာနဲ့မတူညီတာကိုတွေ့ရဥပမာအပြည့်ကြည့်မယ်ဆိုလို့ရှိရင်ဟိန္ဒူဘာသာမှာကံရဲ့ကံအချိုးပေးတာကိုပတ်သက်ငှက်ကဘိုးကောင်ကိုစားတယ်တနည်းပြငှက်တွေအသက်ရှင်နေတဲ့ချိန်မှာဘိုးကောင်လေးတွေကိုရွေးစားဒါပေမဲ့အဲ့ဒီငှက်တည်တဲ့ကံမှာသူရဲ့ကံအချိုးကဘာဖြစ်လာလဲအဲ့ဒီပိုးကောင်ကိုအခုနပြောတဲ့ငှက်ကိုပိုးကောင်ကြီးကပြန်ဆိုင်ငှက်တည်တော့မြေပေါ်မှာကျပြီးတော့အသက်မရှိတော့ဘူးအဲ့တော့ဘေးစိတ်ပြီးပိုးကောင်လေးတွေလာပြီမသေးရင်တော့ငါတို့ကိုပြန်ဆိုင်တည်ပြီးတဲ့နောက်မှာမိဘငါတို့ပြန်ဆိုင်ကံကံရဲ့အချိုးဆိုတော့အင်ဒူဘာသာမှာပြောတာနောက်အစ္စလာမ်နဲ့တူတဲ့အချက်ကဘာလဲဆိုတော့အချိန်နဲ့အချိန်တွေဟာအစဉ်ပြောင်းလဲဒီနေ့အတင်ဟာအင်အားကြီးနေဘုဂဘုတ်တဲ့အချိန်မကြီးနဲ့မနေ့ကတင့်တက်ပို့ပြီးတော့အင်အားကြီးတဲ့အချိန်ဆိုတာရှိတယ်။ဒါကြောင့်မလို့အချိန်ကိုစောင့်အချိန်ကိုစောင့်ဒီနေ့ခင်ဗျားတို့ဒုက္ခရောက်နေအချိန်ကိုစောင့်အချိန်ဟာသူတို့သူတွေနဲ့ပို့ပြီးတော့အင်အားကြီးတဲ့အချိန်တစ်ခုဖြစ်တယ်ဆိုတာအင်အားရှိတယ်ဆိုတာကိုနားလည်။အဲ့ဒါကြောင့်မလို့အခြားသူတို့ကိုအထင်နဲ့မသေးသင့်ဘူး။မထိခိုက်စေပါနဲ့။ဘယ်တော့အားရစရာကောင်းတဲ့ညွန်ပြချက်တွေဆိုတစ်ပင်တပင်ဟာမိချစ်ပေါင်းပန်းပေါင်းများစွာကိုဖြစ်ပေါ်စေနိုင်တယ်။မိချစ်ဆံကလေးတစ်ချောင်းမှာတစ်တအုပ်လုံးကိုလောင်ချစေတယ်။ဒီကြဆင်းလာကြည့်။ဟမ်တပင်တပင်ဟာမိချစ်ကလေးတွေတန်းနဲ့ချီပြီးတော့ဒီလုပ်လို့ရတယ်။ဒါပေမဲ့အဲ့ဒီတစ်ပင်ကြီးဖြစ်စည်းဖို့အတွက်ကိုမိချစ်တဆံလေကျွန်တော်တို့ပြောတာကိုတွေ့ရ။အဲ့ဒီအတွက်ကြောင့်မလို့အဲ့ဒီမိချစ်တဆံရောက်မဲ့အချိန်ကိုကျွန်တော်တို့တွေလည်းစောင့်တယ်။ဒါကြောင့်မလို့ကောင်းတဲ့အမှုတွေကိုလောက်ကန်ဆောင်ရည်လူသူတော်ကောင်းတွေဖြစ်အောင်ကြိုးပမ်းအဲ့တော့ဟိန္ဒူဘာသာထဲမှာဗီဒတ်စ်တဲ့ဗီဒတ်ရှိတယ်ဗြဟ္မာနာရှိတယ်ရမညာရှိတယ်ဟိန္ဒူရဲ့ description တွေသူတို့ရဲ့ဘာသာကျမ်းစာတွေအဲ့ဒီထဲမှာခုနပြောတဲ့ဗီဒတ်စ်တဲ့မှာကျွန်တော်ဥပမာလေးတစ်ခုကျွန်တော်ပေးခြင်းကာယကကံကံရဲ့အကျိုးဆိုအဲ့ဒီနေရာမှာပရာနတ်မင်းသားနဲ့ဒီဟိုလီကာဆိုတဲ့သူ့ရဲ့အတော်အကြောင်းကိုကျွန်တော်ပြောခြင်းဒီနေ့ကျွန်တော်တို့ဟိန္ဒူဘာသာထဲမှာသူတို့ရဲ့တင်ကြံဖြစ်တဲ့ဟိုလီလုပ်တယ်ဆိုပြီးတော့ပြောအဲ့တော့ဒီမြန်မာဟိုလီကဘယ်ကလာလဲဆိုရင်ဟိုလီကာဆိုတဲ့ဒီအမျိုးသမီးကိုဟိန္ဒူဘာသာဝင်တွေကအနိုင်ညှ့လိုက်တဲ့အပေါ်မှာသူတို့အနေနဲ့ဂုံယူပြီးတော့ဒီခုနပြောခဲ့တဲ့အောင်မြင်မှုအထိမ့်မှန်းဒီတကြံကိုကျင်းပတာဖြစ်အဲ့တော့ဒီမြန်မာကျွန်တော်ပါတွေ့ကျင်လဲဆိုလို့ရှိရင်အမားနဲ့အမုန်းတွေဒီအမုန်းတရားတွေလွန်ကဲလွန်အားကြည့်လို့ရှိရင်မကောင်းဘူးဆိုတာညီလို့မကောင်းတဲ့အကြောင်းကိုပြောချင်အဲ့တော့ဒီမြန်မာကအခုနပြောခဲ့တဲ့ဒီအိန္ဒိယနိုင်ငံမှာဘယင်တစ်ပါးရှိတယ်ဟာရန်ယာကာရှိပူဆိုပြီးလို့ရှိတယ်။သူကဘာပြောလဲဆိုလို့ရှိရင်သူ့ရဲ့ဖျားဖြစ်တဲ့ရှီဘာကိုပြောတယ်။ရှီဘာကျွန်တော်ကိုဒီလိုဆွမ်းအားပေးအခုနပြောသူနေ့အချိန်မှလည်းမတင်နိုင်ဘူး။ညအချိန်မှလည်းကျွန်တော်မတင်ဘူး။
အရှိမမတည်နိုင်သလိုအနောက်မှာလည်းမတည်နိုင်ဘူးအဲ့တော့ဘယ်တော့မှမတည်နိုင်တဲ့ဆွမ်းအားကိုကျွန်တော်ကိုပေးပါဆိုပြီးတော့အဲ့ဒီနောက်ပြီးတော့အလင်းရောင်ရှိတဲ့အချိန်မှာမတည်နိုင်သလိုအလင်းရောင်မရှိတဲ့အချိန်မှာလည်းကျွန်တော်မတည်နိုင်တဲ့ဆွမ်းအားကိုပေးပါဆိုခက်ရခက်စစ်သူကတောင်းတဲ့ခါမှာရှီဘတ်ကပြောတယ် Okay မင်းကိုငါဒီလိုဆက်ပြီးပေးအဲ့လိုပြီးတဲ့ခါကျတော့ तू ကဘာပြောလဲဆိုတဲ့ခါကျတော့တိုင်းမှာရှိတဲ့သူ့ပြည်မှာရှိတဲ့လူတိုင်းကိုပြောတယ်မင်းတို့ဒီနေ့ကစပြီးငါ့ကိုမင်းတို့ရှင်းဖို့ရတယ်ငါမှဒီလိုဆွမ်းအားတွေရှိတယ်ငါဒီအားလုံးကိုနိုင်တဲ့အဲ့ဒီအချိန်မှာသူ့ရဲ့သားလေးဖြစ်တဲ့ပရာလတ်မင်းသားလေးအဖေပြောတာမားနေကျွန်တော်ကဗိရှင်ုကိုကျွန်တော်ကရှိဘာကိုကျွန်တော်ဥပွယ်တယ်ဖြစ်တယ်ရှိဘာသားရင်သမ္ပရာရှင်နေတဲ့ဘုရားဖြစ်တယ်ဒါကျွန်တော်ဟိန္ဒူအီဇမ်နဲ့ပတ်သက်ပြီးပြောတယ်ဟာဒီလူစံနဲ့ပတ်သက်တယ်အဲ့ဒီချိန်ကျတော့ဘယင်ကပြောတယ်ဟေးကနိုင်ငံလုံးကငါ့ကိုရှစ်ဖို့ပြီးတော့ငါ့ကိုဘယင်ဘုရားဖြစ်နေတတ်မှတ်တယ်မင်းကငါသားဖြစ်ပြီးတော့မင်းငါ့ကိုဘာဖြစ်လို့မင်းငါ့ကိုမချစ်တာငါ့ကိုဘာဖြစ်လို့မင်းလက်မခံအဲ့တော့သူကဒေါသထွက်တယ်အဲ့ဒီလိုဒေါသထွက်တဲ့ကံကသူကပြောတယ်အဲ့ဒါဆိုရင်ကောင်းပြီတဲ့ဒီကလေးကငါ့ကိုမယုံကြည်တဲ့အတွက်သူ့ကိုမိရှုပ်ပြီးတိုက်အဲ့တော့ဘာပြောလဲဆိုတဲ့ကံသူ့ရဲ့ညီမကိုပြောလိုက်သူညမနာမည်ကဟိုလီကာလို့သူညမမှာလည်းဘာဆွမ်းတစ်ခုရှိလဲဆိုသူမှာပိုင်ဆိုင်ထားတဲ့ဝိယုံတစ်ခုရှိအဲ့ဒီဝိယုံကိုသူချုပ်လိုက်တယ်ဆိုလို့ရှိရင်မိမလားအဲ့ဒါကိုသိတဲ့ဘယင်ကဘာပြောလဲဆိုတော့ဒီဟာရန်ယာတာရှိဘူးကပြောတယ်ဟေးဟိုလီကာမင်းလေတဲ့မင်းရဲ့တူတော်မောင်ကိုအယုံသွင်းသွားတဲ့မိဘုံထဲမှာထိုင်ပြီးလို့ရှိရင်နဲ့မင်းအဲ့ဒါကိုချုပ်ထားတယ်ပြီးရင်သူ့ကိုမင်းရဲ့ရင်ဝင်ထဲမှာထားတယ်သူကပြောတယ်ငါမဘယ်တော့ဆွမ်းအားရှိတယ်ဆိုတာသင်သိရအဲ့ဒီဆွမ်းအားတွေအလုံးကငါပေးတယ်ဆိုပြီးတော့ပြောတယ်အဲ့ဒီခါကျတော့အခုနပြောခဲ့တယ်ဩငါပေးတာသူမနိုင်တဲ့ခါကျတော့ငါအတော်နဲ့ဒီလိုငါ့ကိုတတ်ဖို့ချိုးပါမှာလားဘာပဲပြောပြောငါပေးလို့တော့အမှန်တရားကိုပြရမယ်ဆိုတော့သူကကောင်းပြီဆိုတော့ဘောတဘောသူပြီးတော့ပါတော့တယ်ဆိုတော့ဟိုလီကာကိုပြောတယ်ကောင်းပြီအန်အန်ဒီအတော်ရဲ့ဆန္ဒအတိုင်းလုပ်အဲ့လိုလို့ဆိုတဲ့အခါကျတော့ဟိုကမိဘုံကြီးတဲ့တယ်မိဘုံကြီးတဲ့မှာဟိုလီကာကထိုင်နေသူဒီမှာပြတာတယ်အဲ့ဒီမှာပရလာတ်ကလည်းသူ့ရဲ့ပေါင်ထဲမှာထိုင်တာပေါ့ဒါပေမဲ့အဲ့ဒါကိုတီးတဲ့ဒီရှီဘာကလည်းမလုပ်ရဲဆိုတဲ့အခါကျတော့အခုနမိလောင်နေတဲ့အချိန်ဒီဝိယုံချုပ်ထားတဲ့ကာလပတ်လုံးဟိုလီကာကိုဒီမိရမလောင်ဘူးဒါပေမဲ့အဲ့ဒီအချိန်မှာရှီသားကအဝေးကနေနေပြီးတော့လေနဲ့မှုတ်တယ်မှုတ်ခဲ့တဲ့အခါမှာဒီဝိယုံကအခုနဟိုလီကာပေါ်နေနေပြီးတော့မှကြပြီးသွားအခုနပရာလတ်မင်းသားလေးပေါ်မှာခြုံသွားတယ်အဲ့ဒီမှာဟိုလီကာဟာမီးလောင်ကျွမ်းပြီးတော့တည်ဆုံးသွားတာတွေ့ရတယ်အဲ့တော့တနည်းအားဖြင့်ရှီမာကနေနေပြီးတော့ဒီနေရာမှာသူတို့ကိုပြအတင်တို့ကအမှန်တရားကိုစန့်ကျင်တဲ့အတွက်ကြောင့်အခုလောကရောက်ရတာဖြစ်တယ်ဆိုပြောတယ်ကျွန်တော်တို့ဟိန္ဒူတెంပယ်လေးကိုသွားလို့ရှိရင်ရှင်နေရုပ်တခါတခါကြာရင်တెంပယ်အပေါ်ဒီမှာတွေ့ရတယ်အဲ့ဒီချင်းတဲ့ယုတ်ကအခုနပြောခဲ့တဲ့ဒီရှီဘာကနဲ့နေပြီးတော့ဒီအခုနဘယင်ဟာရန်ယာတာရှီပူကိုတတ်ဖို့သူ့အနေနဲ့အဲ့ဒီချင်းတဲ့ယုတ်ချင်းတဲ့ပုံစံအရောက်ဆောင်လာပြီးတော့သူကပြောထားတယ်သူ့ကိုနေ့အချိန်မှလည်းတတ်လို့မရဘူးညအချိန်မှလည်းတတ်လို့မရဘူးအဲ့ဒါလည်းတတ်လို့မရဘူးအလင်းရောင်ထဲမှလည်းတတ်လို့မရဘူးအဲ့ဒီချိန်မှဘာလို့လဲဆိုတော့ချင်းတဲ့ကအခုနပြောတဲ့ဟာရန်ယာတာရှီပူအနောက်ကလိုက်ချောက်ပြီးအရင်နဲ့အလင်းမကြတကြတဏှာမှာစောင့်ထားပြီးတော့သူ့ကိုတက်ဖြတ်ပြီးတော့ဒီကုန်းချုပ်လိုက်တာကျွန်တော်တွေ့ရဒါကဟိန္ဒူဘာသာနဲ့ပတ်သက်ပြီးတော့မကောင်းတာတွေကိုလုပ်တဲ့အတွက်မကောင်းတဲ့ဒီကုန်းအမုန်းတရားတွေထားရတယ်ဒါဖြစ်ပေါ်ညာလဲဒါကိုမုန်းတဲ့အတွက်ဒါအပေါ်မှာအမားတွေကျူးလွန်တဲ့အတွက်ဒါအပေါ်မှာတန်တရားတွေထားတဲ့အတွက်ဒီလိုဟာမျိုးကြုံပြရတယ်ကျွန်တော်တို့အနေနဲ့ဒီဥပမာလေးကြောင့်ပေးတယ်အဲ့တော့ကျွန်တော်အနေနဲ့ကဗုဒ္ဓဘာသာရဲ့ဆုံးမစကားလားဥပမာကြီးပေးတယ်ဟိန္ဒူဘာသာရဲ့ဆုံးမစကားလားဥပမာကြီးပေးတယ်ဆိုတဲ့အတိုင်းဒီလူဟာသမိုင်းပညာရှင်တစ်ယောက်လားဆိုပြီးတော့ပဲဒေကောင်ပေးတာဒါပေမဲ့ကျွန်တော်အနေနဲ့ contemporary issue တွေကိုလည်းအားလုံးနားလည်သဘောပေါက်ဖို့အခုနောက်ပြောလို့အာဂါဒတွေထားလုံးအားကြီးတဲ့အတွက်မြစ်တာစေတနာတရားတရားတွေကိမဲ့တဲ့အတွက်ကြောင့်ဂျာမနီပြည်ကြီးနဲ့တိရိလင်္ကာနိုင်ငံကြီးမိဟုံးဟုံးတောက်ပြီးဖြစ်စည်းသူဂျာမနီပြည်ကြီးနဲ့ပြတ်သုံးခဲ့ရဆိုတာရာဇဝင်မှာစာတင်ခဲ့တဲ့အကြောင်းပြောချင်အဲ့တော့ဒီနေရာမှာဂျာမနီပြည်ရဲ့ဟာလာ
ဒီဩဇာရှင်ဖြစ်တဲ့ဟစ်တလာအကြောင်းကိုကျွန်တော်ပြောချင်ဟစ်တလာက1889ခုနှစ်မှာဝေးပြီးတော့1945ခုနှစ်မှာသူသေဆုံးသွားတနည်းအားဖြင့်ဒုတိယကမ္ဘာစစ်ကြီးပြီးတဲ့အချိန်နော်အဲ့တော့သူက1921ခုနှစ်မှာသူအာဏာသိမ်းဖို့ကြိုးပမ်းအဲ့တော့သူအနေနဲ့ကထောင်ချခဲ့တယ်အဲ့ဒီနောက်ပိုင်းမှာ1933ခုနှစ်မှာသူကလွတ်လပ်ပြီးတော့ဆက်လက်ပြီးတော့သူကြိုးပမ်းအဲ့ဒီအချိန်ကဂျပန်တနင်္ဂနွေကစီးပွားရေးကကျုံ့ကျုံကြသူကတက်လာပြီးတော့ဘာလို့လဲဆိုဒီအနောက်နိုင်ငံတွေပြင်သစ်တို့အင်္ဂလိပ်တို့ဟာအဲ့ဒီအချိန်မှာဂျာမနီကိုအခုနပြောခဲ့တဲ့ဒီဘာပြောမလဲဆိုလို့ရှိရင်one of the convention ဘာဆယ်လီစာချုပ်ဆိုလို့ရှိရင်ဒီဘာဆယ်လီစာချုပ်ကဂျာမနီဟာလက်နဲ့မထုတ်ရဘူးနောက်ပြီးတော့စစ်မပြုတ်ရဘူးနောက်ပြီးတော့အဲ့ဒီမှာရှိတဲ့ range data တကယ်အရေးပါတဲ့စက်မှုလက်မှု data ကိုပြင်သစ်နဲ့အင်္ဂလိပ်ကတင်ထားတယ်အဲ့တော့ဒီဟစ်တလာကတက်လဲတက်လာငါတို့ကဒီအင်္ဂလိပ်နဲ့ပြင်သစ်ကမတရားလုပ်လို့ဆိုသူကမလုပ်တယ်မိမိမှာစစ်တပ်ကိုပြန်ပြီးတော့သူ့အနေနဲ့အင်အားရအောင်လုပ်တယ်လက်နက်တွေထုတ်ပြီးတော့အခုနပြောခဲ့တဲ့ range data ကိုသူပြန်သိမ်းပိုက်တယ်လက်နက်တွေကိုပြန်တိုးထုတ်ပထမတော့အင်္ဂလိပ်နဲ့ပြင်သစ်ကတော့ရိုးရိုးပဲအောင်မိတယ်တော့အကြောင်းမဟုတ်ဒါပေမဲ့တပြေးပြေးတပြေးပြေးနဲ့သူကအင်အားများစက်ရုံတွေပြီးထောင်တယ်လက်နက်တွေထုတ်တယ်ဒီဂျာမန်နိုင်ငံသားတွေကအလုပ်မရှိတာတော်တော်ကြာတယ်အဲ့တော့အလုပ်တွေရတန်းနဲ့ဆယ်လောက်တော့လူတွေကအလုပ်တွေရအဲ့တော့ဘယ်လိုဖြစ်လဲဆိုတော့ဟစ်တလာကိုအကုန် support လုပ်အဲ့တော့ support လုပ်ရင်လည်းနောက်ပြီးတော့ပြန်ကြည့်လိုက်တဲ့အခါကျတော့ငါတို့ဂျာမနီတနိုင်ငံလုံးရဲ့စီးပွားရေးဟာဘယ်လိုကထိန်းချုပ်ဒီဂျူးတွေကထိန်းချုပ်ဘယ်နေရာကြီးကြီးစက်ယုံကြီးကြီးအလုပ်ယုံကြီးကြီးနိုင်ငံရေးကြီးကြီးစီးပွားရေးကြီးကြီးအားလုံးကဘယ်လိုလဲအောင်ဒီဂျူးတွေရဲ့တော့အဲ့ဒါနဲ့သူကမဖြစ်လဲဆိုတော့ဒါကိုသူအထုံးချအဲ့တော့ခုနတိုင်းတဲ့နိုင်ငံတွေမှာဥပမာအနေနဲ့ကျွန်တော်တင်ပြဒီနာဇီဟစ်တလာရဲ့လုပ်ပုံကိုင်မှုနဲ့ဒီနေ့အခြားအခြားသောနိုင်ငံတွေမှာအစိုးရတွေရဲ့လုပ်ပုံကိုင်မှုတွေကတူညီတာကိုတွေ့ရသူတို့တွေကဘာလုပ်လဲဆိုလို့ရှိရင်သူတို့ရဲ့အကျိုးကိုအောင်မြင်ဖို့အတွက်သူတို့အနေနဲ့တစ္ဆာကံတစ်ခုခုကိုရှာရအမှန်မှန်ကဂျူးတွေကလည်းအဲ့ဒီအချိန်မှာသူတို့ဂျိုးပန်းလို့သူတို့အောင်မြင်တာဘယ်သူမှသွားပြီးတော့ဒါတွေကိုအလကားရမှာလေဒါပေမဲ့ခုနတော့ဟစ်တလာကဘာလုပ်လဲမဟုတ်ဘူးဒါလေအားလုံးကဂျူးတွေကြောင့်ဖြစ်စပြီးတော့ဂျူးတွေကိုဖမ်းအဲ့တော့နောက်ဆုံးစာရက်ကတချို့ကတော့ပြောတယ်ဟာလာကျွန်တော်တို့၅တန်းလောက်ကိုတတ်တယ်ဒါပေမဲ့ဂျူးတွေကတော့ပြောတယ်၆တန်းလောက်ကိုသူတတ်တယ်ဆိုပြီးပြောတယ်အဲ့တော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲသူ့အနေနဲ့တပြေးပြေးနဲ့ဥရောပတစ်ခုလုံးကိုသူတင်းနေတဲ့စိတ်ကြီးဖြစ်တာအာတခါတည်းခုနပြောတော့ဒေါက်ဖစ်လာပထမဆုံးပိုလန်ကိုတင်းတယ်ပိုလန်ကနေပြီးတော့ဆက်ပြီးတော့သူ့အနေနဲ့ပြင်သစ်ကိုတင်းတယ်ပြင်သစ်ကနေပြီးတော့1940ဆိုဗီယက်ယူနီယံကိုစပြီးတော့ဒိမ့်မှုကျိုးအဲ့ဒီလိုကျိုးပန်းလိုက်တဲ့အခါမှာနောက်ဆုံးဘာဖြစ်လဲဆိုဥရောပတိုက်ကြီးတစ်ခုလုံးနဲ့မြောက်အာဖရိကတိုက်တွေအားလုံးကိုသူ့အနေနဲ့လွှမ်းမိုးမှုရှိတယ်ဒါပေမဲ့ခုနပြောခဲ့သလိုပဲအဲ့ဒီနောက်အင်္ဂလန်တနိုင်ငံလုံးကိုလည်းဘုံတွေနဲ့ချဲဥရောပတစ်ခုလုံးကလည်းသူ့လက်အောက်ကရောက်တခါတည်းအဲ့ဒီမှာလူတွေဟာတန်းနဲ့ချီပြီးတော့တေကြတယ်ပျက်စီးကြတယ်တနည်းအားဖြင့်လူလောကကြီးခုနကဝစီဖြစ်ငရဲပင်လယ်မှာမြောအဲ့ဒီလိုတွေဒုက္ခပေးတဲ့ပုံနောက်ဆုံးမှာမဖြစ်လေအမေရိကန်နေနဲ့စစ်တပ်ကိုဝင်လာပြီးတော့မဟာမိတ်တွေဖွဲ့တယ်ကျွန်တော်တို့အားလုံးသိတဲ့အချိန်ကြီးလေးကြီးကိုပထမဆုံးဖွဲ့အမေရိကန်ရဲ့ပြင်သစ်ကအင်္ဂလန်ရဲ့ရုရှားသူတို့၄ယောက်ပေါင်းပြီးတော့ပြန်ပြီးတော့နောက်ဆုံးတိုက်တဲ့အခါတလောက်ခိုင်မာတဲ့ဂျာမနီအင်ပါယာကြီးကနောက်ဆုံးသူတို့ရဲ့ဒီခုနပြောခဲ့တဲ့ဒီမြို့တော်ဘောမျိုးတခါလေဘုံနေချလာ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 နောက်ဆုံးဒီတော့ကြီးကျယ်လာတဲ့ဂျာမနီနိုင်ငံကြီးကဘုံပင်တယ်သူလည်းခုနတီဟိုနိုင်ငံကြီးမီဟုံးဟုံးတောက်ပြီးပျက်စီးတယ်ဒါခုနကျွန်တော်ပြောခဲ့တဲ့ရာဇဝင်လာမျိုးတွေပျက်စီးတယ်ဂျာမနီပြည်ကြီးတဲ့မီးတွေလောင်ပြီးတော့ပျက်စီးသွားတာကျွန်တော်တွေ့ရတယ်နောက်ဆုံးမဖြစ်လဲဆိုတဲ့အခါကျတော့သူလည်းသူ့ကိုယ်သူမီးရှို့ပြီးတော့သူ့အနောက်ကိုဖြောက်လိုက်တယ်ဆိုပြီးတော့ပြောလိုက်အဆိုတွေရှိတယ်တချို့ကြတော့လေသူကတောင်အမေရိကချီလီနိုင်ငံမှာသွားပြီးတော့ပုံပွယ်ပြီးတော့ဒေသုံသွားတယ်ဆိုပြီးတော့ပြောတဲ့အချက်ရှိတယ်။အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့အခုနပြောခဲ့တယ်လူသမိုင်းလူသစ္စာလူတွေရဲ့အသက်ကိုတာမိုးမထားပဲအခုနပြောသလိုကံရဲ့လုံရက်ကမကောင်းတဲ့သူတို့တနိုင်ငံလုံးကကြီးမားတဲ့အောင်မြင်မှုကိုရရှိတယ်လေပြတ်တော့သွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်။အဲ့တော့ဒီနေရာမှာပြန်ကြည့်မယ်ဆိုအ
ဲ့ဒီလိုပဲအဒော့ဟစ်တလာလိုပဲမှားတဲ့နိုင်ငံရေးခေါင်းဆောင်ကမ္ဘာပေါ်မှာပေါ်ခဲ့တာကိုကျွန်တော်တို့တွေ့ရကြည့်မယ်ဆိုလို့ရှိရင်ဂျူဒိုလို့ခေါ်တဲ့ဂျပန်နိုင်ငံကိုကြည့်ဒုတိယကမ္ဘာစစ်ဖြစ်တဲ့အခါမှာဂျပန်၊ကိုရီးယားကနေချိုင်းနာကနေအခုနပြောခဲ့တဲ့စင်ကာပူကနေထိုင်းလန်ကနေဗမာပြည်ထိကိုဂျပန်နဲ့တိုက်လာနောက်ဆုံးပါပြည့်လဲဆိုတော့စစ်ကောင်းအောင်ဂျူဒိုဆိုတဲ့ဂျပန်တိုင်းကလုံးဟီရိုရှိမာနဲ့နာဂါဆီကီအနုမြူပေါ်အကျက်ခံပြီးပြတ်သုံးသွားရတွေ့ရမူဆိုလိုနီအီတလီနိုင်ငံဂျိုဇက်စတာလင်ရုရှားပိုလ်ပေါ့ကမ္ဘောဒီးယားကမ္ဘောဒီးယားနိုင်ငံမှာတုံးတန်းတော်တွေကိုတပ်ဖြတ်ခဲ့တွေ့ရနောက်တစ်ခုကိုကြည့်မယ်ဆက်တမ်မူဆင်အီရတ်ကိုကြည့်အလာဒီနီဆော်ဒီအာရေဗျာကိုအပ်ကြည့်မယ်ဆိုရင်အမေရိကန်နဲ့ဘီလိုနားလည်မှုယူပြီးတော့သူ့နိုင်ငံကိုထိန်းသိမ်းထားဆက်တမ်မူဆင်နဲ့တစ်ချိန်လုံးကအဲ့ဒီလိုနားလည်မှုယူခဲ့ရင်ဒီနေ့အီရတ်ကဒီလိုအခြေအနေမျိုးကိုရောက်မှာပေါ့အဲ့ဒီလိုဝင်မျိုးကိုရောက်အောင်ဖန်တီးခဲ့တဲ့အတွက်ကြောင့်ဒီနေ့အီရတ်နိုင်ငံဆိုတာ society ဘုံတွေနဲ့နေ့စဉ်တပ်ဖြတ်နေတွေ့ရပြင်းနောက်ဆုံးမှာဆွန်နီရှီယာရဲ့တိုက်ပွဲတွေဇက်တိုက်ဖြစ်နေတဲ့နယ်မြေဖြစ်လာတယ်လို့တွေ့ရပါကစ္စတန်နိုင်ငံနဲ့ထုံနီလက်တော့ဒီ General Musharraf ရဲ့တောင်းအမေရိကန်ကို drone နေနဲ့လာပြီးတော့ Taliban ကိုတိုက်တဲ့အခွင့်ပေးလိုက်တယ်တာလီဘန်နေကလည်းပို့ပြီးတော့ဆိုးလာအဲ့တော့အချင်းတွေကဘလော့ဖြတ်သုံးသွားပြီပါကစ္စတန်ကိုသွားမယ်ဆိုရင်ဒီနေ့လူတိုင်းကငါအသက်ပြန်ပါလာမလားဆိုတော့ဆိုရင်ဗျာအပြီးတော့လည်း anytime ဒီ society ဘုံနဲ့ဘုံတွေကချိန်တက်ကြပွဲနေတာကိုတွေ့ရဟမ်တိတ်ပြီးတော့ဘာသာရေးလိုက်စားပြီးတော့ပလီထဲမှာနမတ်ပေါ်ထားမယ်ဆိုရင်လည်းဘယ်ပလီမှာလာပြီးတော့ဘယ်ဘုံဖွဲ့မယ်ဆိုတော့ကျွန်တော်တို့မသိဘူးဖြစ်အဲ့တည်းမဲ့ကင်မီဆိုနောက်ကိုရီးယားကိုကြည့်မယ်ဆိုရင်ကျွန်တော်တို့အနေနဲ့တွေ့ရတယ်တည်ရတယ်။ဒါကြောင့်မို့လို့အမုံအမမနဲ့တန်တရားကိုနော်ပြန်ပြီးတော့ကြည့်မယ်ဆိုရင်အစ္စလာမ်သာသနာမှာဘူခါရီချမ်းထဲမှာဘာလာရှိတယ်ဆိုမိမိရဲ့အီမန်ကိုနှုတ်ကဖွင့်ဟလက်ခံတယ်လေနှလုံးသားအတိရောက်ရှိခြင်းမရှိဘူးတဲ့။သဘောကသူများအကြောင်းကိုပြောမယ်အဖြစ်ကိုရှာမယ်အဖြစ်ကိုရှာဖွေပြီးတော့နော်အတိရဲ့အဖြစ်ကိုအတော်ရှင်မြတ်ကသူများအဖြစ်ကိုရှာရင်အတိအဖြစ်ကိုအတော်ရှင်မြတ်ကရှာတယ်အဲ့ဒီတိုင်မဲ့တန်တရားကိုလည်းတတိပါတန်တရားကမရင်ကူတက်ပို့ပြီးတော့မရင်ပြီးတော့အလုံးမကြောက်စရာကောင်းတယ်သူများရဲ့အဖြစ်ကိုလိုက်မချာနဲ့သူများရဲ့အတွင်းရေးတွေကိုမထောက်လန်းနဲ့သူများတွေကိုအမုန်းတရားမပွားနဲ့ဆွေမျိုးသားချင်းတွေကိုပြစ်မသွားနဲ့ညီရင်းအကိုတပွဲနေတိုင်းမှာဆိုပြီးတော့ဘုခါရီချမ်းထဲမှာလာရှိတယ်ပြေးရဒီနေရာမှာအဒီစ်တော်တပုတ်ဖြစ်တယ်အခုလို့အမုန်းအမားနဲ့တန်တရားတွေကိုပွားတဲ့လူသူများအဖြစ်တွေကိုရှာဖွေတဲ့လူတွေနဲ့ပတ်သက်ပြီးတော့ဒီအောက်ဆုံးမှရှိတဲ့ဟာဒီစ်လေးကိုကျွန်တော်ပြောပြချင်တယ်ကဘောရရစူလ္လာဟ်ဆလ္လာလာဟူအလัยဟိဆလ္လမ်လမ်မာအူရီဂျဘီဘရတ်တူဘီကောမီလမ်အစဖာမင်နိုဟတ်ယခ်မီရှူနာဘီယာဝူဂျူဟောဝဆူဒူရာဖကူလ်တူမန်ဟာဝလေယာဂျီဘရီဘာလာဟာဝလေယ်လဒီနယာကူလူနာလူဟူမန်နာစီဝယခူနာဖီအာဟာဖီဟင်အဲ့တော့ဒီနေရာမှာသမဏမြတ်မေရာ့ရှ်ကိုသွားတဲ့ချိန်သမဏမြတ်ကဂျီဘရီလ်ကိုမေးတယ်။ဟေးဒီလူတွေကိုကြည့်တမ်းသူတို့ရဲ့လက်တွေဟာတဲ့ကျင်းနဲ့လှုပ်ထားတဲ့လက်သေးတွေနဲ့မိမိတို့ရဲ့မျက်နှာတွေနဲ့ရင်ပတ်တွေကုတ်နေတယ်တဲ့။ကြီးလက်သေးနဲ့မျက်နှာတွေနဲ့ရင်ပတ်တွေကုတ်တွေးနေတာကြာဒီလူတွေကဘလူတွေလဲအဲ့တော့ဂျီဘရီလ်ကဘာပြောလဲဆိုဒီလူတွေဟာတဲ့လူဘဝမှာရုံသားတဲ့သူများတွေရဲ့အသွေးတွေကိုလိုက်ပြီးတော့ရှာဖွေနေတဲ့လူတွေတဲ့နောက်ပြီးတော့သူများတွေကိုမတရားပြောတဲ့လူတွေသူများတွေကိုအသိပြောတဲ့အဲ့ဒီလူတွေရဲ့အကျိုးကဒီလိုပဲရှိတယ်ဆိုပြောပြအဲ့တော့တမန်တော်မြတ်ကအဒီစ်တော်တပုတ်ပြောတယ်မိသူမဆိုးတဲ့မိမိရဲ့နှစ်ခုသောအရာကိုဒိမ့်သိမ့်လိုက်အဲ့ဒီလူကိုဂျန်နက်သွားဖို့အတွက်ကိုငါတာဝန်ယူတယ်အဲ့တော့ဘာလဲလို့မေးတဲ့အခါတခုကားလေမိမိရဲ့နှကန်းနှစ်ခုကြားမှာရှိတဲ့အရာကိုထိန်းရနှကန်းနှစ်ခုကြားမှာမရှိတယ်ဗျအဲ့ဒီမိမိရဲ့နှုတ်ကိုထိန်းရမယ်နောက်တခုကမိမိရဲ့ပေါင်နှစ်ခုကြားမှာရှိတဲ့အရာကိုထိန်းရပေါင်နှစ်ခုကြားမှာမရှိတယ်ဗျအဲ့ဒါကိုထိန်းသိမ့်နိုင်တဲ့လူဟာတဲ့တနည်းအားဖြင့်ဒါပေသူမိစ္ဆာစာရကံမကျူးလို့နဲ့သူများသားသမီးကိုမဖျက်ဆီးတဲ့အဲ့ဒီလူတို့နှမျိုးကိုမာဒီဂျန်နက်ထဲသွားဖို့အတွက်ကိုတမန်တော်မြတ်ကအဲ့တော့ဒီနေရာမှာအခုနပြောခဲ့သလို
back binding ဆိုတာကို Imam Ghazali ကပြောတယ်။ဒါတော်တော်လေးအရေးကြီးတဲ့အကြောင်းကိုကျွန်တော်ပြောတယ်။ဒီနေ့ကျွန်တော်တို့ back binding ကိုသူများအကြောင်းကိုမဟုတ်ဟိုဘာပြောမလဲအတင်းပြောအတင်းပြောတာကိုဒီနေ့စာပေမှာဘာတွေ့ရလဲဆိုတော့သူများကိုမကောင်းဆုံးပြောတာပါဇက်တစ်ခုတည်းနဲ့ပြောတာပေါ့အမျိုးမျိုးပြောကြတနည်းအားဖြင့်လူတစ်ယောက်ကခန္ဓာကိုယ်ချိနေအာဒီလူဟာခြေချိုးဒီလူကမျက်ကန်းတခါတခါကျရင်ဒီလူနမတ်မဖတ်ဘူးဘာသာရေးအားနဲ့ဟာတခါတခါကျရင်ဒီကောင်အယူအပြစ်ဖို့ချင်တာရှိတယ်တခါတခါကျရင်ပါဇက်နဲ့ပြောရုံကိုစာနဲ့ပါရေးတယ်အဲ့ဒါကိုကျွန်တော်ပြောချင်တာကအခုနပြောခဲ့တဲ့မီဒီယာပေါ့Twitter ပေါ်မှာရေးမယ်ဟာ Facebook ပေါ်မှာရေးမယ်ဟာ email ပေါ်မှာရေးမယ်ဟာအဲ့လိုအမျိုးလုပ်တာနောက်တစ်ခေါက်ကျတော့အမှုရန်နဲ့မျက်စိမျက်စောင်းထိုးထိုးပြီးတော့ပြဟဲ့ဟိုလူလေဟိုလူလေအဲ့ဒီလိုအမျိုးလုပ်တာနောက်မင်းငော့ပြီးတော့ပြောတာနောက်တစ်ခုမျက်စိနဲ့အမှုရလုပ်တာကိုယ်နဲ့အမှုရလုပ်တာအရေးလက္ခဏာနဲ့လုပ်တာလောင်ပြောင်တာချိန်တော့အဲ့ဒါလိုအားလုံးကအတင်းပြောတဲ့အဲ့မှာပါသလိုအတင်းပြောတဲ့အကြောင်းကိုလက်ခံနားထောင်ပြီးတော့နော်အဲ့တော့လက်ခံပြီးတော့တခြားလူတွေကိုပြန်ပြောတဲ့လူတွေလည်းအတင်းပြောတဲ့အဲမှာပါလာဆိုတာကိုတွေ့ရအဲ့တော့အတင်းကိုစိတ်ကနဲ့လှုပ်ဆောင်တဲ့လူတွေလည်းပါလက်တွေ့လှုပ်တဲ့လူတွေလည်းဒီထဲမှာပါတယ်အဲ့ဒီအတိုင်းပဲအတင်းပြောလိုက်အခုနကတော့ဟိုလူနဲ့ဟိုလူနဲ့တွားနေအဲ့ဒါကို not အေးဟိုလူနဲ့ဟိုနောက်တယောက်နောက်တယောက်တမျိုးလုံးဒီဇာကကပြတ်တယ်အဲ့ဒါကြီးကမကောင်းဘူးတော့သူများရဲ့အတွေးလေးစုံစမ်းဟာသူကဘယ်လိုလဲဘယ်တော့ပတ်ဆိုင်ရတာလဲဘယ်မှာအလုပ်လုပ်နေတာလဲအဘရုနဲ့ယူလိုက်တာနဲ့ဒါတွေကဒီနေ့ကျွန်တော်တို့ဒီနေ့ဒါတွေအားလုံးကကျွန်တော်တို့မြို့ထဲမှာရက်ွက်တဲမှာမမပြင်းမှာဒါတွေကဖြစ်နေတာအဲ့တော့ဒီရဲ့အစားတွေကအခုလိုအဆုံနဲ့အပြုံနဲ့အဲ့တော့အဲ့ဒီတိုင်းပဲအဲ့ဒီလိုလုပ်မယ်ဆိုမိမိကြီးကိုရဲ့အသေးသားကိုစားတာရင်ဘတ်တွေမျက်နှာတွေကိုကြီးလက်သေးနဲ့ကောက်တာခုနအဒီစ်တော်ရဲ့အကြောင်းကိုကျွန်တော်ပြောကြတယ်။ဘာကြောင့်အသေးပြောတာခုနကျွန်တော်ပြောတဲ့အမုံအမားနဲ့တန်တရားတွေဖြစ်တဲ့အဓိကအချက်ကပါလေအတင်းပြောတာပါကြောင့်အတင်းပြောခင်ဗျားတို့ကြောက်ကုန်ပြီခင်ဗျားအကြောင်းကိုတော့တယောက်ကိုပြောဒေါ်လာတွေထွက်အပေါင်းကြီးနဲ့နောက်တစ်ခါကျတော့ကိုနဲ့ခင်ဗျားနဲ့ကဘာမှမဖြစ်ဘူးဟိုတယောက်ကကိုကိုလာပြောတယ်အဲ့တော့ peer pressure တငယ်ချင်းကလာပြောလို့ကိုကလည်းကိုအမမန်ကကိုနဲ့သူနဲ့ကအဆင်ပြေနေတာသူနဲ့ကိုတငယ်ချင်းနဲ့အဆင်မပြေတော့တငယ်ချင်းကကိုလာပြောတယ်ရာမိဒီကောင်နဲ့မပေါင်းနဲ့ why not we are friend la so အခုနောက်တော့ peer pressure နဲ့ပြဿနာရှိတယ်။နောက်မိမိအမားကိုဖယ်ရှားရအခြားသူတွေတရားခံစား။အမမကိုကလောက်တာအမအဲ့တော့ကို့အမကိုဆရာကဒါမေးတဲ့ခါကျတော့ကျွန်တော်ယူတာမဟုတ်ပါဘူးကျွန်တော်တကယ်ကြီးယူတာ။ကို့အမကိုဖုံးတဲ့အတွက်ကြောင့်အဲ့ဒီလိုဖြစ်။နောက်ကျွားပါလေအတွက်လည်းအတင်းပြောတာရှိတယ်။နောက်ကြောင့်လည်းအတွက်လည်းရှိတယ်။ power အာဏာရယူတဲ့ယူလို့တဲ့အတွက်ကြောင့်အခုလိုပြောတာရှိတယ်။အခြားသူတို့ရဲ့အောင်မြင်မှုကိုမနာလို့ဖြစ်တဲ့အတွက်အထူးတစ်ဖြစ်ကဘာသာရေးလောကထဲမှာဒါကိုအတင်းပြောတာကိုအများကြီးတွေ့ရတယ်။ဟာဒီဆရာကတော်တော်တော်ရဲ့ဒီကောင်ဘာလို့ဒီလောက်တော့မနေတနေရမှာရောက်လာပြီးတော့အလအယံကိုစကားတွေပြောလူတွေကသူ့တရားပွဲမှာအများကြီးပဲလိုက်နာတာ။အဲ့ဒီရင်ကျတော့ဘာဖြစ်လဲဆိုတော့ဒီဆရာကိုအဲ့လိုမဖြစ်အောင်နော်ဒီဆရာအလကားပါဘာမှနားလဲတာမဟုတ်ဘူးမတတ်ဘူးအဲ့ဒီလိုမျိုးတွေပြောတယ်။အဲ့ဒီလိုဖြစ်ရင်ဒါကိုဘယ်လိုလုပ်ပြီးတော့ကျွန်တော်တို့ဖြေသိမ်းရဒီအမကြီးမနေတာကိုဘယ်လိုကာကွယ်ရအောင်အဲ့ဒီအတွက်ကိုကျွန်တော်တို့ကမလုပ်ရဘူးတောင်းပါလို့ရတယ်တိတ်ချင်တောင်းပါဖတ်ယုံနေမဟုတ်ဘူးအဲ့ဒါကိုကောင်းမှုတစ်ခုနဲ့အစားထိုးရပြီးတော့နောက်တစ်ခေါက်အဲ့ဒီလိုမလုပ်ဘူးဆိုပြီးတော့ကျွန်တော်တို့အနေနဲ့ကိုယ့်ကိုယ်ကိုဂရုပြုဂရုပြုအောင်အဲ့ဒါကြောင့်မလို့ regret ဖြစ်တယ်နောက်ပြီးတော့ replace ဖြစ်တယ်နောက်ပြီးတော့ refrain ဖြစ်တယ်ဆိုရင်အာကုန်မှုကိုကျွန်တော်တို့အနေနဲ့ဆောင်းလုံးပုတ်ခတ်တယ်လိုအပ်နောက်တစ်ခုကအတင်းပြောခံရတဲ့လူကိုကျွန်တော်တို့အနေနဲ့ပြေးလဲအောင်ပြန်ပြီးတော့ကျွန်တော်မှားသွားပါတယ်ကျွန်တော်အနေနဲ့ဒီလူနဲ့ပတ်သက်ပြီးတော့မဟုတ်တာကိုလုပ်ခဲ့ပြီးပါတယ်အဲ့ဒါကိုမိမိကပြန်ပြီးတော့အခြားလူတွေကိုပြောပြပြီးဥမာအဖြစ်တိုင်းကိုကျွန်တော်မကောင်းပြောလိုက်ကျွန်တော်နားလဲပါပြီသဘောပေါက်ကျွန်တော်အနေနဲ့လူပုံလဲမှာပြောလိုက်အဲ့ဒီတိုင်းနဲ့ဒီစကားကိုပြန်ဖြေရဟာဟုတ်ပါတယ်ဒီပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ဒီလိုပြောလိုက်အဲ့ဒီလိုပြောလို့နေမှာကဒီတရင်ကဒီအုပ်စုတစ်ခုပဲမဟုတ်ဘူးမျိုးထဲမှာလည်းပြန်သွားပြီဖြစ်အဲ့ဒါကြောင့်မလို့ဖြစ်နိုင်လဲဆိုမီဒီယာကမှပြန်ပြီးတော့ဘယ်နည်းဘယ်နည်းမှာပဲပိုင်းနဲ့ပတ်သက်ပြီးကျွန်တော်မဟုတ်မတရားပြောလိုက်ပါတယ်အဲ့တော့မျိုးထဲမှာရှိတဲ့လူတွေကိုနားလည်အောင်မီဒီယာကမှပြန်ပြီးတော့တစ်ဆင့်တောင်းမှပေးရအဲ့ဒီအတိုင်းပဲဒီနေ့ကျွန်တော်တို့မီဒီယာတွေရဲ့စီကံကျင့်ဝတ်တွေထဲမှာဒါတွေလာရှိနေတာကိုကျွန်တော်တို့ပ
တွေ့ရမှာဖြစ်အဲ့တော့ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်အခုကျွန်တော်အစ္စလာမ်ဘာသာနဲ့ပတ်သက်တဲ့အပိုင်းကိုရောက်လာပြီဖြစ်အတော်ဆုံးဗုဒ္ဓဘာသာနဲ့ပတ်သက်တဲ့အပိုင်းဟိန္ဒူဘာသာနဲ့ပတ်သက်တဲ့အပိုင်းအစ္စလာမ်ဘာသာနဲ့ပတ်သက်တဲ့အပိုင်းဒီနေရာမှာကျွန်တော်အနေနဲ့ short to the point ကိုကျွန်တော်ပြောမှာဖြစ်တဲ့အဲ့တော့ဒီနေရာမှာလူသခင်ရဲ့ဘဝနဲ့သူ့ရဲ့အချိန်ကာလအတွင်းမှာရှိတဲ့အမျိုးသားတွေအခုနပြောခဲ့တဲ့တမန်တော်လူအပေါ်မှာတစ္ဆာမခံမဲနဲ့သူ့ကိုစန့်ကျင်တဲ့အတွက်ကြောင့်သူ့ရဲ့အမိန့်တွေကိုမနာခံတဲ့အတွက်ကြောင့်သူတို့ရဲ့တနိုင်ငံလုံးအောင်ရေမြိုပြီးတော့ဖျက်ဆီးသွားတယ်လို့တွေ့ရတယ်။တမန်တော်လူကအထူးတပည့်ပြောတယ်မင်းတို့ homosexual မဖြစ်ကြဘူး။လူကနဲ့နေပြီးတော့လဝတ်တ်ဆိုတာဖြစ်တာ။လဝတ်တ်ကအာရဗီစကားဖြစ်။အင်္ဂလိပ်လိုပြောမယ်ဆိုရင် homosexual တနည်းအားဖြင့် gay အလုပ်တွေကိုကျွန်တော်တို့ပြောခြင်းဖြစ်။ယောက်ျားကယောက်ျားကိုနှစ်သက်တယ်မိန်းမကမိန်းမကိုနှစ်သက်အဲ့တော့အဲ့ဒီအချိန်မှာဘာဖြစ်လဲတမျိုးလုံးမှာရှိတဲ့လူတွေကအဲ့ဒီအလုပ်ပဲလုပ်ကြတယ်အဲ့တော့လက်ဘက်ကနေတောင်းဖို့တမန်တော်ကနေတစ်စင်အမိန့်စကားတွေကိုပြောတယ်မလုံနဲ့လက်မခံအဲ့တော့အလဘက်ကနေမလာရီကနှစ်ယောက်ကိုအဲ့ဒီမြို့ကိုဖို့တယ်အဲ့တော့စီတုံလို့ခေါ်တယ်အဲ့တော့အရှေ့လက်ဘက်မှာရှိတဲ့အခုနပြောခဲ့တဲ့ဂျော်ဒန်နဲ့နယ်စပ်မှာအဲ့ဒီမြို့ရှိတယ်အဲ့တော့အဲ့ဒီမှာဘာပြောလဲဆိုတဲ့အခါကျတော့မလာရီကနှစ်ပါးကလူငယ်လေးအရွယ်အယောင်ဆောင်ပြီးတော့လာလိုက်လာပြီးတော့တမန်တော်လူကျဲအိမ်မှာတဲတယ်။တော့မြို့ကလူတွေကပြောတယ်ဟေးလူငယ်လေးနည်းအစ်စ်ရောက်ငါတို့ကိုပေးပေးဆိုတော့သူတို့လည်းဂေးတွေပဲအားလုံးပါ။အော်တမန်တော်လူကပြောတယ်ငါတို့ my special guest ဖြစ်တယ်။ I cannot give you them အမဟုတ်ဘူးနေတော့ငါ့ကိုပေးဖို့ပေးရအောင်။နောက်ဆုံးအတင်းအဓမ္မယူပြီးတော့အဲ့ဒီလူငယ်နည်းကိုပေါ်သွားပြီးတော့မတရားလို့ကိုချိုးပန်းနေချင်တာ။အဲ့ဒီအယောင်ဆောင်ထားတဲ့မလာယကနှစ်ပါးအနေနဲ့ပြီးတော့မိမိတို့ရဲ့ငကိုဟာလာပုံစံကိုပြလိုက်တယ်အားလုံးလမ်းပြတ်ထိတ်လို့အဲ့တော့မင်းတို့ကိုသုံးရက်ပြင်းနေမှာမင်းတို့ကိုမြည်မြူမယ်အလားပဲကနအမန္တလူကတော့ချိုးပြီးတော့အမိန့်ရလို့ဖတ်သွားတယ်မလာယကနှစ်ပါးနဲ့ထွက်သွားတယ်အဲ့တော့ဒီနေရာမှာအခုဘာဖြစ်နေလဲဆိုတော့အခုနပြောလို့ဟလာဘာပင်နေလဲဒီလိုဆက် Dead Sea next to that Dead Sea ကဖြစ်တော့ဒါဒီရဲ့အလားပဲကအစားပြတော့ကျွန်တော်ပြောတယ်အဓိကအချက်ကပါလေနာဖာမာနီမလုံတင်တာကိုလုတ်တဲ့အတွက်ကြောင့်လို့ဒါကိုကျောင်းပေးရဖြစ်ကျွန်တော်အနေနဲ့ဒီအကြောင်းကိုဒီနေရာမှာဒီလောက်ပြောမယ်။နောက်ခေတ်ကာလမှာကတာဖီကိုကြည့်ခင်ဗျားတို့မြင်တဲ့အတိုင်းသူကိုကြည့်မယ်ဆိုလို့ရှိရင်42မိနစ်လီဘီယာနိုင်ငံကိုအုပ်ချုပ်တယ်။ short to the point ပြောရမယ်ဆိုရင်ဘယင်းတပ်ဖွဲ့ဖြစ်ရေနံလေးအများတွေ့တနိုင်ငံလုံးမှာသူပြောချင်တာလိုချင်တာအကုန်ဖြစ်သူစကားကိုဘယ်သူမှပယ်ရှားလို့မရပထမကတော့အရန်ကောင်းတယ်အခုဒီမှာကြည့်တော်လာရေးစနပ်တော်လာရေးစနပ်ဆိုရှယ်လေးပါညာအကုန်လုံးနောက်ဆုံးနိုင်ငံတော်မှာရှိတဲ့ဆက်ယုံတွေဟာလာဒီရေနံဆက်ယုံတွေအကုန်လုံးကိုတင်းတင်းပြီးတဲ့အခါမှာဘာဖြစ်လာလဲဆိုတော့နောက်ဆုံးပြည်တွင်းမှာအာနာဆိုတာကအချင်းအနည်းငယ်ပဲတိတ်ပိုက်တာတော့အခုအမေရိကန်နိုင်ငံမှာဟာလာနာနစ်ပဲသူ့အနေနဲ့သမရလုပ်လို့ရတုံးငိမ့်ဆက်တဲ့ရွေးချယ်တာမျိုးမရှိအခုကနိုင်ငံတကာမှာက10နှစ်လည်းဒီလိုပဲအနည်း20လည်းဒီလိုပဲအနည်း30လည်းဒီလိုလေးစနေနေ့လက်ဒီကတာဖီအဲ့တော့လူတွေကဘာဖြစ်လာလဲဆိုတဲ့အခုနကအကောင်တော့မစိတ်ပြက်စီးပွားရေးအဆင်မပြေနိုင်ငံမှာရှိတဲ့ငွေကြေးအင်အားတွေအားလုံးကအုပ်ချုပ်သူလူသားဆိုင်ရဲ့လက်ထဲမှာပဲရှိသူတို့ရဲ့မိသားစုတွေလက်ထဲမှာပဲရှိတနေငံလုံးကဆင်းရဲဒုက္ခရောက်အဲ့တော့အားလုံးကဘာဖြစ်လဲနောက်ဆုံးမှာဒေါ်လာကြီးတွေဖြစ်ဒေါ်လာကြီးတွေဖြစ်တော့တကယ်ကြီးကျယ်တဲ့ဟာလာဒီတမနာကတာဖီဟာအမှန်မှန်သူ့အနေနဲ့ခုနပြောလို့ပေါ့ဗျာရှိတဲ့များယူရက်ပြီးတော့နောက်ဆုံးဆော်ဒီအရပ်ဖြစ်ဖြစ်ဗန်ဖြစ်ဖြစ်သွားပြီးတော့နေလိုက်လေပြီးလာတိုးတော်ညာလေသူကခေါင်းကလည်းတော်တော်မာတဲ့ငါဘာလို့ငုံခံရမလဲနောက်ဆုံးတိုက်တဲ့ခါမှာမတွေ့ရတဲ့နောက်ဆုံးမှာဒီ ANC လို့ခေါ်တဲ့မိမိမှာရှိတဲ့ဒီမြန်ပြည်တွင်းရဲ့စံချိန်ပဲပုစုတွေတိုက်တော့အမေရိကန်ရောအင်္ဂလိပ်ရောအကွက်ရသွားတာမာဒီကောင်ကြီးကိုနှွားမဲ့ပြည်သူပြည်သားတွေထားချောအဲ့တော့ငါတို့အလုံးရင်းနဲ့ပြည်သူတွေဘက်ကလည်းကူညီမယ်မမနာသူ့ကိုမကြိုက်အဲ့တော့အကောင်လုံးဝင်ပြီးတော့ဝိုင်းတိုက်တဲ့ခါကျတော့ကန်တာဖီနဲ့နောက်ဆုံးအခုနပြောတဲ့ထရီပိုလီကနေဖွက်ပြေးရတယ်။နောက်ဆုံးမှဖြစ်တဲ့တရားတစ်ခုရဲ့အောက်မှာပုံနေတဲ့ချိန်မှာလန်သူ့ဘက်ကနေသူ့ကိုတနက်နဲ့ဖြစ်တဲ့ခါမှာအဲ့ဒီမှာပဲမရှုမလာတည်ဆုံးသွားတာကိုတွေ့ရတယ်။အဲ့တော့ခုနကတတကီရီလိုပုံစံမျိုးဟစ်တလာလိုပုံစံမျိုးအခုနပြောခဲ့တဲ့ဆတ်ဒါမ်ဟူစိန်လိုဆတ်ဒါမ်ဟူစိန်ရဲ့ဒီမှာ one of the point ကိုပြောပြတယ်။နောက်ဒီကန်တာဖီလိုချစ်ညီကုန်းမလှဘာဖြစ်လို့လဲအမုန်းနေအမားတန်တရားအားလုံးကိုအခုနပြောခဲ့တဲ့ရွှေငွေမြေအားလုံးကငါအတွက်ငါအတွက်အ
ခုနပြောလို့လူတွေရဲ့အခွင့်အရေးတွေကိုမပေးဘူး။အဲ့တော့ဒီလိုနီးနေသူကဒေဆုံးသွားတာကိုကျွန်တော်တွေ့ရတယ်။နောက်တစ်ခုကဖီရွန်ကိုကြည့်။မူဆာသခင်နဲ့တွေ့ဆုံတဲ့ပွဲမှာကြည့်နေဆိုလို့ရှိရင်သူလည်းဒီလိုပဲ။သူကပါပြောလဲဆိုလို့ရှိရင်အနာရဖူကူမူလာလာအေးငါသားလေးဘယင်မဲ့ငါသားလေးခုသားပဲမင်းတို့အားလုံးတော့ကိုဟာလာရှင်းဖို့ကြ။ပူဇော်ကြ။လာကပြောတယ်မူဆာနဲ့ဟာရုန်ကိုတော့ပြီးတော့မင်းသူ့ကိုပြောငါအလ္လာရှိတယ်ဆိုတော့ဒီပြောလက်မခံလက်မခံတဲ့ကအလ္လာဘက်ကအပြစ်ကြီးပေးတယ်အပြစ်ကြီးချမ်းကိုကျွန်တော်တို့အားလုံးကမစမ်းမဖြစ်တဲ့အတွက်အားသူအားလုံးကျွန်တော်တို့အားလုံးသိတယ်ငွေတွေနဲ့ပတ်သက်ပြီးတော့ဟာလာဇလန်းတစ်ခုဖြစ်တယ်အဲ့ဒီမှာလည်းမူဆာသခင်ကနိုင်တယ်ဒုတိယကမှာတနိုင်ငံလုံးကိုဘာဖြစ်လဲဂျီရီအားလုံးကိုတွေးပြအောင်လုပ်လိုက်အဲ့ဒီမှာလည်းပြန်ကောင်းမှအေးမူဆာနေအလ္လာကိုပြောငါအနေနဲ့အဖြစ်တွေကိုဝင်ခံတယ်ငါ့ကိုခွင့်လို့နောက်တော့ဖားတယ်တနင်္ဂနွေလုံးမှာဖားတယ်ပဲဘယ်နေရာတော့ဖားတယ်အဲ့ဒါလည်းပြန်ပြီးတော့သူမားတာကိုဝင်ခံတယ်အလ္လာဟ်ကိုပြောငါအနေနဲ့ဝင်ခံမဲ့ဒီစာသခင်ကဒွါလုပ်တယ်ရအောင်လားဒီဖားတယ်ကိုပြန်ရုပ်သိမ်းပြအဲ့ဒီအတိုင်းပဲဘာတွေပြရလဲခြင်နေနဲ့အစပ်ပြအဲ့ဒီအတိုင်းပဲရင်နေနဲ့အစပ်ပြအဲ့ဒီအတိုင်းပိတ်နေနဲ့အစပ်ပြတော့ဝင်းကင်းစားကလေးတွေအားလုံးကိုတတ်ဖြစ်ဖေရိုနီယာတာကိုရင်တည်ဒါလည်းသူ့အနေနဲ့တာဝေကမရဆက်ပြီးတော့လုပ်တဲ့အချိန်မှာနောက်ဆုံးမှဖြစ်တယ်အလောဘကလည်းဗနီစရိုင်ကမြို့ကနေထွက်တဲ့အခါမှာဒီနိုင်မြစ်ကိုဖျက်တဲ့အချိန်အားလုံးကလွတ်သွားတယ်ဒီဖီရွန်ဘေးနဲ့သူ့ရဲ့စစ်သားတွေကနိုင်မြစ်အလယ်မှာရောက်တဲ့အချိန်အလောရှင်မြတ်ကပြောတယ်မူဆာကိုဟေးနေရင်တော့ကိုပြန်ပြီးတော့ရုပ်သိမ်းလိုက်အဲဇနမ်ကမူဆာတကင်းရဲ့မိမိရဲ့တော့ကိုရုပ်သိမ်းတယ်အဲ့တော့နိုင်မြစ်ထဲမှာဖီရွန်နဲ့သူ့ရဲ့စစ်သားတွေအားလုံးကအဲ့ဒီထဲမှာမြုပ်ပြီးကြတယ်မြေပေါင်း9000ပြည်တော်ညားတဲ့အလောရှိမြတ်ကနောင်လာနောင်သားတွေဥပမာပြဖို့တော့ဖေရွန်ရဲ့ခန္ဓာကိုယ်ကိုမပုတ်မတိုးပဲရှုပ်နေမှာအလာကရီဇာပရီဇာလုပ်တာပရီဇာလုပ်တာလည်းဒီနေ့သူ့ကိုအီဂျစ်နိုင်ငံကိုင်ရိုမြို့မှာသူ့ရဲ့မမီကိုတွေ့ရမှာဖြစ်တယ်အဲ့တော့ဖေရွန်နဲ့ဒီလိုဒီနေ့ပဲဒေဆုံးသွားအဘူဂျဟန်ကိုကြည့်ဒီနေ့တမန်တော်မြတ်ကိုစော်ကားတယ်အပုတ်ချတယ်ရေးသားကြတယ်အမျိုးစုံလုပ်ကြအဲ့ဒါနဲ့ပတ်သက်ပြီးတော့အဘူဂျဟန်ကိုကျွန်တော်တို့ကြည့်မယ်ဆိုရင်956 624ခုနှစ်အတွင်းမှာသူကမွေးခဲ့အဘူဂျဟန်ကဘာဖြစ်လို့သူ့စိတ်ထဲမှာအမုန်းတွေအမားတွေတန်တရားတွေပြင်းထန်နေလဲဆိုဒီအာရဗျရဲ့ယာဇဝင်းမှာဘနုမခ်ဇူးနဲ့ဘနုမနာတ်တို့အယားအယားမှာတယောက်နဲ့တယောက်ကြိုင်ဆိုင်နေကြသူ့မှာမွေးရှိတယ်ငါမှာမွေးရှိတယ်သူ့မှာအာနာရှိတယ်ငါမှာအာနာရှိအမြင်လားအဲ့လိုပြန်ဒါပေမဲ့တမန်တော်မြတ်ကိုအခုနပြောခဲ့တယ်မနာအုပ်စုထဲမှာတမန်တော်မြတ်ကိုအာနာရှိလာတဲ့အချိန်မှာဘာဖြစ်လဲဆိုတဲ့အခါကျတော့အဘူဂျဟန်တို့ရဲ့ဘလူမခ်ဇူးမှာတမန်တော်မရှိတဲ့အခါကျတော့သူကတမန်တော်မြတ်ကိုအဆအဆအရာရာလိုက်ပြီးတော့သူဒုက္ခပေးအဲ့ဒီလိုဒုက္ခပေးတဲ့အတွက်ကြောင့်မလို့ဒီညာဇလန်းကအဲ့ဒီကနေဆက်အဲ့တော့ဒီညမှာအဘူဂျဟန်ဒုက္ခပေးတဲ့ဟာလာဟဇရတ်ယာစီစူမိုင်းယာအမာတို့အဗ္ဒူလာမီတာစုအတက်ပြက်ခံရတာတမန်တော်မြတ်ကိုကြောက်တုံးနဲ့ထူးတက်ဖို့ကြိုးစားတမန်တော်မြတ်အိမ်နေတဲ့အချိန်မှာအဘူဂျဟန်ကကြောက်တုံးကြီးကိုယူလာပြီးတော့တမန်တော်မြတ်ရဲ့ခေါင်းပေါ်မှာပြစ်ချဖို့ကြိုးစားအဲ့ဒီအချိန်မှာသူကပြစ်တော့မယ့်အချိန်မှာတစုံတစ်ခုကိုတွေ့ပြီးတော့အနောက်ကိုဆုတ်တယ်ကြောက်တုံးကြီးနဲ့ကြောက်အဲ့တော့သူတငယ်ချင်းတွေကသူ့ကိုမေးတယ်ဟေးအဘူဂျဟန်အဘူဂျဟန်ရဲ့နာမည်ကပါလေအမတ်ဘင်ဟီရှမ်ဆိုတယ်เอฮิชามนี่บาผิดตัวล่ะพาเรมายุติเนี่ยอลุจี้มาเนี่ยกระโหลกจี้กูตื้อไล่ดิกระโหลกจี้ก็มาบ่ฟันซ่าออกตมันโนเนี่ยกูตัดผู้ชูซ่าเนี่ยดูฮะอัลลาห์เบกะเนี่ยฟริสตาตะบากะตู้กูลาไปแล้วส่องๆเนี่ยด้วยตู้อนิเนี่ยไอ้ไตมั้ยตมันโนเนี่ยจ้อผมกระโหลกนี่มาอูฤตินเนี่ยเนาะตมันโนเนี่ยกูเตย้องจันสีโพถั่วฮะล่ะจูบ้านเนี่ยแล้วนอกซ้อมมาดิအဘူဘကာဒီအဘူဂျဟန်ဘတ်ရစီပွဲမှာအမရ်ဘင်ဂျမူနဲ့အဗ္ဒူလာဘင်မစူဒ်နောက်ပြီးတော့မူအမ်ဘင်အရာဖ်တို့ရဲ့တိုက်ခိုက်မှုကြောင့်နောက်ဆုံးမှသူဒေသွားတယ်ကျွန်တော်တို့တွေ့ရတယ်အဲ့တော့အဲ့ဒီအတွက်ကြောင့်မလို့ဒီအဘူဂျဟန်ကလည်းအမုန်းရဲ့ပင်လယ်ထဲမှာပဲသူကြဆုံသွားတယ်တွေ့ရတယ်အဲ့တော့ဒီနေရာမှာနောက်ဆုံးကျွန်တော်အနေနဲ့ပြောချင်တာမူဘင်ဆိုတာကမိမိရဲ့စိတ်ကအမုန်းအမားနဲ့တန်တရားမထားတဲ့နော်သူများကိုအပြစ်ရှာတဲ့လူမဟုတ်ဘူးစေရေးတိုက်ခါတဲ့လူ
ညဉ့်ညမ်းတဲ့ပုံစံဒါဘုခါဒီကျမ်းနေတဲ့ပုံစံရှိအတင်းကြီးတဲ့အတင်းရဲ့မိတ်ဆွေကိုချစ်ခင်သူနဲ့အငြင်းမပွားတယ်သူ့ကိုဒုက္ခရောက်အောင်မလုပ်နိုင်နဲ့သူ့အကြောင်းကိုအခြားသူကမမေ့နိုင်အခြားသူကအတင်းမိတ်ဆွေနဲ့မတည့်သူဖြစ်တာသူဒီနဲ့မကောင်းကြောင်းကိုပြောနေတယ်တို့ဖြစ်တင်ကြီးအတင်းမိတ်ဆွေကောင်းကိုစွန့်လွတ်လိုက်ရပြီလေဘုခါဒီကျမ်းအတွဲ၈အမှတ်945အသီးဆိုအဲ့တော့ဒီညမှာအပြစ်တော့ကအတိပေးပါတဲ့မိမိကအပြစ်ရှိနေလို့ရှိရင်အတိပေးပါတကယ်ချင်းငါအနေနဲ့ဒါတွေလုပ်ပြီးငါ့ကိုဖွင့်လို့ဒါပေမဲ့အဲ့ဒီအပြစ်ကဒီညမှာကျွန်တော်ပြောချင်တယ်လူနဲ့ပတ်သက်တဲ့အပြစ်နဲ့အလ္လာဟ်နဲ့ပတ်သက်တဲ့အပြစ်ရှိအလ္လာဟ်နဲ့ပတ်သက်တဲ့အပြစ်ကအလ္လာဟ်ကဖွင့်လို့နိုင်ဒါပေမဲ့လူနဲ့ပတ်သက်တဲ့အပြစ်ကအဲ့ဒီလူဖွင့်မလို့မချင်းမိမိအနေနဲ့ဘယ်တော့မှအဖြစ်ကပြေလိမ့်မယ်ဟုတ်ဘူးအဲ့တော့မတည်ခင်မှာပါလို့ရအဲ့ဒီလူကိုသွားပြီးတော့ခွင့်လို့မှုကိုတောင်းခံတယ်ဒါကြောင့်မလို့ဟာဂျီလေးဟတ်သွားတဲ့ချိန်မှာပါလို့တယ်အေးစီလိုက်ပြီးတော့အကုန်လုံးကိုဒါကျွန်တော်ကိုခွင့်လို့ပါကျွန်တော်ကိုခွင့်လို့ပါကျွန်တော်ကိုခွင့်လို့ပါအဲ့ဒီလိုရှိနောက်တစ်ခုကမိမိသားသမီးဆွေမျိုးသားချင်းနဲ့မဟုတ်တာလုပ်ရင်တော့အဲ့ဒီအဖြစ်ကိုဖုံးကွယ်လို့မရဘူးဥပမာဒီကိုညီကအရက်တော့အဖေမင်းကိုတိုင်ပြောရဒါပဲပါလို့တယ်ညီရဲ့အရက်တောက်တာကိုကာကွယ်ထားတယ်ညီရဲ့ဆေးကြောက်ရှူတာကိုကာကွယ်ထားတယ်အဲ့တော့နောက်ဆုံးပါဖြစ်တဲ့ဒီကောင် AIDS နဲ့တည်ဟောအဲ့ဒါမျိုးမဟုတ်တာလို့ရင်တော့ကျွန်တော်တို့အနေနဲ့ပြောရအဲ့ဒီအတိုင်းပဲအကယ်လို့ပေါ့ဥပမာဖြင့်နမတ်မဖတ်ဘာလဲခမည်းနမတ်မဖတ်တာခမည်းနဲ့အော်လာနဲ့ဆိုင်ကျွန်တော်အနေနဲ့ဒီလူကိုရက်ွက်တက်မှလိုက်ပြီးတော့ဒီလူနမတ်မဖတ်ဘူးဒီလူကုရ်အန်မဖတ်ဘူးလိုက်ပြီးတော့ဝေဖန်နေစရာအကြောင်းမရှိနော်သူနဲ့သူ့အော်လာသူအရွယ်ရောက်နေပြီသူအုံနှောင်းရှိနေပြီသူတိဒါကိုကျွန်တော်ကရက်ကွက်တယ်မှာအတင်းလိုက်ပြောအဲ့ဒီအတွက်ကြောင့်မို့ဒါမျိုးတွေကအော်လာနဲ့သူနဲ့ပဲဆက်အခုနဲ့ပြောကြတော့လူတယောက်ကိုဒီကောင်ကာဖီဖြစ်သွားပြီဒီကောင်မုရှရစ်ဖြစ်သွားပြီအဲ့ဒီလူတွေလည်းလိုက်မပြောဘာဖြစ်လို့လဲကာဖီဖြစ်လားမုရှရစ်ဖြစ်လားသူယင်ထဲမှာရှိတဲ့အီမန်ကိုကျွန်တော်တို့ဝင်ပြီးတော့ကြည့်လို့မရဘူးသူနဲ့သူ့အော်လာပဲတိနောက်ပြီးတော့ဒီကောင်ဂျဟန္နမ်နဲ့ကြောက်တယ်အာကျွန်တော်ဝေဖန်ဂျဟန္နမ်နဲ့ထည့်ရမလားjannat de tiyamla this is the job of allah why you take the job of allah in your head ni let allah ya lo ko ni let ma ba plo chu la edi lo ni ha myo chanaro ma lo tin a lo da allah ne lu ne patat de a phit ko chanaro tin ya che phit a lo di ni ma ba pyo le a phit twin khwin mo la khwin mo lo khwin mo chin ni a kaung mo me phit no a lo di ni ma a lo da bi me di ni chanaroအမှန်တရားကိုဖုံးကွယ်ထားတဲ့အတွက်ကြောင့်ဘာတွေဖြစ်လာလဲဆိုရင်လူအဖွဲ့အစည်းတွေ society ဘုံတွေဒီနေရာအရေးကြီးတဲ့ point တွေကျွန်တော်ပြောတယ်။ယနေ့ Islam ဘာသာကိုအမုန်းပွားနေကြပြီးရန်လိုသောအန္တရာယ်ပြွန်းသောဘာသာဖြစ်ထော်ပြနေကြပြီးဒီပြည် Islam အတွင်းမှာအချို့သောအဖွဲ့အစည်းများက society ဘုံလက်နက်ကိုင်ဓမ္မနိလများဖြင့် Quran အတွင်းမှာ jihad အရေးများကိုအသုံးချပြီးအစ္စလာမ်ကိုမိမိနားလည်တယ်အတိတ်ရဲ့ဖွင့်မိမိတို့ရည်မှန်းချက်များကိုအကောင့်ထဲပေါ်ကြသဖြင့်အခြားဘာသာဝင်များအမြင်တွေပုံပြီးဆိုးရွားသွားပါတယ်ဒီနေ့လူများကအစ္စလာမ်ကိုယနေ့ပျက်စီးဆုံးရှုံးသွားသောအစ္စလာမ်နိုင်ငံများနဲ့၎င်းနိုင်ငံများရှိခေါင်းဆောင်များနဲ့နိုင်ရှင်ကအတိတ်ရဲ့ပေးလေရှိတယ်ဗျာမိုင်းမြင်ကြည့်လေအစ္စလာမ်ရဲ့ဆဒမ်ဟူဆိန်ဒါလည်းအစ္စလာမ်ပဲကဒါဖီဒါလည်းအစ္စလာမ်ပဲမဟုတ်ဘူးအစ္စလာမ်ကိုတည်ခင်တမန်တော်မြတ်ကိုဥပမာပေးကဒါဖီကိုဥပမာမပေးနဲ့ဆဒမ်ဟူဆိန်ကိုဥပမာမပေးနဲ့ဒီနေ့မိမိတို့ရဲ့အာဏာတွေကိုသိမ်းယူထားတဲ့ဗရင်တွေရှိတဲ့နိုင်ငံအစိုးရတွေရှိတဲ့သူတို့တွေကိုဥပမာမပေးနဲ့အဲ့ဒီလိုပေးရင်အဲ့ဒါတွေကြောင့်အစ္စလာမ်သာသနာဟာပိုပြီးတော့ဆိုးရွားသွားတယ်ဆိုပြီးတော့လူတွေကမြင်ကြတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကထွတ်ပြေတော့အတင်းတို့လူထိုကာဖီတို့ကတွေးဆုံဖန်ဆီးမိရတယ်အရက်နဲ့တုံးတင်ရှင်းလင်းကြပုံတော့နောက်တစ်ခုမှမတွေ့ရလဲဆိုတော့ကျမ်းမြတ်ကုရ်အန်ထဲကအာယတ်တော်တွေဒီနေ့သတင်းစာတွေထဲမှာမီဒီယာတွေထဲမှာဟာလာမဂ္ဂဇင်းတွေထဲမှာအဲကျမ်းမြတ်ကုရ်အန်ထဲမှာအခုနပြောတဲ့ non muslim ကိုတွေ့ရင်တော့တကြအဲ့ဒီအပိုင်တွေတပိုင်ကိုပဲယူပြီးတော့ပေါ်ပြဒါအလွန်ရေးကြီးတဲ့ point ဖြစ်အဲ့တော့ဒီမှာမပြောလဲဆိုလို့ရှိရင်ထုတ်ပြန်တော့အတင်တို့ဒီသူကာဖီတို့ဟာတွေးဆုံဖန်ဆီးမိရအရက်နဲ့တုတ်တင်ရှင်းလင်းကြပုံတော့အဲ့ဒါလေးကိုပဲသူရေးတယ်သို့တော့အစ္စလာမ်ကိုအဖြစ်တင်ကြတော့သူတို့၎င်းအယက်စာဘက်ကိုအဆုံးတိုင်အောင်မဖတ်ကြပဲမိမိတို့လိုချင်သောနေရာကိုယူတာအစ္စလာမ်ကိုတိုက်ခိုက်ကြတယ်။ဒါကိုကျွန်တော်တို့နားလည်အောင်အဲ့ဒီလူတွေကိုရှင်းပြရ
အမှန်မှန်ကပါဖြစ်တယ်ပြန်ပြီးတော့အခုနဲ့ပြောခဲ့တဲ့အပိုက်ကိုဆက်ဖိုက်ဒုဖြစ်ညာတဲ့မစဂျီဒ်ဟာရမ်ကိုယူဒီမြေနုအတ်တော်အလ္လာဟ်ရှိမေအကြောင်းတော်ပါနဲ့ထိုကာဖီတို့ကအတင်တို့အားစတဲ့မတိုက်ခိုက်သမျှကာလပတ်လို့အတင်တို့ဒီ၎င်းတို့ဟာမတိုက်ခိုက်ကြကုန်လင်းတနည်းအားဖြင့်သူကအတင်ကိုမတိုက်ရင်အတင်တို့သူ့ကိုမတောက်အဲ့တော့ဂျီဟတ်ဆိုတဲ့အထက်မှာအလ္လာဟ်ရှိမေကအမိန့်ပေးတာကခံစစ်မိမိကိုတိုက်ခိုက်လာရင်မိမိကပြန်တိုက်ရမိမိအနေနဲ့တခြားဘာသာဝင်တွေကိုတိုက်ခိုက်ဖို့ဆိုတဲ့ပြောတဲ့စကားလေးကိုပဲရွေးချယ်ပြီးတော့အဲ့ဒီကောင်ပဲအတိတ်ပဲပေါ်နေရင်တော့မှာတော့ဒီနေ့ဒါကြောင့်မလို့ကျွန်တော်တို့ပြောချင်တာကကျမ်းမြတ်ကုရ်အန်ကိုဘာသာပြန်တတ်တတ်နဲ့မှန်ကန်တဲ့အဖြစ်ရဖို့ရှိရှင်းရှင်းချက်ကိုမဖြတ်မဖတ်သမျှကာလပတ်လုံးသူ့ရဲ့အတိတ်ပဲအမှန်ကိုမသိတဲ့အတွက်ဒီနေ့ကျွန်တော်တို့အစ္စလာမ်သာသနာကိုဖြတ်လို့ဖြတ်စည်းနဲ့နောက်မှားရင်းတဲ့အတိတ်ပဲတွေကိုပေါ်ဆောင်နေရတဲ့အဓိကအချက်ကပါအခုနောက်ပြောခဲ့တဲ့ဘာသာပြန်လေးကိုပဲကြည့်မယ်နောက်မိမိလိုချင်တဲ့ point လေးကိုပဲဖြတ်ဖြတ်ပြီးတော့ဒီနေ့မီဒီယာတွေမှာတင်ပြနေတဲ့အတွက်အစ္စလာမ်သာသနာရဲ့စစ်မှန်တဲ့သဘောတရားနဲ့အနှစ်သာရကိုမသိပဲဖြစ်တဲ့ဘက်ကြောင့်ဒီနေ့ကမ္ဘာပေါ်မှာစာပေပညာရှင်များများက Islam is the most misunderstood religion ဆိုပြီးတော့ပြောခံရတာကိုကျွန်တော်တို့ပြောချင်အဲ့ဒီတိုင်းပဲဒီနေရာမှာကျွန်တော်အနေနဲ့အချိန်နည်းလို့တဲ့အတွက်ကြောင့်တိတ်ပြီးတော့ကျွန်တော်မပြောဒါပေမဲ့တခုဒီနေရာမှာအခုပြောချင်တာကကာတိုမတ်ဆိုတဲ့ဒီဆိုင်ယင်စီယာတယောက်က Washington DC time အခုနောက်ပြောတဲ့အရေးကိုသူ့အနေနဲ့ရေးသွားတယ်तू का बालो ले सो कैन वी बी फुल ट्वाइस फॉर एग्जांपल ही प्रेजेंट ओनली पार्ट ऑफ आयत नंबर सूरा नंबर 5 आयत नंबर 85 अमंग दोस मोस्ट होस्टल टू द बिलीवर्स यू विल फाइंड जूस एंड बटर अमेरिका में आप नहीं है ताकि जू ले शी रे क्रिश्चियन ले शी रे इस्लाम ले शी तू का बालो ले सो सूरा नंबर 5 आयत नंबर 85 मेनू ये पावन जे मा सिंह मचाया सो နာမမွေအန်ဒီရဲ့အပေးနိုင်ဆုံးသောသူဟာတဲ့ဂျူးတွေနဲ့ခရစ်ယာန်တွေပဲဖြစ်တယ်ဆိုပြီးတော့သူကအဲ့ဒီလိုနယူးယောက်ဝါရှင်တန် DC တိုင်းမှာရေးချတယ်အဲ့ဒီအချိန်ကလည်း 9/11 ဖြစ်နေတဲ့အချိန်အပ်စစ်နာချစ်လာတပူပေါ်မှာနပူရှင်းတယ်နော်အဲ့ဒီလိုအမျိုးသူကပြောမင်းတို့ပေါင်းဝင်းညီမတွေ့တဲ့ဂျူးနဲ့ယဟူဒီဟာတဲ့ခရစ်ယာန်စိတ်မချရဆိုအန်ဒီရဲ့အကြီးမားဆိုဒါပေမဲ့သူကအဲ့ဒီဟာလေးကိုပဲပွက်ပြီးတော့ပေါ်ပြအဘယ်ဒီနေရာမှာလဲ one wonders why he does not complete it ဘာကြောင့်ဒူတာကိုအဆုံးတိုင်ဆက်မဖတ်ဘာကြောင့်ဒူတာကိုအဆုံးတိုင်ဆက်ပြီးတော့မရေးတာ and nearest among them in love to the believers you will find those who say we are christian တဲ့ကျမ်းမြတ်ကိုလည်းမြတ်နေတာပါမင်းတို့ရဲ့အနည်းအနာပညာတတ်တဲ့ christian တွေရှိအဲ့ဒီလူတွေကအလွန်ချစ်စရာကောင်းတဲ့လူတွေဖြစ်တာကျမ်းမြတ်ကိုမင်းတို့တွေ့ရBecause among them you find men devoted to learning. ပညာတတ်တဲ့လူတွေရှိတယ်တဲ့။အဲ့ဒီလူတွေနဲ့ပြောပါဆိုပါပေါင်းပါပြောတာ။ဒါပေမဲ့သူကပြောလိုက်တယ်အပေါ်အားလေးကိုပဲကွက်ပြီးတော့ပြောတယ်။ဒါမျိုးတွေကဒီနေ့ကျွန်တော်တို့မီဒီယာတွေထဲမှာတွေ့ရတဲ့အတွက်ကြောင့်မလို့အဲ့ဒီတိုင်းပဲညာကြီးပဲရှိတယ်ပေါ့လေ။ကျွန်တော်အနေနဲ့ short ပြောမယ်ဆိုရင်အာဂါတာတွေတန်တရားတွေဒီခုနပြောတဲ့ကျမ်းမြတ်ကုရ်အန်ရဲ့အာယတ်တွေကိုကြည့်ပြီးတော့ဖြေပါတော့နော်ဒါကြောင့်လည်းအမုန်တရားအာဂါတာနဲ့တန်တရားများကိုဖယ်ရှားဖို့ပဲစာဖတ်သူများနေပြီးကျမ်းမြတ်ကုရ်အန်ကိုတပိုင်းတစပြည့်ပြဖတ်လျင်တော့မိမြတ်ပညာတတ်တွေဖြစ်စေဘာသာပြန်ကိုကြည်ယုံဖြစ်အမှန်တဘောကိုသိနိုင်ဖို့ဟုတ်ပါသက်ဆိုင်ရာစာဘတ်နဲ့ပတ်သက်ပြီးအခြားစာဘတ်များကိုလည်းဖတ်သင့်ပါလိမ့်ထို့ကြောင့်ကုရ်အန်ဤအတိတ်အကျယ်ကိုလည်းဖတ်ဖို့ဖတ်သင့်ပါလိမ့်ဒုမဟုတ်ကမှားပြီးရင်မှားမုန်းပြီးရင်မုန်းမိမိတာဖြစ်ပြီးအဲ့ဒီလိုဆိုလို့ရှိရင်ဒီလိုလုပ်အဲ့တော့ဒီနေရာမှာကအမုန်းတရားကိုကာဝယ်ဖို့အတွက်ကျွန်တော်တို့အနေနဲ့ပူပေါင်းဆောင်ရွက်ဖို့လိုအပ်တဲ့အစိုးရနဲ့ပြည်သူအဖွဲ့အဖွဲ့ချင်းအဖွဲ့အစည်းချင်းချင်းဘာသာရေးအဖွဲ့အစည်းချင်းချင်းလူအဖွဲ့အစည်းချင်းချင်းမိတ်ဆွေချင်းချင်းပူပေါင်းပြီးတော့ပေါ်ထုတ်ရမယ်နော်အမုန်းတရားဖြန့်ဝင်တဲ့လူတွေအစင်ထောက်လန်းရှာဖို့တည်ပို့ပြည်သူနဲ့အစိုးရပါပါဝင်သည့်အဖွဲ့အစည်းတွေကိုဖွဲ့ရတည်ရင်ချက်လက်တွေကိုပို့ပေးရအများပြည်သူကိုအမုန်းတရားနဲ့နောက်ဆက်တွဲအကျိုးဆက်များအကြောင်းကိုအစဉ်တင်ကြားပို့ချပေးရမယ်။အဲ့ဒီလိုမဟုတ်ဘူးဒီတိုင်းဆက်သွားမယ်ဆိုရင်ဘာဖြစ်မိမိတို့ကြုံတွေ့ရမယ့်ဒုက္ခတွေအသင်တည်းထားမိတယ်။မိမိတို့ပတ်ဝန်းကျင်အတွင်းမှာရှိတဲ့မိတ်ဆွေတွေတငယ်ချင်းတွေအပေါင်းအသင်းတွေရောင်းရင်းတွေဒ
ဘာသာဝင်ဘာသာခွဲဒီနေရာမှာသူတစ်မျိုးကိုတစ်မျိုးအဲ့ဒီလိုပြစ်ပြူရှုပြီးနေလိုက်မယ်ဆိုရင်အကွဲပြဲတွေပို့ပြီးတော့များလာအဲ့တော့ဒီနေရာမှာလုတ်တင်တဲ့ချိန်ကအဲ့ဒီလိုမလုပ်ဘူးဆိုရင်ပထမကဘာဆင်းလက်ပြီးသွားဒုတိယကဘာဆင်းလက်ပြီးသွားတတိယကဘာဆင်းဖြစ်ဖို့ရှိလာနောက်ဟောတည့်ရဲ့အီဘိုလာထက်ဆိုးတဲ့ယောဂကြီးတွေဖြစ်လာဇွန်ဘီလိုယောဂဇွန်ဘီဆိုတာတရားကမဟုတ်ဘူးအဲ့ဒါယောဂအဲ့ဒီလိုတွေဖြစ်လာနိုင်တဲ့အကြောင်းကိုသိရမယ်ဒီနေ့သိပ္ပံပညာရှင်တွေကကျွန်တော်တို့ကဘာမှာကြုံချင်ရမယ်ပြဿနာတွေဘာတွေလဲဒါကိုဒီနေ့သူတို့ဖော်ပြထားတယ်တခြားဂျိုမှကဘာကိုထိခိုက်တာဘယ်လိုလုပ်ဂျိုတဂျူကပြီးပြီးတော့ကျွန်တော်တို့ကဘာကိုလာတိုက်အကောလုံးပြီးပြီးတော့တေကုန်မယ်နျူကလ িয়ার စစ်တွေဖြစ်လာမှာဘာလို့နေပေါက်ပွဲဘယ်လိုဖြစ်လာမိတော်ကြီးတွေပေါက်ပွဲလာမယ်မြို့တွေအကုန်လုံးပေါ်မှာချော်ရည်တွေလွမ်းမိုးလာကဘာကြီးကဘလက်ဟိုးလို့ခေါ်တဲ့အမဲရောင်ဂလိုင်းကြီးတွေကိုကြာကဘာကြီးကနေဆုံးဝင်အတွင်းကနေအလွန်ဝေးကွာတဲ့နေရာကိုထွက်သွားဒါတွေအနာပေးနိုင်တဲ့အစားပြေဒီနေ့သိပ္ပံပညာရှင်တွေကရှာဖွေသိရှိဒီလိုနီးနေတဲ့ကဘာကြီးကပြတ်သောဟမ်နောက်အတိတ်ဆုံးဝင်ကရေခဲတုံးတွေအကုန်လုံးအရေးပြော်လာပြီးတော့ပင်လယ်ထဲရောက်နိုင်လုံးကြီးတွေကပေတထောင်အမြင့်တော့ကျွန်တော်တို့မြို့တွေရာတွေဆူနာမီလိုဝိုင်းပြီးတော့ဖျက်ဆီးမယ်ဆိုဘယ်လိုလုပ်ဆဲရုပ်တွေအတူထင်ကောင်းနေကြမနေ့ပြဆဲရုပ်တွေကလူတွေကိုတက်လာရင်ပါတော့အဲ့ဒီတိုင်းပဲကဘာကလာကိုသွားတိုက်လာကကဘာကိုလာတိုက်ကဘာလုံးဤခဲသွားရေခဲကြီးကိုကြောင်းအဲ့တော့ဒီနေရာမှာနောက်ဆုံးအနေနဲ့အဲ့ဒီလိုပြဿနာတွေကိုကျွန်တော်တို့ဘယ်လိုရှင်းမလဲလို့မေးမယ်ကိုယ့်ရဲ့အစ္စလာမ်သာသနာဝင်တွေကအခြားဘာသာဝင်တွေကမေတ္တာရက်ခံနေတာအဓိကဟလာအစားအစာကိုစားနောက်တစ်ခုက moral social ဆိုတဲ့တမန်တော်တွေမိမိတို့ရဲ့ဘာသာလိုက်ပြသထားတဲ့မေတ္တာဧတရားတွေနိုင်လာပြီးတော့ကျင့်သုံးကြအဲ့ဒီလိုကျင့်သုံးမယ်ဆိုလို့ရှိရင်နောက်ဆုံးအချက်တစ်ချက်ကမိမိကြောင့်အခြားသူတယောက်မတိကစမိမိရဲ့အပြောကြောင့်ဖြစ်ပါသေးအလုပ်ကြောင့်ဖြစ်စေမိမိရဲ့เนาะစိတ်အတွင်းထဲကလည်းအတွေးကြောင့်ဖြစ်ပါသေးအဲ့ဒါမျိုးတွေမဖြစ်ဖို့အတွက်ကိုကျွန်တော်တို့စူးစမ်းမယ်ဆိုလို့ရှိရင်အင်ရှာအလ္လာဟ်တာလာကျွန်တော်တို့ထင်တယ်ဒီလိုနီးနေပဲကျွန်တော်တို့ရဲ့လူပေါ်ဘဝကိုပြန်လည်ပြီးတော့ဆိုပြေအေးချမ်းလာလုပ်ပေးနိုင်တယ်လို့ကျွန်တော်ယူဆအဲ့တော့ဒီကုန်းချုပ်အနေနဲ့ကပြန်ပြီးတော့အစကနေအဆုံးထိကြီးလိုက်တယ်ဆိုအမုံးရဲ့အမားရဲ့တန်တရားတွေကြောင့်ဒီနေ့ကဘာပေါ်မှာရာဇဝင်လိုက်သမိုင်းလိုက်နိုင်ငံလိုက်နေရာလိုက်ဒေတာလိုက်မြို့လိုက်ကြုံတွေ့ရတဲ့ပြဿနာအဆုံးအဆုံးကိုဂျမ်းမြတ်ကုရ်အန်ရောဗုဒ္ဓဘာသာအဆုံးအမတွေရောဟိန္ဒူဘာသာအဆုံးအမတွေရောအစ္စလာမ်သာသနာရဲ့ဇိမြင့်တဲ့နည်းနဲ့တကာရနေတဲ့ပေါ်ပြတင်ပြလိုက်တဲ့အပေါ်မှာဒီကုန်းချုပ်နေတဲ့ကျွန်တော်တို့သိလာရတဲ့ဒီအချက်၃ချက်အားလုံးလေးစားလိုက်နိုင်ပါစေ။အင်ရှာအလ္လာဟ်တာလာကျွန်တော်တို့ဒီကဘာပေါ်မှာငြိမ်းချမ်းမှုတရားနဲ့အလားသာမရအောင်မြင်မဲ့လမ်းကြောင်းကိုတွေ့နေတယ်လို့ကျွန်တော်ယူဆတင်ပြရင်းနဲ့ပဲဒီကုန်းချုပ်တယ်ပါတယ်ဝါခေရူတာဝါနာအနိလ်ဟမ်ဒူလလာဟီရော့ဘီလ်အာလမီအခုလို့ပြောကြမိတဲ့ဆရာမရှောက်ကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီဘာသာရေး3-4နဲ့ကိုနိုင်ရှင်ပြောပြောကြပြီးတော့ရောဘုရားတော်ကိုပါစေတဲ့ကျေးဇူးတင်ပါတယ်ဆရာနောက်ပိုင်းနေတဲ့အစီအစဉ်နဲ့ဟိုဥပမာဟိုရွှေကရဝဲကသူကနေပြီးတော့ပုပ်ပွားနေတော့ဂုံတိတ်ခါရှိတော့အမျိုးသားရင်ကြားစီဖြစ်ဖွင့်ပြုတ်တတ်သောပြည်တော်စုမြန်မာနိုင်ငံစီကိုဆိုတဲ့ခေါင်းစဉ်ဖြစ်ဒီနောက်ပတ်ပေါ့နိုဝင်ဘာလ9ရက်နေ့မှာနောက်ပတ်တင်ကြေးမှာသူကဟောကြားမှာဖြစ်ပါတယ်အတော်လုံးဖိတ်ပေါ်ပါတယ်ဒါတော့ပေါ့ဆိုတော့ဒီနေ့ဒီနေ့အပတ်စဉ်ကြားဝဲစီစဉ်နေဦးဒီကိုချုပ်တော့ဆရာမတို့ကတော့ request တော့ပါစေالحمد لله رب العالمين والعاقبة للمتقين والصلاة والسلام على رسول الله صلى الله عليه وسلم وعلى آله وصحبه أجمعين اللهم أنت السلام ومنك السلام تبارك يا ذا الجلال والإكرام ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار و
وقنا عذاب القبر وقنا عذاب الحشر بحرمة سيد الدارين الشريفين والصلاة والسلام على رسول الله صلى الله عليه وسلم وعلى آله وصحبه أجمعين. ربنا ظلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين. ربنا أفرغ لنا صبرا وثبت أقدامنا وانصرنا من القوم الكافرين. ربنا هب لنا من أزواجنا وذرياتنا قرة أعين واجعلنا للمتقين إماما. رب اجعلني مقيم الصلاة ومن ذريتي ربنا تقبل دعاء. ربنا لا تؤاخذنا إن نسينا وأخطأنا. ربنا ولا تحمل علينا إصرا كما حملته على الذين من قبلنا. ربنا ولا تحملنا ما لا طاقة لنا به. واعف عنا واغفر لنا وارحمنا. أنت مولانا فانصرنا على القوم الكافرين. وصلى الله تعالى على خير الخلق ونور عرشه سيدنا وسندنا وشفينا وحبيبنا ومولانا محمد وعلى آله وصحبه أجمعين. سبحان الله وبحمده سبحان الله العظيم. سبحان ربك رب العزة عما يصفون وسلام على المرسلين والحمد لله رب العالمين. جنود ما هو ذا